မင်္ဂလာပါခင်ဗျာ M Square Program နဲ့ကြိုဆိုပါရစေ။ဒီဗီဒီယိုမှာတော့အခုထပ်တည်ကျွန်တော်တင်သွားတဲ့ JavaScript အပိုင်းကို summary အချင်းချုပ်အနေနဲ့ကြည့်သွားမှာဖြစ်ပါတယ်။ဘာဖြစ်လို့ဒါလုပ်ရတယ်လဲဆိုလို့ရှိရင်အဓိကအရွယ်ချက်ကတော့နောင်ကြလို့ရှိရင်ပေါ့နော် JavaScript ကိုအချင်းချုပ်အနေနဲ့ကြည့်ချင်လို့ရှိရင်ဒီဗီဒီယိုတစ်ခုထပ်မှာပြန်လာကြည့်လို့ရအောင်ဖြစ်ပါတယ်။အရင်ကဗီဒီယိုတွေမှာ JavaScript နဲ့ပတ်သက်တဲ့ပေါ့နော်ဒီခေါင်းစဉ်10ခုကိုကျွန်တော်တို့ကြည့်ခဲ့ပါတယ်။ဒီဗီဒီယိုမှာတော့ဒီခေါင်းစဉ်10ခုအကြောင်းကိုအချင်းချုပ်အနေနဲ့ကြည့်သွားမှာဖြစ်ပါတယ်။ကျွန်တော်အနေနဲ့ဒီဗီဒီယိုမှာဒါတွေကိုအသေးစိတ်တော့ရှင်းပြနေတော့မှာမဟုတ်ပါဘူးဒါအချင်းချုပ်ဗီဒီယိုပဲဆိုတော့ပေါ့နော်တကယ်လို့ဒီမှာရှင်းပြသွားတဲ့ဟာတွေနားမလည်ဘူးဆိုလို့ရှိရင်ကျွန်တော်အရင်ကဗီဒီယိုတွေမှာဒီခေါင်းစဉ်နဲ့ပတ်သက်တဲ့ဟာတွေကိုကြည်ကြည်ပြန်ပြန်ရှင်းပြထားပါတယ်တကယ်လို့ပြည့်ပြည့်စုံစုံသိကျင်တယ်ဆိုလို့ရှိရင်အဲ့ဒီဗီဒီယိုတွေမှာပြန်ပြီးတော့ကြည့်နိုင်ပါတယ်ဒါဆိုလို့ရှိရင်ပထမဆုံးအနေနဲ့ဒီ data and structure type ဆိုတော့အရင်ကြည့်အောင်ပါ programming လုပ်မယ်ဆိုလို့ရှိရင် data နဲ့ structure type တွေကိုနားလည်ထားဖို့အရေးကြီးပါတယ်ဘာဖြစ်လို့လဲဆိုလို့ရှိရင် programming လုပ်တယ်ဆိုတာ data နဲ့ပေါ့နော် structure type တွေကိုအသုံးပြုပြီးတော့မှအလုပ်လုပ်ရတဲ့အတွက်ကြောင့်မလို့ပါအခုနောက်ဆုံးထွက်တဲ့ JavaScript မှာ data နဲ့ structure type က6မျိုးရှိပါတယ်6မျိုးအထက်မှာကျွန်တော်တို့ဒီ beginner course မှာပေါ့နော်တင်သွားတဲ့ဟာတွေကအကုန်လုံးတော့မတင်သွားပါဘူးဘာဖြစ်လို့လဲဆိုလို့ရှိရင်တချို့တွေကအဲ့လောက်ကြီးလည်းမသုံးလို့ပါကျွန်တော်တို့အရင်ကဗီဒီယိုမှာကြည့်သွားတာတော့ပေါ့နော်ဒီ data structure type တွေဖြစ်ပါတယ်ဒီနေရာမှာ data type မှာပေါ့နော်သူက primitive နဲ့ non primitive ဆိုတာရှိပါတယ် primitive ဆိုဘာလဲဆိုလို့ရှိရင် तू ကထပ်ခွဲလို့မရတဲ့ data ကို primitive လို့ခေါ်ပါတယ်ဒီနေရာမှာ तू က undefined ရယ် boolean ရယ် string ရယ် number ရယ်ကို primitive data type လို့သတ်မှတ်ပါတယ်ဒီ now ဆိုတဲ့ data ဆိုလို့ရှိရင် primitive တစ်မျိုးပါပဲဒါပေမဲ့ तू ကထူးခြားတဲ့ primitive တစ်ခုဖြစ်ပါတယ်ဒါပေမဲ့ဒီ object နဲ့ function ကြတော့ तू က structure type အထက်မှာထားထားပါတယ် primitive မဟုတ်တဲ့ structure type ပေါ့နော်ကျွန်တော် object ကိုတင်ခဲ့တော့မှတ်မိမှာပါနော် object ဆိုတာဒီအရှိရ၄ခုဖြစ်ဖြစ်ဒီ now ပဲဖြစ်ဖြစ်ပေါ့နော်ဒီကိုတုံးပြီးတော့မှဆက်ပြီးတော့မှတည်ဆောက်ထားတာပေါ့နော် object ကြတော့ကျွန်တော်တို့ထပ်ခွဲလို့ရပါတယ် number တို့ string တို့ဆိုတာပေါ့နော်သူ့ကိုထပ်ခွဲလို့မရဘူး string ကိုထပ်ခွဲ string ပဲရမှာ number ကိုထပ်ခွဲနဲ့ number ပဲရမှာပေါ့နော်အဲကြောင့်မလို့ primitive data type တွေကထပ်ခွဲလို့မရတဲ့ဟာဖြစ်ပါတယ် non primitive ဖြစ်ပြီးတော့မှ structure type အထက်မှာပါတဲ့ဟာကြတော့ထပ်ခွဲလို့ရတယ်ပေါ့နော်အဲ့လိုအတူကောင်းမှတ်ထားလို့ရပါတယ်ဒီ primitive ဖြစ်တဲ့ data type တွေရဲ့တန်ဖိုးတွေကိုကျွန်တော်ဘယ်လိုရေးလို့ရတယ်လဲဆိုလို့ရှိရင်ဒီလိုမျိုးပုံစံနဲ့ရေးလို့ရပါတယ် undefined အသက်ဆိုတော့ undefined ပဲပေါ့နော် now အသက်ဆိုလည်းဒီလိုမျိုး now ပါပဲဒါပေမဲ့ boolean ထဲမှာတော့ကျွန်တော်တို့ true false ဆိုတဲ့တန်ဖိုးတွေရှိပါတယ် string ကိုကြတော့ကျွန်တော်တို့ဒါမျိုး quote အထက်မှာထည့်ပြီးတော့ရေးလို့ရပါတယ်ရန်ကုန်မန္တလေးပေါ့နော်ဒါကို double quote လို့ခေါ်ပါတယ်ကျွန်တော်တို့ဒီမှာ double quote မဟုတ်ပဲနဲ့ပေါ့နော်ဒါမျိုး single quote ကိုပဲတုံးပြီးတော့မှရေးရင်လည်းရပါတယ်ပြီးလို့ရှိရင်ဒီ number မှာကြတော့ဒီလိုမျိုးအပြည့်ကိန်းနဲ့လည်းရေးလို့ရပါတယ်ဒီလိုမျိုးတသမကိန်းနဲ့လည်းကျွန်တော်တို့ရေးလို့ရပါတယ်တချို့ programming language မှာကြတော့ဒီနှစ်ခုကို data type တတ်တတ်စီတတ်မှတ်ထားတာရှိပါတယ်ဥပမာဒါဆိုလို့ရှိရင် integer ပေါ့နော်ဒါဆိုလို့ရှိရင် float ပုံစံမျိုးတတ်မှတ်တဲ့ဟာရှိပါတယ်ဒါပေမဲ့ဒီ javascript မှာတော့ဒီနှစ်ခုစလုံးကို number data type အထက်မှာထည့်ထားပါတယ်နောက်ပြီးတော့ဒီ structure type ဖြစ်တဲ့ object နဲ့ function တို့ကြတော့ကျွန်တော်တို့ဒီမှာ number 5နဲ့6မှာအသေးစိတ်ကြည့်သွားမှာဖြစ်ပါတယ်အခုလောလောဆယ်ဒီညမှာတော့ဒီ primitive data type တဲ့အကြောင်းပြီးလို့ရှင်တို့ရဲ့တန်ဖိုးတွေကိုဘယ်လိုရေးလို့ရတယ်ဆိုတာသိထားရပါပြီကဲဒါဆိုလို့ရှင်အဲ့ဒါကတော့ data နဲ့ structure type တဲ့အကြောင်းကိုအချင်းချုပ်အနေနဲ့ကြည့်သွားတာဖြစ်ပါတယ် primitive ဆိုတာရှိတယ် non primitive structure type ဆိုတာရှိတယ်ပေါ့နော်အဲ့ဒါမှာ primitive ဆိုတာဒီ၄ခုဖြစ်ပြီးတော့မှဒီ now ဆိုတာ primitive ပုံစံတစ်မျိုးပါပဲဒါပေမဲ့သူကထူးခြားတဲ့ primitive လို့ပြောလို့ရပါတယ်တို့နှစ်ခုက structuretype ပေါ့เนาะကဲနောက်တစ်ခုအနေနဲ့ဒီ variable အကြောင်းကြည့်ရအောင်ပါ JavaScript မှာကျွန်တော်တို့အနေနဲ့ variable ကိုကြီးညာမယ်ဆိုလို့ရှိရင်ဒီ keyword ဒါမှမဟုတ်လို့ရှိရင် reserve word ပေါ့เนาะ၃ခုကိုတုံးပြီးတော့မှကြီးညာလို့ရပါတယ် reserve word ဆိုတာ JavaScript ကနေနှုတ်ကိုတည်းအပါလာတဲ့စကားလုံးတွေဖြစ်ပါတယ်ဒီ၃ခုအထက်မှာဒီပထမဆုံး var ဆိုတာတော့ဟို JavaScript အဟောင်းကနေနှုတ်ကိုတည်းအပါလာတာဖြစ်ပါတယ်ဒီ JavaScript အသစ်မှာကြမှာသူက let နဲ့ constant ပါလာတာဖြစ်ပါတယ် JavaScript မှာဒီ၃ခုတုံးပြီးတော့မှ variable ကြီးညာမယ်ဆိုလို့ရှင်ပေါ့เนาะအဲ့ဒီ variable ကိုကျွန်တော်တို့ကနာမည်ပေးရပါတယ်အဲ့လိုမျိုးနာမည်ပေးတဲ့အချိန်ကြာလို့ရှင်စီမင်းစီကနေရှိပါတယ်ဥပမာဆိုလို့ရှင် तू อ่ะဒီမျိုးကနန်းနေနဲ့စလို့မရပါဘူးနောက်တစ်ခုကဘာလဲဆိုလို့ရှင် JavaScript ကနေငိုတဲ့ပါလာတဲ့အဲ့ဒီ reserve word တွေကိုတုံးလို့မရဘူးပေါ့เนาะအဲ့ဒီနာမည်အတွက်ဒီ reserve word တွေကိုတုံးလို့မရဘူးနောက်တစ်ခုရှိတာဘာလဲဆိုလို့ရှင် variable နာမည်တွေက case sensitive ဖြစ်ပါတယ် case sensitive ဆိုတော့ဘာလဲဆိုလို့ရှင်ဥပမာအနေနဲ့ကျွန်တော် city နှစ်ခုကိုဒါမျိုးရေးထားတယ်ထားလိုက်ပါတော့ဒါကိုကြတော့ c ကိုအချင်းနဲ့ရေးတယ်ပေါ့နော် JavaScript အနေနဲ့ဒီ variable နှစ်ခုကိုသူကမတူတဲ့ variable အနေနဲ့စဉ်းစားပြီးမှဖြစ်ပါတယ်ဒါပေမဲ့ကျွန်တော်တို့ကြည့်လိုက်တော့ဒါလည်း city ဒါလည်း city ပေါ့နော်ဒါပေမဲ့
သူက case sensitive ဖြစ်တဲ့အတွက်ကြောင့်မလို့ဒါ variable တစ်ခု ဒါ variable တစ်ခုပုံစံဖြစ်သွားပါတယ်အဲ့ဒါကို case sensitive ဖြစ်တယ်လို့ခေါ်ပါတယ်အဲ့ဒါတော့ variable ချိန်ညာမယ်ဆိုလို့ရှိရင်သူရဲ့ seeming စီကန်းတွေရဲ့ပြီးလို့ရှိရင် case sensitive ဖြစ်တယ်ဆိုတဲ့အကြောင်းဖြစ်ပါတယ်ကဲဒါဆိုလို့ရှိရင်ဒီ void ရဲ့ let ရဲ့ const ကိုတုံးပြီးတော့မှ variable ချိန်ညာတာကိုကြည့်သွားရအောင်ပါအဓိကအနေနဲ့ဒီ javascript အဟောင်းမှာပါတယ်ပေါ့နော်ဒီ void နဲ့အခု javascript အစ်စ်မှာပါလာတဲ့ဒီ let နဲ့ const နဲ့အလုံးလုံးပုံပါကွာတယ်ဆိုလို့ရှိရင်သူတို့ဟာဘယ်နေရာမှာရောက်နေလဲဆိုတဲ့ scope အပေါ်မှာမူတည်ပြီးတော့မှအလုတ်လုတ်ပုံကွာပါတယ် scope ကိုကျွန်တော်အရင်ကဗီဒီယိုတစ်ခုမှာအသေးစိတ်ကိုရှင်းပြထားပါတယ်သူ့ကိုအချင်းချင်းအနေနဲ့ကျွန်တော်ဒါမျိုးကြည့်လို့ရပါတယ် var ကကျတော့ तू က global scope လည်းဖြစ်ပါတယ်ပြီးလို့ရှိရင် function scope ဖြစ်တယ်ပေါ့နော် function scope ဆိုတာတော့ तू က function အထက်မှာအဲ့ဒီ variable ကို var ကိုတုံးပြီးတော့မှတတ်မှတ်ထားမယ်ဆိုလို့ရှိရင်အဲ့ဒီ function အထက်မှာပဲတုံးလို့ရတယ်ပေါ့နော်ပြီးလို့ရှိရင် let နဲ့ const ကကျတော့ global scope လည်းဖြစ်ပါတယ်ပြီးလို့ရှိရင်တို့နှစ်ခုက block scope လည်းဖြစ်ပါတယ် block ဆိုတာတော့ဒါမျိုး curly bracket အထက်မှာရေးထားတဲ့ခုတ်နယ်ပယ်တခုပေါ့နော်ဒီ global scope function scope နဲ့ block scope တွေကိုအချင်းချင်းအနေနဲ့ကြည့်ရမယ်ဆိုလို့ရှိရင်ဒီခုတ်လေးကိုကြည့်ရအောင်ပါကျွန်တော်တို့ဒီညမှာကျွန်တော် var ကိုတုံးပြီးတော့မှ variable တခုကြီးညာထားလဲပြီးရင်သူ့တန်ဖိုးကိုတစ်ဆယ်ပေးထားပါတယ်ပြီးလို့ရှိရင်ဒီမှာ function တခုကို es6 arrow function ကိုတုံးပြီးတော့မှလုပ်ထားပါတယ်အဲ့အထက်မှာ num2 ဆိုတဲ့ဟာကို var ကိုတုံးပြီးတော့မှပေးထားတယ်ပေါ့နော်ဒီအောက်မှာကျွန်တော်တို့က console.log num1 ကိုလုပ်လိုက်မယ်ဆိုလို့ရှိရင်သူကတစ်ဆယ်ကိုထုတ်ပြမှာဖြစ်ပါတယ်အခုဒီ function ရဲ့အပြင်မှာပေါ့နော်အခုဒီနေရာကသူက global scope ဖြစ်ပါတယ်ဒီ function ရဲ့အထက်မှာဆိုလို့ရှင်သူက function scope ဖြစ်သွားတယ်ပေါ့နော်ကဲဒါဆိုလို့ရှင်ဟုတ်ပါပြီဒီမှာကျွန်တော်က console.log num2 လုပ်ထားပါတယ်ဒီ num2 ကိုကျွန်တော်ကဒီ function အထက်မှာထည့်ထားတဲ့အတွက်ကြောင့်မလို့ဒီ var ကသူက function scope ဖြစ်တဲ့အတွက်ကြောင့်မလို့ဒီ variable ကိုဒီ function ရဲ့အထက်မှာပဲမြင်ရပါတယ်ဒီနေရာမှာအထက်မှာကျွန်တော်တို့က num2 ကို console.log လုပ်မယ်ဆိုလို့ရှင်ဘာမှ error တက်မှာမဟုတ်ပါဘူးဒါပေမဲ့ဒီ num2 ကိုကျွန်တော်ကဒီ function ရဲ့အပြင်မှာဒါမျိုး console.log လုပ်မယ်ဆိုလို့ရှိရင် error တက်လာမှာဖြစ်ပါတယ်။ဘာဖြစ်လို့လဲဆိုလို့ရှိရင်ဒီ function အထက်မှာရှိတဲ့ဒီ var နဲ့ကြီးညာထားတဲ့ variable ကိုဒီ global scope ကနေလမ်းတုံးယူလို့မရပါဘူး။ကြည့်တာဆိုလို့ရှိရင်ဒီ block scope ကိုပြန်ကြည့်ရအောင်ပါ။ block ဆိုတာကဒါမျိုး curly bracket အထက်မှာရေးထားတဲ့ဟာပေါ့နော်။ဒီ scope ကိုကျွန်တော်တို့မြန်မာလို့ဆိုလို့ရှိရင် nepe တခုလို့သတ်မှတ်လို့ရပါတယ်။အခုဒါဆိုရင် nepe တခုပေါ့နော်။ဒီ function အထက်မှာဆိုရင် nepe တခုအခုဒီအထက်မှာရေးထားတဲ့ဟာဆိုရင်သူကနယ်ပယ်တစ်ခုဖြစ်သွားမှာပေါ့နော်ဒီ block scope ကိုကျွန်တော်တို့ကဒါမျိုးပဲအသိရေးလေရေးထားမရှိပါဘူးသူ့ကိုကျွန်တော်တို့က for loop တို့ while loop တို့ switch statement တို့နဲ့တွဲပြီးတော့မှတုံးလေးရှိပါတယ်ဒီ for loop တို့ကိုကျွန်တော်နောက်ဒီ loop အပိုင်းရောက်လာလို့ရှင်အသေးစိတ်ရှင်းပြသွားပါမယ်အခုလောလောဆယ်တော့ဒီ block scope ကိုဒီလိုမျိုးရှင်းရှင်းလေးပုံစံနဲ့ကြည့်ရအောင်ပါဒီညမှာကျွန်တော် var ကိုတုံးပြီးတော့မှ variable တစ်ခုကြီးညာထားတယ်ပြင်တမ်ဘိုးတွေပေးထားတယ်ပြင် let ကိုတုံးပြီးတော့မှလည်း const ကိုတုံးပြီးတော့မှဒါမျိုးလုပ်ထားတယ်ပေါ့နော်အခုဒီညမှာ var ထူးခြားတယ်ဆိုလို့ရှင် var ကကျတော့သူက global နဲ့ function scope ပဲဖြစ်တဲ့အတွက်ကြောင့်မလို့ကျွန်တော်တို့ဒီလိုမျိုး block scope အထက်မှာ var ကိုကြီးညာလိုက်မယ်ဆိုလို့ရှင်သူက automatic ကိုသူက global ပဲရောက်သွားပါတယ်ဘာဖြစ်လို့လဲဆိုရှင် var ကသူက block scope မဟုတ်တဲ့အတွက်ကြောင့်မလို့ပါဒီ let နဲ့ const နဲ့ပဲ block scope ဖြစ်ပါတယ်အဲကြောင့်မလို့ကျွန်တော်တို့ဒီအောက်မှာ console.log လုပ်မယ်ဆိုလို့ရှိရင်ပေါ့နော်ဒီ num3 ဆိုတဲ့ဟာကို console.log လုပ်လို့ရမှာဖြစ်ပါတယ်ဒီ num4 နဲ့ num5 ကကြောက်တော့ error တက်လာမှာဖြစ်ပါတယ်ဘာဖြစ်လို့လဲဆိုလို့ရှိရင်ဒါက nepe တခုပါဒါကကြတော့ဒီ block အထက်မှာရောက်နေတဲ့ nepe ပေါ့နော်ဒီ nepe မတူသွားတဲ့အတွက်ကြောင့်မလို့ဒီနှစ်ခုကသူက error တက်လာမှာဖြစ်ပါတယ်ဘာဖြစ်လို့လဲဆိုလို့ရှိရင်ထပ်ပြောပါမယ်ဒီ let နဲ့ const နဲ့ကြီးညာတာကသူက block scope ဖြစ်တဲ့အတွက်ကြောင့်မလို့ပါကဲအဲ့ဒါတော့ scope နဲ့ပတ်သက်ပြီးတော့မှအချင်းချင်းဖြစ်ပါတယ်သူ့ကိုပို့ပြီးတော့နားလည်ခြင်းတယ်ဆိုလို့ရှိရင်အရင်ကကျွန်တော် scope ဆိုတဲ့ video တစ်ခုမှအသေးစိတ်ကိုရှင်းပြထားတာရှိပါတယ်အဲ့ဒါကိုပြန်ကြည့်စေခြင်းပါတယ်နောက်တစ်ခုအနေနဲ့ကျွန်တော်တို့ဒီ var နဲ့ let နဲ့ const ကိုတုံးပြီးတော့မှကြီးညာမယ်ဆိုလို့ရှိရင်သူ့မှာ seeming စီကန်းနေရှိပါတယ်ကျွန်တော်ကတကယ်လို့ဒီနေရာမှာပေါ့နော် var ကိုတုံးပြီးတော့မှဒါမျိုး variable တစ်ခုကြီးညာလိုက်မယ်ဆိုလို့ရှိရင်အဲ့ဒီ variable နာမည်ကိုတုံးပြီးတော့မှနောက်တစ်ခါဒါမျိုး var ကိုတုံးပြီးတော့မှကျွန်တော်ဒါမျိုးကြီးညာလို့ရပါတယ်ဆိုတော့အခါကျတော့ဒီနေရာရောက်သွားတယ်ဆိုလို့ရှိရင်ဒီပထမ var ရဲ့တန်ဖိုးကကျွန်တော်ကပထမမှာ30ပေးထားပေမဲ့လည်းဒီနေရာရောက်သွားလို့ရှိရင်သူက num1 ရဲ့တန်ဖိုးကတော့30မဟုတ်တော့ပါဘူးသူက20ဖြစ်သွားပါတယ်ပြောချင်တာပါလဲဆိုလို့ရှိရင် var ကိုတုံးပြီးတော့မှ variable ကြီးညာမယ်ဆိုလို့ရှိရင်သူ့ကိုနောက်တစ်ခါဒါမျိုးထပ်ကြီးညာလို့ရပါတယ်ဒီ let နဲ့ const နဲ့ကျတော့ကျွန်တော်ဒါမျိုးလုပ်လို့မရပါဘူးတကယ်လို့ကျွန်တော်အနေနဲ့ဒီနေရာမှာ
let နဲ့ const နဲ့ကိုဒီမျိုးလုပ်လိုက်မှာပေါ့နော်ဒီမှာ num2 ဆိုတဲ့ variable ကိုကျွန်တော်က let ကိုတုံးပြီးတော့မှာဒါမျိုးကြီးညာလိုက်တယ်ဆိုလို့ရှိရင်နောက်တစ်ခါအဲ့ဒီ variable နာမည်ကိုတုံးပြီးတော့မှာဒါမျိုး let ကိုတုံးပြီးတော့မှာတစ်ခါကြီးညာလို့မရပါဘူး तू က scope တစ်ခုအထက်မှာရှိနေတယ်ဆိုရင်ပေါ့နော်ဒီ line ကတခြား scope function ဒါမှမဟုတ် block scope ထဲမှာရောက်နေတယ်ဆိုရင်တော့ကိစ္စမရှိပါဘူးဒါမျိုး scope တစ်ခုအထက်မှာရှိနေတယ်ဆိုလို့ရှိရင်ကျွန်တော်ဒါမျိုးထပ်ကြီးညာလို့မရပါဘူး const ကိုလည်းကျွန်တော်တို့ဒါမျိုးထပ်လုပ်လို့မရပါဘူး तू က num3 ကို const ကိုတုံးပြီးတော့ကြီးညာလိုက်တယ်နောက်တစ်ခါအဲ့ဒီ num3 ကိုပဲတုံးပြီးတော့ const ကိုတုံးပြီးတော့ဒါမျိုးကြီးညာလို့မရပါဘူးဘာဖြစ်လို့လဲဆိုလို့ရှိရင်အခုဒီမှာဒီ num2 ကလည်းဒီ num2 နဲ့ scope အတူတူပဲပေါ့နော်အခုဒါက base scope ဖြစ်မလဲဆိုလို့ရှိရင် global မှာရောက်နေတဲ့ scope ဖြစ်ပါမယ်ပေါ့နော်ဒီနှစ်ခုစလုံးကလည်းသူကလည်း global scope မှာရောက်နေတယ်ပေါ့နော်တကယ်လို့ဒါကျွန်တော်တို့ကိုဒီ let နဲ့ကြီးညာထားတဲ့ဒီ num2 ကိုဒါမျိုးနောက်ထပ် block scope တစ်ခုထဲမှာထည့်လိုက်မယ်ဆိုရင်တော့သူကတော့ကိစ္စမရှိပါဘူး scope မတူတော့ဘူးပေါ့နော်ဒီနှစ်ခုကဒီအောက်ကဟာလည်းဒီလိုမျိုးပုံစံအတူတူပဲဖြစ်ပါတယ်သူကဒါမျိုး block ထဲမှာထည့်လိုက်မယ်ဆိုလို့ရှိရင် तू က scope တစ်ခုဖြစ်သွားတဲ့အတွက်ကြောင့်မလို့ဒါကလုံးဝကို valid ဖြစ်ပါတယ် तू က error တက်မှာမဟုတ်ပါဘူးဒါပေမဲ့သူတို့နှစ်ခုစလုံးဒီမျိုး scope တူနေတဲ့နေရာမှာဆိုတော့ तू က error တက်လာမှာဖြစ်ပါတယ်အရင်ကဒီပေါ့နော် variable နဲ့ပတ်သက်ပြီးတော့မှလုပ်ခဲ့တဲ့ video မှာကျွန်တော်ဒီ let ကိုဒါမျိုးကြီးညာမယ်ဆိုလို့ရှိရင်နောက်တစ်ခါဒါမျိုးထပ်ကြီးညာလို့ရတယ်လို့ပြောခဲ့ပါတယ်အဲ့ဒါမှားပါတယ်အဲကြောင့်မလို့ကျွန်တော်အဲ့ဒီ video ရပေါ့နော်အဲ့ဒါဒီ video ဖြစ်ပါတယ်ဒီမှာ episode 38ပေါ့နော်အဲ့အောက်မှာကျွန်တော် comment နဲ့ဒါမျိုး error correction အနေနဲ့ပြန်ပြီးတော့ရေးထားပါတယ်ဒီ video ကိုကျွန်တော်လုပ်ခဲ့တော့ကကြောင်ဝါတာဘာလဲဆိုလို့ရှိရင်ဒီ let ကိုတုံးပြီးတော့မှပေါ့နော်ဒီ Google Chrome console မှာကျွန်တော်အနေနဲ့ဒါမျိုး variable တခုကြီးညာလိုက်မယ်အခုပေါ့နော် enter ခေါက်လိုက်မယ်ပြီးလို့ရှင်ကျွန်တော်နောက်တစ်ခေါက်အဲ့ဒီ variable ကိုဒါမျိုးတုံးပြီးတော့မှထပ်ကြီးညာမယ်ဆိုလို့ရှင် error ဘာမှတက်မလာပါဘူးအဲကြောင့်မလို့ကျွန်တော်ထင်သွားတာတော့ဒီလိုမျိုး let ကိုတုံးပြီးကြီးညာမယ်ဆိုလို့ရှင်နောက်တစ်ခါထပ်ပြီးတော့ကြီးညာလို့ရတယ်ပေါ့နော်ကျွန်တော်ဒီ Google Chrome ရဲ့သူရဲ့ blog မှာပြန်သွားဖတ်ကြည့်လိုက်တော့မှသူကအဲကျွန်တော်ဒီမှာတစ်ခါပြကြည့်ပါမယ်ပထမဆုံးနေကျွန်တော် num2 ကို let ကိုတုံးပြီးတော့ဒါမျိုးကြီးညာလိုက်မယ်ပြီးရင်ကျွန်တော် enter မခေါက်သေးပါဘူးဒီညမှာကျွန်တော် shift enter ကိုခေါက်ပြီးတော့မှပေါ့နော် shift enter ကိုခေါက်လိုက်တယ်ဆိုလို့ရှင် तू ကနောက်တစ်လိုင်းဒါမျိုးဆက်ရေးသွားလို့ရပါတယ်ကျွန်တော်ဒါမျိုးအဲ့ဒီ num2 ကိုတစ်ခါဒါမျိုးထပ်ကြီးညာမယ်ဆိုလို့ရှိရင် तू က error တက်လာပါလိမ့်မယ်ပေါ့နော်ဒီမှာ error message မှာကျွန်တော်တို့ပြောနေတယ်ပေါ့နော် num2 has already been declared ဆိုတော့ num2 ကိုအပေါ်မှာတစ်ခါ declare လုပ်ပြီးတဲ့အတွက်ကြောင့်မလို့နောက်တစ်ခါဒါမျိုး declare ထပ်လုပ်လို့မရဘူးဆိုတဲ့အသေးပဲဖြစ်ပါတယ်သူ့ရဲ့ let နဲ့ပတ်သက်ပြီးတော့မှတကယ်အစီအမံကြီးကတော့ तू ကဒါမျိုးတစ်ခါ declare လုပ်ထားတယ်ဆိုလို့ရှိရင်အဲ့ဒီနာမည်ကိုတုံးပြီးတော့မှနောက်တစ်ခါဒါမျိုး declare လုပ်လို့မရဘူးပေါ့နော် Google Chrome မှာဘာဖြစ်လို့ဒါကို error မပြပေးတယ်လဲဆိုလို့ရှိရင်ကျွန်တော် Google Chrome ရဲ့ blog မှာတော့ဖတ်ကြည့်လိုက်တော့ဒါကိုကျွန်တော်တို့ဒီ console မှာရေးလို့ရှိရင်ပေါ့နော် testing နဲ့လောက်ရတာလွယ်အောင်လို့ तू က error မပြပေးတာဖြစ်ပါတယ်ဆိုတော့ကျွန်တော်တော့ဖတ်မိပါတယ်အဲကျွန်တော်ဒါကိုပြန်ကြည့်လိုက်မှဩ let ကိုလည်းပေါ့နော်ကျွန်တော်ဒါမျိုး redeclare လုပ်လို့မရဘူးပဲပေါ့နော်အဲ့မှာအဲ့ဒါတည်သွားပါတယ်ဒီ cons မှာလည်း तू ကအဲ့လိုပါပဲ cons မှာကျတော့ကျွန်တော်ဒါမျိုးတစ်ခါတတ်မှတ်တယ်ဆိုလို့ရှိရင်အဲ့ဒီ cons ကိုကျွန်တော်ဒါမျိုးတစ်ခါနောက်တစ်ခါတုံးပြီးတော့မှ तू ကချင်းညာလို့မရပါဘူးပြီးလို့ရှိရင်နောက်တစ်ခုရှိတာ const နဲ့ချင်းညာထားတဲ့ variable ရဲ့တန်ဖိုးကိုကျွန်တော်တို့ကနောက်တစ်ခါကျွန်တော်ကအဲ့ဒီပေါ့နော် variable တန်ဖိုးကိုဒါမျိုးထပ်ပြီးတော့မှအစ်စ်ပြောင်းလို့မရပါဘူးဒါပေမဲ့ let နဲ့ချင်းညာထားတဲ့ဟာကြတော့ကျွန်တော်ကပေါ့နော်အခုဒီမှာထားလိုက်ပါတော့ဒါကိုခဏလေးဖြတ်ထားလိုက်ပါမယ် let နဲ့ချိန်ညာထားတဲ့ဟာကြောင့်ကျွန်တော်ဒါမျိုး update လုပ်လို့ရပါတယ်ထပ်ပြောပါမယ် let နဲ့ချိန်ညာထားလို့ရှိရင်သူ့ရဲ့တန်ဖိုးကိုကျွန်တော် update လုပ်လို့ရတယ်ဒီ line ကကျတော့သူ့ရဲ့တန်ဖိုးကို update လုပ်တာပါကျွန်တော်တို့ဒါမျိုး let ကိုတုံးပြီးတော့မှပြန်ချိန်ညာတာမဟုတ်ပါဘူးအဲ့ဒါကွာပါတယ်ဒီ concept တန်ဖိုးကကျတော့ကျွန်တော်တို့ဒါမျိုးနောက်တစ်ခါ update ထပ်လုပ်လို့မရပါဘူးဥပမာဆိုလို့ရှိရင်ကြည့်ကြည့်ပါကျွန်တော်ဒီညမှာ let ကိုတုံးပြီးတော့မှ number 1ကို30ပြလိုက်မယ်ပြလို့ရှိရင်အဲ့ number 1ရဲ့တန်ဖိုးကိုကျွန်တော်က20တန်မျိုးထားလိုက်မယ်ဒါဆိုရင်ဒီညရောက်သွားလို့ဆိုရင် number 1တန်ဖိုးက20ဖြစ်သွားပါပြီ30မဟုတ်တော့ပါဘူးတကယ်လို့ဒါကျွန်တော်က const ကိုတုံးပြီးတော့ number 2ရဲ့တန်ဖိုး30ပြလိုက်မယ်အဲ့ဒီ number 2ကိုကျွန်တော်20ပြောင်းလို့မရပါဘူးအဲ့ဒါဆိုလို့ရှိရင် error တက်လာတာကိုတွေ့ရမှာဖြစ်ပါတယ်သူရဲ့ date ပြရတော့constant နဲ့ကြီးညာထားတဲ့ variable မှာနောက်တစ်ခါသာမျိုးတန်ဖိုးအတိတ်တစ်ခုကို assign လုပ်လို့မရဘူးပေါ့နော်အဲ var နဲ့ကြတော့ကိုကြိုက်တာလုပ်လို့ရပါလေ var နဲ့ကြတော့တော်တော်လေးကို flexible ဖြစ်ပါတယ်ဥပမာ sorry number 1ကကြီးညာထားပြီပေါ့နော်အဲထားလိုက်ပါတော့ num 3ထားလိုက်ပါတော့ဥပမာ30ပေးလိုက်ပါမယ် var ရဲ့တန်ဖိုးကတော့ကျွန်တော်တို့ဒါမျိုးပေးလို့ရပါတယ်
ဘွားကကျတော့သူက scope နဲ့ပတ်သက်လာလို့ရှင်နည်းနည်းအလုတ်ရှုပ်တာပဲဖြစ်ပါတယ်အဲကြောင့်မလို့နောက်ပိုင်းဆိုလို့ရှင်ဒီ let နဲ့ const နဲ့ကိုပေါ့နော်တုံးကြတာများပါတယ်သူက javascript အစ်စ်မှာပါလာတဲ့ဟာဆိုလို့ပေါ့နော်ကဲဒါဆိုလို့ရှင်အဲ့ဒါတော့ variable နဲ့ပတ်သက်ပြီးတော့မှသူရဲ့ seeming စီကန်းတွေရဲ့ပြီးလို့ရှင် var let const ကိုတုံးပြီးတော့မှချိန်ညတာရဲ့ပြီးလို့ရှင် scope အကြောင်းကိုအချင်းချင်းအနေနဲ့ကျွန်တော်တို့ကြည့်သွားတာဖြစ်ပါတယ်ဒါဆိုလို့ရှင်နောက်တစ်ခုအနေနဲ့ဒီ operator တွေအကြောင်းကြည့်ရအောင်ပါ operator ဒါဆိုတော့ကျွန်တော်တို့ operation တစ်ခုခုလုပ်ပြီးတဲ့အရာလို့သတ်မှတ်လို့ရပါတယ်။ဒီ operator ကိုကျွန်တော်တို့ဒီ episode 39မှာအသေးစိတ်ကိုကြည့်ခဲ့ပါဘူးเนาะ။အမှားအမျိုးမျိုးရှိပါတယ် operator နဲ့ပတ်သက်ပြီးတော့မှအမှားဒီမှာ addition operator ဆိုလို့ရှိရင်ဒီမှာဒါမျိုး variable တစ်ခုရှိတယ်။အပေါင်းဆိုရင်ဒါမျိုးပေါင်းပေးသွားမယ်ဒီမှာပေါ့နော်။ဒီ addition operator ကို string တစ်ခုကိုဒါမျိုးပေါင်းတဲ့နေရာမှာလည်းသုံးလို့ရပါတယ်။သူ့ကို string concatenation လို့ခေါ်ပါတယ်ပေါ့နော်။ဥပမာဆိုလို့ရှိရင်ဒီလိုမျိုးပုံစံနဲ့လုပ်လို့ရပါတယ်။သူတို့ရဲ့ဒီ string 1အထက်မှာ hello ထည့်ထားတယ် string 2ကိုပေါ့နော်ဒီမှာ war ပေါ့နော်ဒါမျိုးပေါင်းလိုက်မယ်ဆိုလို့ရှိရင်ဒီမှာဒီလိုပုံစံနဲ့sorry ဒီမှာမားနေပါတယ်ဒီလိုပုံစံမဟုတ်ပါဘူးဒီလိုပုံစံနဲ့ထွက်လာမှာဖြစ်ပါတယ်အဲ့ဒါကိုကျွန်တော်တို့ကသူတို့နှစ်ခုကြားမှာဒါမျိုး empty ဖြစ်ပြီးတော့မှသူရဲ့အထက်မှာ space တစ်ခုခံတဲ့ string နဲ့ပေါင်းပေးလိုက်မယ်ဆိုလို့ရှိရင်သူကဒီ hello နဲ့ war ကြားမှာဒါမျိုး space လေးပါလာတာကိုတွေ့ရမှာဖြစ်ပါတယ်အဲ့ဒါ addition operator တုံးပြီးတော့မှ string ကိုဘယ်လို concatenate လုပ်လို့ရတယ်ဆိုတာပေါ့နော်ပြီးလို့ရှိရင်ဒီ arithmetic operatorတားထမှာမှာ subtraction ရှိတယ် annotation ရှိတယ်ပေါ့เนาะပြီးတော့အမြောက်ရှိတယ်ပြီးလို့ရှင် division အစားရှိတယ်ပြီးလို့ရှင် remainder အကျွင်းရှိတယ်ပေါ့เนาะအကျွင်းကိုကြည့်ကြည့်ပါဒီမှာ static ကို3နဲ့အမျိုးအကျွင်းလောက်လိုက်တယ်ဆိုလို့ရှင်3 3 6အထိပဲသွားမှာပေါ့เนาะသူကအကျွင်းက2ဖြစ်မှာဖြစ်ပါတယ်ပြီးလို့ရှင်ဒီမှာ star တစ်ခုပေါ့เนาะဒီမှာတစ်ခုရှိတာက multiplication ဒီအမြောက်နဲ့ဆိုရင် star တစ်ခုဖြစ်ပါတယ်ဒီမှာသူကအထက်တင်တဲ့ဟာဆိုရင် star တစ်ခုဖြစ်ပါတယ်ဒါမျိုး star တစ်ခုတင်လိုက်မယ်ဆိုလို့ရှင်ဒီမှာ5ကို2တင်လိုက်မယ်ဆိုတော့25ရမယ်ပေါ့နော်ပြီးလို့ရှိရင် increment and decrement operator မှာအပေါင်းတစ်ခုဖြစ်ပါတယ်ဒီမှာဒီအပေါင်းဘာလုပ်တယ်ဆိုလို့ရှိရင်အဲ့ဒီ variable အထက်မှာရှိတယ်ပေါ့နော်အဲ့ဒီတန်ဖိုးကတော့တစ်ပေါင်းပေးတော့မှာဖြစ်ပါတယ်ဒါဆို nit ဖြစ်သွားမယ်ပေါ့နော်အဲ့ဒါကိုကျွန်တော်တို့ကဒီမှာ num2 မှာလာထည့်ထားပါတယ်မှာအနုတ်ဒီ decrement operator ကြတော့သူကဒီအထက်ဟာသူကတစ်ကိုနှုတ်ပေးမှာဖြစ်ပါတယ်ဒီအပေါင်းကိုကျွန်တော်တို့ for loop မှာအရန်သုံးပါတယ်เนาะ for loop အပိုင်းရောက်လာလို့ရှင်ကျွန်တော်ပြပေးပါမယ်ဒါဆိုရှင်အခုဒီမှာဒီ line ရောက်သွားလို့ရှင်ဒီ num1 ကတော့3ရဖြစ်သွားမှာပေါ့เนาะဘာလို့လဲ tick ကနေ tick ကိုနှုတ်လိုက်3ရပေါ့เนาะနောက်တစ်ခုရှိတာဒီမှာဒီအပေါင်းကိုတစ်ခါလဲနဲ့ဒီမှာဒီမျိုး tick အပေါင်းလို့မရပါဘူးအဲ့ဒါဆိုရင် error တက်လာမှာဖြစ်ပါတယ်ပြီးလို့ရှင် assignment operator ရှိပါတယ် assignment operators တခုခုကို assign လုပ်တယ်တတ်မှတ်တယ်ပေါ့နော်ဒီမှာဆိုလို့ရှင်ကျွန်တော်ဒီမှာ variable တခုချိန်ညာလို့ရှင်မှာ assignment operator ညီမချင်းကိုတုံးပြီးတော့မှာ tick ကိုတော့ assign လုပ်တယ်ပေါ့နော်တော့ရေးတတ်မှတ်ပေးတယ်ပြီးလို့ရှင် addition assignment မှာကျွန်တော်ဒီမှာသူကဒီညာဘက်မှာရှိတဲ့တန်ဖိုးကိုဒီဘယ်ဘက်က variable မှာတော့ပေါင်းပေးတယ်ပေါ့နော်ဒါဆို num1 က6ဖြစ်သွားမယ် subtraction ကနှုတ်ပေးတယ်ဒီမှာဒါကတော့ match ပါ star နဲ့ညီမချင်းပုံစံပေါ့နော်ဒါကတော့သူကဒီညာဘက်မှာရှိတဲ့ဟာကိုဒီဘယ်ဘက်မှာရှိတဲ့တန်ဖိုးနဲ့တော့မြောက်ပေးမှာဒါမှဒါဆိုရင် num က30ဖြစ်သွားမှာဒါကတော့အစားလုပ်ပေးမယ်အဲ compression operator ထဲမှာသူကဒီမှာညီမချင်းတစ်ခုနဲ့ညီမချင်း3ခုရှိတာရှိပါတယ်ဒီညီမချင်းတစ်ခုပဲဆိုလို့ရှိရင်သူကဒီ javascript ကနေ automatic ကိုသူက data type ကို change လုပ်ပေးပါတယ်ဒီဘယ်ဘက်နဲ့ညာဘက်ကမတူဘူးဆိုလို့ရှိရင်ပေါ့နော်ဒီညီမချင်း3ခုကကြောင့်သူက data type မပြောင်းပေးပါဘူးသူကဒီညာဘက်နဲ့တန်ဖိုးဘယ်ဘက်နဲ့တန်ဖိုးနဲ့အဲ့အတိုင်းပဲသူကနိုင်ရှင်ပေးသွားမှာပါတယ်ဒီညမှာဒီညီမချင်း3ခုနဲ့ရေးထားတဲ့ဟာကိုတုံးတာပိုကောင်းပါတယ်ဘာဖြစ်လို့လဲဆိုရှင်ဒီမှာတစ်ခါတည်းတွေ့နေရတယ်ပေါ့နော် JavaScript ကနေအနောက်မှာသူ့အတူအလုတ်လုတ်သွားတာမဟုတ်ပဲねဒီမှာဒါနဲ့ဒါနဲ့ပဲနိုင်ရှင်ပေးပါကျွန်တော်အဲ့လိုပဲဖြစ်ချင်တဲ့အတွက်ကြောင့်မလို့ဘာမှကို data type conversion မလုပ်ပေးပါနဲ့လို့ကျွန်တော်ပြောလိုက်တာဖြစ်ပါတယ်ဒါဆိုရင် JavaScript ကနေဒီအတိုင်းပဲသူကနိုင်ရှင်ပေးသွားမှာဖြစ်ပါတယ်အဲ့ကြောင့်မို့ဒီ3ခုနဲ့ဟာတုံးလို့ရှိရင်ပေါ့နော်တိတ် surprise မဖြစ်ဘူးပေါ့နော်ဒါကိုတုံးမယ်ဆိုလို့ရှင်အဲ့တစ်ခါကြလို့ရှိရင်ဒီ complex ဖြစ်တဲ့ data type မှာဆိုလို့ရှိရင်ဒါတော်တော်လေးရှုပ်ထွေးပါတယ်အဲကြောင့်မို့ဒါကိုတုံးတာပိုကောင်းပါတယ်ပြီးလို့ရှင်နောက်တစ်ခုကကျတော့ဒီမှာ exclamation mark နဲ့ညီမျှခြင်းပေါ့နော်ဒါဘာလဲဆိုလို့ရှင်တစ်ခုရှိတာဒီ compression operator တို့က boolean တန်ဖိုးထုတ်ပေးပါတယ်ဥပမာဆိုလို့ရှင်ဒီညမှာဒီ num1 ကကျတော့ ganan 5နဲ့ဒီမှာ string 5ဆိုလို့ရှင်သူက false ထုတ်ပေးမယ်ပေါ့နော်ပြီးလို့ရှင်ဒီမှာ exclamation mark နဲ့ညီမျှခြင်းနဲ့ပေါ့နော်သူကကျတော့မတူဘူးပေါ့နော်မတူဘူးဆိုတဲ့အသေးပဲဖြစ်ပါတယ်ဒီမှာလည်းညီမျှခြင်းတစ်ခုနဲ့ညီမျှခြင်းတစ်ခုရှိတာရှိပါတယ်အမြဲတမ်းဒါပဲတုံးတာပဲကောင်းပါတယ်သူက conversion မလုပ်ပေးဘူးပေါ့နော်မှာဆိုလို့ရှင်လည်းသူကဒီညမှာ num1 ကကနန်းက string 5နဲ့မတူတော့သူ true ထုတ်ပေးမယ်ပေါ့နော်
ပြီးတော့ရှင် greater than နဲ့ less than ရှိပါတယ်ဒီမှာ greater than ဆိုလို့ရှင်ဒီမျိုးပုံစံနဲ့ပေါ့နော် number 1က number 2တဲ့ကြီးတယ်ဆိုတော့အဆိုပြုတဲ့ပုံစံဖြစ်ပါတယ်ဒါဆိုလို့ရှင် false stop ပေါ့နော် need က3ထက်မကြီးဘူးဒါကြတော့ less than operator ပေါ့နော်အဲပြီးတော့ရှင် greater than or equal ပေါ့နော်ဒီအားနဲ့ဒီအားနဲ့ဘာကွာတယ်လဲဆိုလို့ရှင်ဒီကောင်ကကျတော့ကြီးတာကိုပဲစဉ်းစားပြီးတယ်ပေါ့နော်ဒီကောင်ကကျတော့ကြီးတာရောတူတာရောသူကစဉ်းစားပြီးတာဖြစ်ပါတယ်အခုဒီအောက်ကဟာကျတော့သူကကြီးတာရောတူတာရောစဉ်းစားပြီးတယ်ဆိုတော့အခု number 1က nit ဆိုတော့ number 2က3တော့ဒါဆိုလို့ရှင် number 1က number 2ထက်ကြီးတယ်ဆိုတော့သူကမားွားပါတယ်ပြီးလို့ရှင်ဒီတူတဲ့ဟာကိုပြန်ကြည့်မယ်ဆိုလို့ရှင် number 1က number 2နဲ့လည်းမတူပါဘူးသူကနှစ်ခုစလုံးမားွားတဲ့အတွက်ကြောင့်မလို့သူက false stop ပြန်မယ်ပေါ့နော်ဒါကိုပြန်ကြည့်အောင်ပါ number 1က2ဆိုတော့2ကဒီ number 2က3ထက်ငယ်တယ်ဆိုတော့မှန်တယ်ပေါ့နော်မှန်တဲ့အခါကျတော့ तू က true ထုတ်ပြတော့တွေ့ရမှာဖြစ်ပါတယ်ဒီညီမြချင်းနဲ့မားနေပေမဲ့လည်းပေါ့နော်ဒီနှစ်ခုကမတူပေမဲ့လည်းဒီနှစ်ခုတည်းကတစ်ခုမှန်တယ်ဆိုလို့ရှင် तू က true ထုတ်ပြမှာဖြစ်ပါတယ်နောက်တစ်ခုက logical operator ပါ logical operator မှာဒီ and operator ရှိပါတယ်ပြီးလို့ရှင်ဒီ or operator ရှိတယ်ပေါ့နော်ဒီ and operator က तू ကဒီဘယ်ဘက်ကဟာရောညာဘက်ကဟာရောမှန်မှ तू က true ထုတ်ပြပါတယ်ဒီဘယ်ဘက်ကဟာပဲမှန်တယ်ပြီးလို့ရှိရင်ဒီညာဘက်ကဟာမားနေတယ်ဆိုလို့ရှိရင် तू က false ထုတ်ပြမှာဖြစ်ပါတယ်ပြီးလို့ရှိရင်နှစ်ခုစလုံး false ဆိုလည်း false ပါပဲ तू ကမှန်တာတစ်ခါပဲရှိပါတယ်အဲ့ဒါပဲအချိန်လဲဆိုလို့ရှိရင်နှစ်ဖက်စလုံးမှန်မှာပါဒီ or logical operator ကြောင့် तू ကတစ်ဖက်ပဲမှန်ရင် तू က true ထုတ်ပြပါတယ်သူကမားတာတစ်ခါပဲရှိပါတယ်သူရဲ့ပြောင်းပြန်ပေါ့နော်သူကမားတာတစ်ခါပဲရှိပါတယ်အဲ့ဒါကဘယ်အချိန်လဲဆိုလို့ရှိရင်နှစ်ဖက်စလုံးမားမှသူက false ထုတ်ပေးပါတယ်တစ်ဖက်ပဲမှန်လို့ရှိရင်သူက true ထုတ်ပေးပါတယ်ဒါမှမဟုတ်လို့ရှိရင်နှစ်ဖက်မှန်နေဆိုရင်လည်းသူက true ထုတ်ပေးပါတယ်ပြီးလို့ရှိရင်နောက်တစ်ခုရှိတာဒီမှာ not logical operator ဆိုတာရှိပါတယ်ဒီ exclamation mark တစ်ခုပဲနော်ပေါ့နော်သူရဲ့သုံးပုံသုံးနေရဒီလိုမျိုးဖြစ်ပါတယ်ဒီ군စာ군ပိတ်ထက်မှကျွန်တော်ကဒီမှာပေါ့နော်ညီမချင်းသုံးခုသုံးပြီးတော့မှ number 1က number 2နဲ့တူတယ်လို့အဆိုပြုပါတယ် number 1က number 2နဲ့တူမှမတူတာပေါ့နော်ဒါဆိုရင်ဒီကောင်က false ထုတ်ပေးမယ်အဲ့ဒီ false ကို तू ကပြောင်းပြန်လုပ်ပေးလိုက်တာပေါ့နော်အဲကြောင့် तू က true ဖြစ်လာမှာဖြစ်ပါတယ်ဒီကောင်ကဘာလဲဆိုလို့ရှိရင်ဒီအထဲမှာထွက်လာတဲ့တန်ဖိုးကိုပြောင်းပြန်လုပ်ပေးလိုက်တာဖြစ်ပါတယ် not logical operator အခုဒီမှာကြည့်ကြည့်ပါ number 1က number 2ထက်ငယ်တယ်ဆိုတာမှန်တယ်လေနော်ငါက30ထက်ငယ်ဆိုမှန်တယ်အခုဒီ군စာ군ပိတ်ထဲမှာရှိတဲ့ expression ကမှန်သွားပြီပေါ့နော်မှန်သွားတဲ့ဟာကို तू ကပြောင်းပြန်လုပ်ပေးမယ်ဆိုတော့ तू က false ထုတ်ပေးမှာဖြစ်ပါတယ်ဒီ logical operator ကိုကျွန်တော်ဘယ်လိုမျိုးညံမှာ၃လေး၃ထားရှိလဲဆိုလို့ရှင်တာမျိုး username နဲ့ password နဲ့ check တဲ့ဟာပေါ့နော်ဥပမာဆိုလို့ရှင်ကျွန်တော်တို့ရဲ့ user ကသူ့ရဲ့ username ကဒါဖြစ်တဲ့ထားလိုက်ပါတော့ password ကဒါဆိုလို့ရှင်ဒီမှာ and operator ကိုအဲသုံးပြီးတော့မှကျွန်တော်တို့ check လို့ရပါတယ် and operator ဘယ်ဘက်လက်မှန်ရမယ်ညာဘက်လက်မှန်ရမယ်သူကနှစ်ခုစလုံးမှာမှ true ထုတ်ပေးတဲ့အတွက်ကြောင့်မလို့အခုဒီနေရာမှာပေါ့နော်ကျွန်တော်တို့ကဒီမှာ username ကဒါဟုတ်လားမဟုတ်လား check ပါတယ်ပြီးလို့ရှင် password ကဒါဟုတ်လားမဟုတ်လား check ပါတော့เนาะအခုကကျတော့ username က testsgmail.com ဒါမှန်ပါတယ်ပြီးလို့ရှင်ဒီ password ကလည်း mypass ဆိုတော့သူကဒါလည်းမှန်မယ်ဒါလည်းမှန်တယ်ဒါလည်းမှန်တယ်ဆိုတော့ဒီကောင်က true ထုတ်ပေးမယ်ပေါ့เนาะ true ဖြစ်တဲ့အခါကျမှကျွန်တော်က user ကိုကျွန်တော်ရဲ့ website မှာဝင်ခွင့်ပေးမယ်အဲ့လိုမျိုးလုပ်လိုက်လို့ရတယ်ပေါ့เนาะတကယ်လို့လားကျွန်တော်ကဒီမှာ mypass မှာ p ကိုအကြီးနဲ့ရေးလိုက်မယ်ဆိုလို့ရှင်ဒီညာဘက်ကကျတော့မားပါမယ်ပေါ့နော်ဒါဆိုရင် user ကို website တဲ့ကိုဝင်ခွင့်မပြုတာတော့ဘာလို့လုပ်လို့ရတာပေါ့နော်ကဲဒါဆိုလို့ရှင်ဒါတော့ operator တဲ့အကြောင်းပေါ့နော်အချင်းချုပ်ဖြစ်ပါတယ်ကျွန်တော်ဒါကို copy လုပ်လိုက်ပြီးတော့မှဒီ operator အောက်မှာလာထည့်လိုက်ပါမယ်ကျွန်တော်ဒီ script.js ကိုဒီ video ရဲ့ description အောက်မှာ download link ပေးထားပါမယ်အဲ့ဒါမှာ download လုပ်ပြီးတော့မှနောက်ချင်းကိုကြည့်ချင်တဲ့အချိန်ကြလို့ရှင်ပြန်လဲကြည့်နိုင်အောင်လို့ပါနော်ကဲဒါဆိုလို့ရှင်ကျွန်တော်တို့နောက်တစ်ခုအနေနဲ့ conditional statement တွေကြည့်အောင်ပါ conditional statement တွေကိုကျွန်တော်တို့ episode 47မှာကြည့်ခဲ့ပါတယ်သူပုံစံအားတို့မျိုးဖြစ်ပါတယ်ပထမဆုံး if တွေအကြောင်းကျွန်တော်ကြည့်သွားပါတယ် if ဆိုတာဘာလဲဆိုလို့ရှင် if ရဲ့လုံးလုံးပုံလုံးကြီးကဒီ군사군ပိတ်ထဲမှာထည့်တဲ့ expression ကသူက true ဖြစ်သွားတယ်ဆိုလို့ရှင်သူရဲ့ if body ထဲမှာရှိတာကိုသူက run ပေးမယ်ပေါ့နော်ဥပမာဒီမှာဆိုလို့ရှင်const number 1ကို true ပေးထားတယ် let နဲ့သုံးပြီးတော့ number 2ကိုတုံရပေးထားတယ် number 1ရဲ့တန်ဖိုးက9ဖြစ်ခဲ့မယ်ဆိုလို့ရှင်ဒီအထက်မှာ run ပေးပါဆိုတော့เนาะ number 1ကငါမဟုတ်ပါဘူးဆိုတော့ဒါကို run ပေးမှာမဟုတ်ဘူးပေါ့เนาะအဲ့လိုမျိုးသူကအဲဒီအထက်မှာရှိတဲ့ဟာ true ဖြစ်မှာသူကဒီအထက်ရှိတဲ့ code ကို run ပေးမှာဖြစ်ပါတယ်
da false ဖြစ်သွားတယ်ဆိုလို့ရှိရင်ဒါကိုမကြည့်ပြီးတော့ပါဘူးဓမားဆက်ပြီးတော့ run ပေးသွားမှာပေါ့နော်အဲ if ကို else နဲ့တွဲပြီးတော့မှာဒီလိုမျိုးတုံးလို့ရပါတယ်ကြည့်ရအောင်ပါဒီမှာ if ကိုဒါမျိုးရေးပါတယ်ပြီးရှင် curly bracket ပြီးလို့ရှိရင် s လာပါတယ်ပြီးလို့ရှိရင် else ကလည်းလိုမျိုး curly bracket เนาะသူရဲ့အလုပ်လုပ်ပုံကဘယ်လိုမျိုးလဲဆိုလို့ရှိရင်ဒီ if ရဲ့ဒီ condition အထက်မှာရှိတဲ့ဟာတကယ်လို့မားသွားတယ်ဆိုလို့ရှိရင်သူကဒီ else အထက်ရှိတဲ့ဟာကို run ပေးမှာဖြစ်ပါတယ်ဒီညမှာပေါ့နော်ခုကြည့်ပါ number 1က9နဲ့တူတယ်ဆိုတော့ two ကမတူတာဟုတ်တယ်ဟုတ်ဒါဆိုရင်ဒါကိုမ run ပေးတော့ပါဘူးအဲကြောင့်မလို့ if မှာမားသွားတဲ့အတွက်ကြောင့်မလို့ဒီအောက်ကဟာကိုတခါလဲ run ပေးတော့မှာဖြစ်ပါတယ်ဒီ else မှာကျွန်တော်တို့က condition ထပ်မ check တော့ပါဘူးသူရဲ့အသေးပဲကဒါမဟုတ်လို့ရှိရင်ဒါဆိုတဲ့အသေးပဲဖြစ်ပါတယ်အဲကြောင့်မလို့ condition ထပ် check ဆရာမလို့တော့ဘူးပေါ့နော်တကယ်လို့ကျွန်တော်တို့အနေနဲ့ဒီ if ကိုဒါမျိုး check လိုက်ပြီးတော့မှာအခုတမကျွန်တော်တခါပဲ check တယ်ပေါ့နော်ကျွန်တော်ကနှစ်ခါသုံးခါတချို့ number တွေကို check ချင်သေးတယ်ဆိုလို့ရှိရင်တခါတဲ့ else ကိုမတွားလိုက်ပဲနော်ပေါ့နော်အဲ့လိုမျိုးအချိန်မှာကျွန်တော်က else if ကိုအဲတုံးလို့ရပါတယ်ဥပမာဆိုလို့ရှိရင်ဒီမှာ else if ရဲ့ပုံစံက if ကိုရေးပြမယ်ပြလို့ရှိရင်သူက else if နဲ့ဒါမျိုးလာပါတယ်မှာ space ခံပေးရပါမယ်ဆိုတော့ကျွန်တော်ကဘာလို့ပေးမလဲဆိုလို့ရှိရင်ဒီမှာ check ပေးမယ်ဒီမှာမားတယ်ဆိုလို့ရှိရင်ဒါကို set check ပေးမယ်မားတယ်ဆိုလို့ရှိရင်သူကဒါကို set check ပေးမယ်ပေါ့နော်အကုန်လုံးမားသွားတယ်ဆိုလို့ရှိရင်ဒီအထက်ဟာကို run ပေးတော့မှာဖြစ်ပါတယ်တခုရှိတာဒီပထမ if ကို check ပြီးလို့သူကမန်သွားတယ်ဆိုလို့ရှိရင်ဒီအောက်ကဟာတွေကို မ check တော့ပါဘူးဒီဟာမားတယ်ဆိုလို့ရှင်ဒါကို set check မယ်တကယ်လို့ဒါမှန်တယ်ဆိုလို့ရှင်ဒီအောက်ကဟာတွေကို set မ check တော့ပါဘူးတကယ်လို့ဒီအောက်မှာခုတ်ရှင်တော့သူက set ပြီးတော့ run ပေးသွားမယ်ပေါ့နော်အဲ့ဒါ if နဲ့ else if နဲ့ else ဘလို့တွဲပြီးတော့အလုပ်လုပ်တယ်ဆိုတာဖြစ်ပါတယ်ပြီးလို့ရှိရင်ကျွန်တော်တို့အနေနဲ့ဒါမျိုး if else if else ကိုဒါမျိုးအများကြီးအဲ့လိုမျိုး check သွားလို့ရပါတယ်သူရဲ့အလုပ်လုပ်ပုံကဘယ်လိုမျိုးလဲဆိုလို့ရှင်ဒီနေရာမှာမန်သွားရင်သူကတခါတည်းနောက်ထပ်ဒါကိုထပ် check မှာဖြစ်ပါတယ်အဲဒီနေရာမှာမန်သွားလို့ရှိရင်ဒါကို set မ check တော့ဘူးပေါ့နော်ဒီနေရာမှာမန်တော့နဲ့ဒါကို set မ check တော့ဘူးဒါကိုကြတော့ set check ပြီးမှာဖြစ်ပါတယ်ဘာဖြစ်လို့လဲဆိုလို့ရှိရင်ဒီဟာနဲ့ဒီဟာနဲ့ဘာမှမဆိုင်ဘူးလေနော်တခြားအစီဖြစ်နေတဲ့အတွက်ကြောင့်မလို့ပါအဲဒါလည်းအတူတူပဲပေါ့နော်ဒီလိုမျိုး conditional statement တွေကိုကျွန်တော်တို့ဒါမျိုးဥပမာအနေနဲ့ပေါ့နော်ကြည့်သွားပါတယ်အဲ airline ticket example ပေါ့နော်ဒီမှာကျွန်တော်တို့က not member member မဟုတ်တဲ့ရှိတယ် normal member ရှိတယ်ဒါမျိုးပုံစံမျိုးမျိုးရှိတယ်ပေါ့နော်ပြီးလို့ရှိရင်ဒီညမှာ if else if တွေကိုတုံးပြီးတော့မှာပေါ့နော်တကယ်လို့ member type က saver member ဖြစ်တယ်ဆိုလို့ရှိရင်ပေါ့နော်ဒါမျိုးလေး discount ပေးမယ်အဲ့လိုမျိုးညမှာတုံးသွားလို့ရပါတယ်ဒါတော့ဒီ conditional statement တွေကိုတုံးပြီးတော့မှာဒီလိုမျိုး program တတိလေးဘလို့ရေးလို့ရတယ်ဆိုတာဖြစ်ပါတယ်ဒါကိုလည်းကျွန်တော် copy ကူးလိုက်ပြီးတော့မှဒီ conditional statement အထက်မှာကျွန်တော်paste လုပ်ထည့်လိုက်ပါမယ် conditional statement မှာနောက်တစ်ခုရှိတာဘာလဲဆိုလို့ရှိရင်ဒီ switch statement ဖြစ်ပါတယ် switch statement ကတော့ဘယ်လိုမျိုးနေရာမှာသုံးရတာအဆင်ပြေလဲဆိုလို့ရှိရင်ကျွန်တော်တို့ if to else if to အများကြီး check ရတဲ့အချိန်ကြလို့ရှိရင် switch ကိုသုံးရတာအရင်အဆင်ပြေပါတယ်ဘာဖြစ်လို့လဲဆိုရင်သူက curly bracket တွေအများကြီးမလိုဘူးပေါ့နော်ဒီ if else မှာလိုမျိုးပေါ့နော်ရှင်းရှင်းလေးနဲ့အများကြီးဆိုလို့ရှင်အဲ့မှာရှင်းရှင်းလေးရေးလို့ရတာပေါ့နော်ကဲဒါဆိုလို့ရှင်သူရဲ့လွတ်လွတ်ပုံကဒီမှာ switch ဒီအထက်မှာကို check ချင်တဲ့ expression ဝင်လာပါတယ်ထားလိုက်ပါတော့ဒီမှာ example အနေနဲ့ကြည့်ရအောင်ပါဒီမှာကျွန်တော် number 1ကို2ပေးထားပါတယ်သူရဲ့ expression ကသူက2ဖြစ်မယ်ပေါ့နော်ဒီမှာ case 1ကကျွန်တော် check ပါတယ်တကယ်လို့ number 1က typical ပေါ့နော်ဒီအထက်မှာရှိတာကို run ပေးမယ်ပြီးလို့ရှိရင်တကယ်လို့အဲ့ဒါမဟုတ်ဘူးဆိုလို့ရှင်သူကဒီ case ကို set check ပေးမှာဖြစ်ပါတယ်ဒီမှာတတိထားမှာဒီမှာ break ဆိုတာဖြစ်ပါတယ်ဒါ JavaScript ကနေငိုတွေကပါလာတဲ့ reserve word ဖြစ်ပါတယ်တကယ်လို့ဒီ break ဆိုတာမပါဘူးဆိုလို့ရှိရင်ဒီညမှာမန်သွားပြင်မယ်လဲရက်မသွားပါဘူးသူကဒီအောက်ခါကို set check ပြီးတော့မှာဖြစ်ပါတယ်အဲကြောင့်မလို့ break ကိုတုံးပြရပါမယ်ရက်ချင်တယ်ဆိုရင်ပေါ့နော်ဒီမှာလည်းအတူတူပါပဲပြီးလို့ရှိရင် default ဆိုတာတစ်ခုရှိပါတယ် default ကဘယ်ညမှာ run ပြီးတယ်ဆိုလို့ရှိရင်ဘာနဲ့ simulation ဒီ else နဲ့ sim ပါတယ် default ကကြတော့သူကဒီအပေါ်ဟာတဲ့အကုန်မားသွားတယ်ဆိုလို့ရှိရင် default ဆိုတဲ့အထက်ဟာကို run ပြီးသွားမှာဖြစ်ပါတယ်ဒီ episode 42ကိုကြည့်ခဲ့တော့ကျွန်တော်တို့ဒီ switch statement ကိုဒီ example ကိုတုံးပြီးတော့မှကြည့်ခဲ့ပါတယ်ပေါ့နော်ကဲဒါဆိုလို့ရှိရင်ဒါတော့ switch conditional statement ရဲ့အတူကောက်ဖြစ်ပါတယ်ဒါကိုလည်းကျွန်တော် copy လုပ်လိုက်ပါမယ်ပြီးလို့ရှိရင်ဒီအောက်မှာပေါ့နော်ကျွန်တော်ဒါမျိုး switch conditional statement လို့ရေးပြီးတော့မှအမှ paste လုပ်ထည့်လိုက်ပါမယ်ကဲဒါဆိုလို့ရှိရင် now number 5အနေနဲ့ function ကိုကြည့်ရအောင်ပါ function ကိုကျွန်တော်တို့ episode 43မှာစကြည့်ခဲ့ပါတယ်သူရဲ့ရေးပုံရေးနည်းကဒီလိုမျိုးပုံစံဖြစ်ပါတယ်ဒါကတော့နာမည်ပါတဲ့ function ပေါ့နော်နောက်ပြီးတော့နာမည်မပါတဲ့ function လည်းရှိပါတယ်အဲ့ဒါကို anonymous function လို့ခေါ်ပါတယ် anonymous function တွေကိုကျွန်တော်တို့ဒီ callback function တွေအနေနဲ့တုံးတဲ့အခါကျလို့ရှိရင်တုံးလို့ရပါတယ်အခုလောဆယ်တော့ဒါကတော့နာမည်ပါတဲ့ function ပေါ့နော်ဒီလိုမျိုးလုပ်လိုက်တယ်ဆိုလို့ရှိရင်ကျွန်တော်တို့ function ကို declare လုပ်တယ်လို့ခေါ်ပါတယ်သူကြီးညာလိုက်တာပေါ့
no function ကို declare လုပ်လိုက်တာ သူ့ ကို run လိုက်တာမဟုတ်ပါဘူး အဲ့ဒီ function ကို run ချင်တယ်ဆိုလို့ရှိရင် ကျွန်တော်တို့အနေနဲ့ ဒါမျိုးခေါ်ပေးရပါတယ် declare လုပ်ထားတဲ့ function ကိုပေါ့ နော် ဒါမျိုးဂွန်းစာ ဂွန်းပိတ် နဲ့ ဒါမျိုးခေါ်ပေးရပါတယ် ဖြစ်လို့ရှိရင် function တွေမှာ parameter ဆိုတာရှိပါတယ် အဲ့ဒီ parameter ကို ကျွန်တော်တို့ဒါမျိုး function ခေါ်တဲ့အချိန်ကြာလို့ရှိရင် သူ့ရဲ့ တန်ဖိုးကို ဒီညမှာ ထည့်လိုက်လို့ရပါတယ် အခုဒီ function ကို ဒါမျိုးခေါ်လိုက်မယ်ဆိုလို့ရှိရင် ကျွန်တော်တို့ဒီမှာ 9 ထည့်လိုက်တဲ့ အတွက်ကြောင့်မလို့ number ရဲ့ တန်ဖိုးက 9 ဖြစ်သွားမယ်ပေါ့နော် ဒီအထက်မှာ ဒီ number ရဲ့ တန်ဖိုးက 9 ဖြစ်နေမှာဖြစ်ပါတယ် ဒီမှာဆိုရင် 4 ဒီမှာဆိုရင် 3 ပေါ့နော် function ဒီမှာ parameter တစ်ခုထက်မကလက်ခံလို့ရပါတယ် ဥပမာဆိုလို့ရှိရင် ကျွန်တော်အနေနဲ့ ဒီမှာ number 2 လို့နောက်ထပ် parameter တစ်ခု လက်ခံလို့ရပါတယ် ဒါဆိုရင် ကျွန်တော်တို့ ဒီ function ခေါ်လိုက်လို့ရှိရင် ဒါမျိုး parameter တစ်ခုထည့်ပြီးတော့မှ ခေါ်လို့ရပြီပေါ့နော် ဒီလိုမျိုး တစ်ခုပဲမဟုတ်ပါဘူး ကြိုက်တဲ့လောက် ကို ထည့်ဝါလို့ရပါတယ် function တွေကိုကျွန်တော် programming လုပ်လို့ရှိရင် ဘာဖြစ်လို့လိုအပ်တယ်လဲဆိုလို့ရှိရင် ဒီ dry ဆိုတဲ့ principle ကြောင့်ဖြစ်ပါတယ် သူက don't repeat yourself ပေါ့နော် အခုကျွန်တော်က ဒီ function အထက်မှာရှိတဲ့ဟာကိုတော့ ဒီ function ကိုမလုပ်ထားဘဲနဲ့ပေါ့နော် ဒီ out မှာလိုမျိုးရေးမယ်ဆိုလို့ရှိရင် line တွေအများကြီးရပဲပေါ့နော် ဒါပေမဲ့ ဒီ function အထက်မှာအဲ့ဒါကိုထည့်လိုက်မယ်ဆိုလို့ရှိရင် ကျွန်တော်တို့ ဒီ function ကိုခေါ်လိုက်ရုံနဲ့ တူတူကောက်ကောက်နဲ့ရေးနိုင်တယ်ပေါ့နော် ဒီ dry ဆိုတာတော့ don't repeat yourself ပေါ့နော် ထပ်ခါထပ်ခါဖြစ်တဲ့ code တွေကို ဒီလိုမျိုးပုံစံနဲ့မရေးပါ ပါနဲ့ပေါ့နော်ဒါမျိုး function အထက်မှာထည့်ပြီးတော့မှဒါမျိုးတူတူကောက်ကောက်လေးရေးပါဆိုတဲ့အကြံပြုချက်ဖြစ်ပါတယ်အဲကြောင့်မို့ကျွန်တော်တို့ programming လုပ်လို့ရှိရင် function တွေလိုအပ်ပါတယ် function ကိုဒီလိုပုံစံနဲ့ရေးတာအရင်က javascript အဟောင်းမှာရေးတဲ့ပုံစံဖြစ်ပါတယ် javascript အသစ်မှာတူကဒီ ES6 မှာပေါ့နော်ဒီ arrow function ဆိုတာပါလာပါတယ်ဒီ arrow function ကိုဒါမျိုးကြီးညာလိုက်ပြီးတော့မှ variable တစ်ခုမှဒါမျိုးလာတိန်းထားတယ်ပေါ့နော်ပြီးလို့ရှိရင်သူကဒီဂွန်းစာဂွန်းပိတ်အထက်မှာ parameter ကိုလက်ခံတယ်ပေါ့နော်အခုသူတို့နှစ်ခုကိုခေါ်တဲ့ပုံစံကတော့အတူတူပဲဖြစ်ပါတယ်သူ့မှာလည်းကျွန်တော်တို့အနေနဲ့ပေါ့နော် parameter ကိုကိုယ်ကြိုက်လောက်ပေးလို့ရပါတယ်ခေါ်တဲ့အချိန်ကြာလို့ရှိရင်ဒါမျိုးခေါ်လိုက်မယ်ပေါ့နော်ခေါ်တဲ့ပုံစံကတော့အတူတူဖြစ်ပါတယ်ရေးတဲ့ ပုံစံပဲနည်းနည်းကြွားရတာပေါ့နော်ဖန်ရှင်တင်မှာနောက်တစ်ခုရှိတာဘာလဲဆိုလို့ရှိရင်ဒီ value returning ဆိုတဲ့ function ဖြစ်ပါတယ် value returning ဆိုတာဘာလဲဆိုလို့ရှိရင်ဒီ function ကိုခေါ်လိုက်လို့ပြီးွားတဲ့အချိန်ကျရင်သူကအဲ့ဒီ function ကနေတန်ဖိုးတစ်ခုခုကိုဥပမာဆိုလို့ရှိရင်ဒီမှာ num 1 ကို return လုပ်ပေးတယ်ပေါ့နော်ဒီ function ကိုကျွန်တော်ကဒီညမှာ ပေါ့နော်ဒီမှာ return မလုပ်ဘဲနဲ့ဒီ function ဒါမျိုးခေါ်လိုက်မယ် ပြီးလို့ရှိရင်အဲ့ဒီ function က thread လာတဲ့ပေါ့နော်တန်ဖိုးကိုကျွန်တော်ကဒီ result ဆိုတဲ့ variable မှာတင်ထားမယ်ဆိုလို့ရှိရင် ဒီမှာကျွန်တော်က return ဘာမှမလုပ်ထားဘူးဆိုလို့ရှိရင်အခုဒီ function ခေါ်ပြီးလိုက်တယ်ဆိုလို့ရှိရင် ဒီကောင်က undefined ဖြစ်နေမှာဖြစ်ပါတယ် ဘာဖြစ်လို့လဲဆိုလို့ရှိရင် javascript ကနေ function တစ်ခုကနေ return ဘာမှမလုပ်ထားဘူးဆိုလို့ရှိရင် तू က undefined ဆိုတဲ့တန်ဖိုးကို तू က automatic ကို return လုပ်ပေးပါတယ် တကယ်လို့ကျွန်တော်တို့ကအဲ့ဒီ function ကနေတန်ဖိုးတစ်ခုခုဒါမျိုး return လုပ် ပြီးတယ်ဆိုလို့ရှိရင်အခုဒီ function ခေါ်လိုက်တယ်ဆိုလို့ရှိရင်ဒီ result မှာသူကဒီ function အထက်မှာ run လိုက်လို့ထွက်လာတဲ့တန်ဖိုးကို ဒီ result မှာလာတင်ပေးမှာဖြစ်ပါတယ်သူက undefined မဟုတ်တော့ဘူးပေါ့နော်အဲ့လိုပဲ function တစ်ခုခုကနေကျွန်တော်တို့ကတန်ဖိုးတစ်ခုခုကို return လုပ်ချင်တယ်ဆိုလို့ရှိရင်ဒီမှာ return ဆိုတဲ့ keyword ကိုတုံးပြီးတော့မှလုပ်လို့ရပါတယ်ဒီ return ဆိုတာတော့ javascript ကနေငွေတွေကပါလာတဲ့ reserve word ဖြစ်ပါတယ် function နဲ့ပတ်သက်လာနောက်တစ်ခုရှိတာဘာလဲဆိုလို့ရှိရင် built-in function တွေရှိပါတယ် built-in function ဆိုတာဘာလဲဆိုလို့ရှိရင်ဒီ browser ဒါမှမဟုတ် javascript တို့ကနေငွေတွေကပါလာတာပေါ့နော်ဥပမာဆိုလို့ရှိရင်ဒီ alert ဆိုတဲ့ဟာဖြစ်ပါတယ်ဒီ alert ဆိုတဲ့ဟာတော့ alert box ပြပေးတာပေါ့နော် ပြီးလို့ရှိရင်ရှိပါသေးတယ်ပေါ့နော် show function နဲ့ console.log ဆိုတဲ့ဟာရှိတယ်ပေါ့နော် အဲ့ဒါကိုကျွန်တော်တို့အရင်ကိုတုံးခဲ့ပြီးပါပြီ ဒီ function တွေကြောင့်ကျွန်တော်တို့ဒါမျိုး declare တွေပါလုပ်နေကြရမလို့တခါတည်းဒါမျိုးခေါ်တုံးလို့ရပါတယ်ဘာဖြစ်လို့လဲဆိုလို့ရှိရင်ဒီ function တွေကငွေတွေက declare လုပ်ထားပြီးတဲ့ function တွေဖြစ်တဲ့အတွက် ကြောင့်မလို့ပါကဲဒါဆိုလို့ရှိရင်ဒါကတော့ function နဲ့ပတ်သက်ပြီးတော့မှအကျဉ်းချုပ်ဖြစ်ပါတယ် ဒါကိုလည်းကျွန်တော် copy လုပ်လိုက်ပြီးတော့မှဒီ function out မှာ paste လာထည့်လိုက်ပါမယ် ကဲဒါဆိုလို့ရှိရင်ဟုတ်ပါပြီနောက်တစ်ခုအနေနဲ့ object တွေကိုကြည့်ရအောင်ပါ object တွေကိုကျွန်တော်တို့ episode 55 မှာကြည့်ခဲ့ပါတယ် ပထမဆုံးအနေနဲ့ဘာဖြစ်လို့ပေါ့နော် programming မှာ object တွေလိုအပ်တယ်လဲပေါ့နော် ကျွန်တော် dir လေးတွေကိုကြည့်ပါ ကျွန်တော်တို့က primitive ဖြစ်တဲ့တန်ဖိုးတွေကိုပဲဒီလိုမျိုးတင်ထားတယ်ပေါ့နော် ကျွန်တော်တို့က primitive မဟုတ်တဲ့ structure type ဖြစ်တဲ့တခြား data တွေကိုတင်ထားခြင်းလဲဆိုဘယ်လိုလုပ်မလဲပေါ့နော် ဥပမာအနေနဲ့ကျွန်တော်တို့ဒီမှာလူတစ်ယောက်နဲ့ပတ်သက်တဲ့အကြောင်းအရာတွေကိုဒီလိုမျိုး variable တစ်ခုမှာတင်ထားခြင်းလဲဆိုလို့ရှိရင် object ကိုတုံးပြီးတော့မှတင်ထားလို့ရပါတယ်ဒီမှာတွေ့တဲ့အတိုင်းကျွန်တော်တို့က object အထက်မှာ string တို့ number တို့ boolean တို့ function တို့ကိုတုံးပြီးတော့မှဒီ object တစ်ခုအတွင်းထက်မှာသူကဒီလိုမျိုးတင်ထားလို့ရတယ်ပေါ့နော် object တွေမှာအထက်မှာဘာမှမရှိမနဲ့ဒါမျိုး empty ဖြစ်နေတဲ့ဟာဆိုရင်သူ့ကို empty object လို့ခေါ်ပါတယ်ဒီလိုမျိုး empty မဟုတ်တဲ့ object တွေမှာတော့ဘာတွေရှိတယ်လဲဆိုလို့ရှိရင် property name နဲ့ property value ဆိုရှိပါတယ်သူ့ကို key value pair လို့လည်းခေါ်ပါတယ်ဒီဘယ်ဘက်ကဥစ္စာကြော key ပေါ့နော်ညာဘက်ကဥစ္စာ
sajaro value. Tegelo dilomyo object ku ma tu a function ko teng ta de ha soro shin tu ko method lo kho ba de. Soro ka jaro da de ya ro property da ma mho key phit me ba no. Pi lo shin da ro function ko teng ta de atwa chaw mo lo tu ko method lo kho ba de. Ke da soro shin dilomyo object ku ma teng ta de dilomyo value da ma mho dilomyo function ko bi lo kho mle ba no. Chinaro a ne ne ni na ni ko tong pi do ma lo lo ya ba de. Patpa tani ya ro dot notation ko tong pi do ma dutiya tani ya ro bracket notation ba no. Di dot notation ko bi lo tong le soro shin patma u song a di object ko teng ta de variable name ko a yin ye ba de. Pi lo shin dot ko tong pi do ma a di ko ba no access lo chin de da mho lan yu chin de value ye key ko da myo yi le me soro shin aku di nya ma di person dot name ga chinaro ko aung pai so de a thauk pi ma phit ba de ba no. Pi lo shin a di method a the ma shi de function ko kho chin de so no dot notation ko tong pi do ma de lo myo kho pi ya ba me di a nau ka ha cha ro function ko kho de pong san be ba no. Nau de myo ga di bracket notation ko tong pi do ma a di tam pho re da ma mho function ko lan yu da da ma mho lan kho lo ya ba de. Bracket notation ကိုတုံးမယ်ဆိုလို့ရှင်အဲ့ဒီကိုပေါ့နော် object ကို save ထားတဲ့ variable ကိုအရင်ရေးပါမယ်ပြီးလို့ရှင်ဒါမျိုး bracket အထက်မှာအဲ့ဒီသူ့ရဲ့ property name ဒါမှမဟုတ် key ပေါ့နော်ဒါမှမဟုတ်ရှင် method ရဲ့name ကိုကျွန်တော်တို့ကဒီ quote အထက်မှာထည့်ပေးရပါမယ်ဒီမှာ single quote လောက်ရပါတယ် double quote လောက်ရပါတယ်ကိစ္စမရှိပါဘူးဒီမှာတခုတည်းထားမှာကအဲ့ဒီကိုလှမ်းခေါ်ချင်တဲ့ဟာ method ဆိုလို့ရှိရင် method ရဲ့နာမည်ကိုဒီလိုမျိုး quote အထက်မှာထည့်ပြီးတော့မှသူ့ရဲ့ function ကိုခေါ်တာဒီ bracket ရဲ့အပြင်ဘက်မှာဒါမျိုးရှိရပါမယ်ပေါ့နော်တကယ်လို့အဲ့ function က parameter လက်ခံတယ်ဆိုလို့ရှိရင်တော့ကျွန်တော်တို့ဒီအထက်မှာအဲ့ဒီ parameter ကိုထည့်လိုက်မယ်ပေါ့နော်ဒီ parameter လက်မခံဘူးဆိုတော့ဒီအတိုင်းပဲခေါ်လို့ရပါမယ်တတိထားမှာကအဲ့ဒီ function ခေါ်တဲ့ gunsack ကိုပိတ်ကအဲ့ဒီ bracket ရဲ့အနောက်မှာရှိရပါမယ်ဒီအထက်မှာဒါမျိုးမဟုတ်ပါဘူးနောက်တစ်ခုရှိတာဘာလဲဆိုလို့ရှိရင်တခါလေကြလို့ရှိရင်ဒီ object ကကျွန်တော်ဒါမျိုးမြင်နေရတဲ့ object မဟုတ်ဘူးပေါ့နော် server တစ်ခုခုမှာတွားပြီးတော့ request လုပ်လိုက်ပြီးတော့ပြန်လာတဲ့ object ဖြစ်နေပါလိမ့်မယ်ကျွန်တော်တို့ကအဲ့ object ထဲမှာဘာရှိတယ်ဆိုတာအရင်မမြင်ရဘူးပေါ့နော်အဲ့လိုမျိုးအချိန်မှာကျွန်တော်တို့ကဒီ object ထဲမှာရှိတဲ့သူ့ရဲ့ property name ဒါမှမဟုတ်လို့ရှိရင်ပေါ့နော် method name က variable တခုမှာတင်ထားတဲ့အရာဖြစ်ရင်ဖြစ်တတ်ပါတယ်အဲ့လိုမျိုးအချိန်မှာကျွန်တော်တို့ကဒီ dot notation ကိုတုံးပြီးတော့မှအဲ့ဒီ property name ဒါမှမဟုတ် method ကို access လုပ်လို့မရပါဘူးအဲ့လိုမျိုးအချိန်မှာကျွန်တော်တို့က bracket notation ကိုတုံးရပါမယ်ဘာကိုဆိုလိုချင်တယ်လဲဆိုရင်ထားလိုက်ပါတော့အခုဒီ object ထဲမှာရှိတဲ့ဒီ method ရဲ့နာမည် walk ပေါ့နော်အဲ့ဒီ walk ဆိုတဲ့ဟာကိုကျွန်တော်တို့ကဒီလိုမျိုး variable တစ်ခုမှာတင်ထားတယ်ပေါ့နော်အဲ့ဒါဆိုလို့ရှိရင်ဒီ variable ကိုတုံးပြီးတော့မှဒီ method ကိုခေါ်ချင်တယ်ဆိုလို့ရှိရင်ကျွန်တော်တို့က bracket notation ကိုတုံးရပါမယ်မှာ person 1ပေါ့နော် bracket notation ပြီးလို့ရှိရင်အဲ bracket အထက်မှာသူကဒါမျိုးခုတ်နဲ့မဟုတ်ပါဘူးသူကအဲ့ဒီ variable နာမည်ကိုဒါမျိုးထည့်လိုက်ပြီးတော့မှကျွန်တော်တို့အဲ function ကိုဒါမျိုးခေါ်လိုက်လို့ရပါတယ်ဒါကတော့ object တစ်ခုအထက်မှာရှိတဲ့ method တစ်ခုရဲ့နာမည်ဒါမှမဟုတ်property name ရဲ့နာမည်ကို variable တစ်ခုကနေလာတယ်ဆိုလို့ရှိရင် bracket notation ကိုတုံးပြီးတော့မှဘလို့ lan ခေါ် lan ယူလို့ရတယ်ဆိုတာဖြစ်ပါတယ်object တယ်မှာကျွန်တော်ဘာလုပ်လို့ရတဲ့ဆိုလို့ရှင် object အထက်မှာနောက်ထပ် object တစ်ခုတင်ထားလို့ရပါတယ်အဲ့နောက်ထပ် object အထက်မှာနောက်ထပ် object တစ်ခုတင်ထားလို့ရပါတယ်ဘာလို့ဆိုလို့ချင်းတယ်ဆိုလို့ရှင်ဥမာဒီလိုမျိုးပေါ့နော်အခုအောင်ပိုင်ကကြောင်တကောင်ရှိတယ်ဆိုပါတော့အဲ့ကြောင်နာမည်ကဒီလိုမျိုးပေါ့နော်အဲ့ကြောင်ရဲ့ information ကိုကျွန်တော်တို့ကsorry ဒီ object ထဲမှာတင်ထားမယ်ပေါ့နော်အဲ့ဒီ object အထက်မှာပေါ့နော် now object တခုကိုဒါမျိုးထပ်ထည့်လို့ရပါတယ်ကြည့်ဒါဆိုလို့ရှင်ဒီ object အထက်မှာရှိတဲ့ကျွန်တော်ကဒီ object အထက်မှာထပ်ရှိတဲ့ဒီ object အထက်မှာရှိတဲ့ဒီ price ဆိုတဲ့ပေါ့နော် property ရဲ့တန်ဖိုးကိုဘယ်လိုရယူမလဲပေါ့နော်အဲ့ဒါကို dot notation ကိုတုံးပြီးတော့မှရယူကြည့်ရအောင်ပါပထမဦးဆုံးအဲ့ဒီအပြင်ဆုံးက object ကိုတင်ထားတဲ့ variable နာမည်အရင်ရေးပါမယ်ပြီးလို့ရှိရင် dot ပေါ့နော်ပြီးလို့ရှိရင်အဲ့ဒီမှာကိုလမ်းယူချင်တဲ့ object ကဘယ် object ထဲမှာရှိလဲဒီ object ထဲမှာရှိတယ်အဲ့ဆိုရင်အဲ့ဒီ object ထဲကိုဝင်လိုက်မယ်ပြီးလို့ရှိရင်အဲ့ဒီ object အထက်မှာသူကကျွန်တော်တို့လိုချင်တဲ့ဒီ key က purchase info ဆိုရပါတော့ object အထက်မှာရှိတယ်ပြီးမှကျွန်တော်တို့ကအဲ့ဒီ price property ကိုဒါမျိုးရယူလို့ရပါတယ်ဒီညမှာ layer တစ်ခုအနေနဲ့ဆင်းသွားလို့ပေါ့နော်ဒီမှာဒီ object ပြီးလို့ရှိရင်သူက cat ဆိုတဲ့ object ကိုဖြစ်ပါမယ် cat ကလည်းသူကလည်း object ဖြစ်တဲ့အတော့ကြောင့်မလို့ကျွန်တော်က dot notation ကိုထပ်သုံးပါမယ်ပြီးလို့ရှိရင်ဒီ purchase info ဆိုတာလည်းသူက object ဖြစ်ပါတယ်ပေါ့နော်ဒီမှာ object ပဲအဲ့ object အထက်မှာသူက object ဖြစ်တဲ့အခါကျတော့သူက dot notation ကိုထပ်သုံးမယ်ပြီးလို့ရှိရင်နောက်ဆုံးကျွန်တော်လိုချင်တဲ့အဲ့ဒီ property value ရဲ့ property name ကိုဒါမျိုးရေး
ိုက်မယ်ဆိုလို့ရှိရင်ကျွန်တော်တို့ဒီတန်ဖိုးရမှာဖြစ်ပါတယ်တကယ်လို့များကျွန်တော်တို့က bracket notation ကိုသုံးမယ်ဆိုလို့ရှိရင်သူ့ကိုဒီလိုမျိုးအထက်မှာထည့်လိုက်ပြီးတော့မှနောက်တစ်ခါပေါ့နော်အဲ့ဒီ bracket ကိုထပ်သုံးပါမယ်ပြီးလို့ရှိရင် purchase info ပေါ့နော်ပြီးလို့ရှိရင်နောက်တစ်ခါ bracket ကိုထပ်သုံးမယ်ပြီးလို့ရှိရင် price ပေါ့နော်ဒါဆိုလို့ရှိရင်သူကဒီ price ကိုရမှာဖြစ်ပါတယ်ဒါကတော့ dot notation ကိုသုံးပြီးတော့မှ object အထက်မှာရှိတဲ့ object အထက်မှာရှိတဲ့ object အထက်မှာရှိတဲ့ property တစ်ခုရဲ့တန်ဖိုးဘယ်လိုရယူလဲဆိုတာပေါ့နော်ဒါတော့ bracket notation ကိုသုံးတာဖြစ်ပါတယ်ကဲဒါတော့ object အကြောင်းအချင်းချုပ်ဖြစ်ပါတယ် object ကိုနားလည်ထားဖို့အင်မတန်မှအရေးကြီးပါတယ်ဘာဖြစ်လို့လဲဆိုလို့ရှိရင် javascript မှာ object တွေကကြည်ကြည်ပြန့်ပြန့်ကိုတုံးလို့ဖြစ်ပါတယ်ကဲဒါဆိုလို့ရှိရင်နောက်တစ်ခုအနေနဲ့ array တွေအကြောင်းကြည့်အောင်ပါ array တွေကိုကျွန်တော် episode 40ခုမှာကြည့်ခဲ့ပါတယ် array တွေကလည်းသူက information တွေကိုစနစ်တကျနဲ့တင်စီထားတာဖြစ်ပါတယ် array နဲ့ object နဲ့ဘာကွာတယ်လဲဆိုလို့ရှိရင်အခုဒါတော့ empty object ပေါ့နော် array ကဒီလိုမျိုးရေးပါတယ် bracket နဲ့အခုဒါ empty array ပေါ့နော် object နဲ့ array ကဘာကွာတယ်လဲဆိုလို့ရှိရင် object က unordered collection ဖြစ်ပြီးတော့မှ array ကကျတော့ order collection ဖြစ်ပါတယ်ဒီ unorder နဲ့ order ဘာဖြစ်လို့အရေးကြီးတယ်လဲဆိုလို့ရှိရင်တချို့ information တွေကိုကျွန်တော်တို့ကတင်ထားတဲ့အတိုင်းကိုရှိစေချင်ပါတယ်။ဘာကိုပြောချင်တယ်လဲဆိုလို့ရှိရင်ဥပမာဒီညမှာကျွန်တော်ကဒီ object တစ်ခုကိုဒါမျိုးလုပ်လိုက်တယ်။ပထမ key ကို z ထားတယ်ဒုတိယ key ကို t ပြီးလို့ရှိရင်တတိယ key ကို e ပေါ့နော်။ဒါပေမဲ့ကျွန်တော်ကဒီ object ကိုသုံးမဲ့အချိန်ကြာလို့ရှိရင်ဒီ set ကသူကပထမနေရာမှာမရှိတော့ပါဘူး။ဒုတိယနေရာဖြစ်ရင်ဖြစ်မယ်ပြီးလို့ရှိရင်တတိယနေရာဖြစ်ရင်ဖြစ်မယ်။ tick ကရှေ့ရောက်ရောက်မှာပေါ့နော်။သူက javascript ရဲ့သူ့ရဲ့အထက်မှာဒါတွေကိုပြန်ပြီးတော့တန်းစီတဲ့ snippet ရှိပါတယ်။အဲ့ snippet ပေါ်မူတည်ပြီးတော့မှသူကပြောင်းလဲသွားပါတယ်။ပြောချင်တာပါလဲဆိုလို့ရှိရင်ကျွန်တော်ပထမအဦးဆုံးတတ်မှတ်လိုက်တဲ့အတိုင်းသူကရှိမနေတော့ပါဘူး။အဲ့ကြောင့်မလို့သူက unorder လို့ခေါ်တာပေါ့နော်။ဒီ order ကြတော့သူက array ကြတော့ကျွန်တော်ထည့်လိုက်တဲ့အတိုင်းကိုရှိပါတယ်။ဒါက array ကိုရေးတဲ့ပုံစံဖြစ်ပါတယ်။array ကိုကျွန်တော်တို့ဒီမှာရန်ကုန်မှာပထမအဦးဆုံးထည့်ထားတယ်ဆိုလို့ရှိရင်ဒီ array ကိုထပ်သုံးမယ်ဆိုလို့ရှိရင်ဒီရန်ကုန်ကပထမအဦးဆုံးအမြဲတမ်းဒီပထမနေရာမှာရှိနေမှာဖြစ်ပါတယ်။အနောက်မှာရောက်မသွားဘူး။ရောက်ချင်လို့ရောက်မသွားဘူးပေါ့နော်။ဒီ information တွေကိုအဲ့ဒီ order အလိုက်တင်စီးတာအရင်မှတမ်းမှအရေးကြီးပါတယ်။ဥပမာဒီမှာကြည့်ကြည့်ပါဒီ information ကိုပေါ့နော်။ဒါကတော့လေးစိတ်တစ်ခုမှအခုပြန်တမ်းမှလေးရင် information တွေပြပေးနေပေါ့နော်။ဒီမှာကြည့်ပါ55မှာထွက်မှဒီလေးရင်ရှိတယ်ပေါ့နော်။လိုမျိုးတန်းစီပြီးတော့မှသူက order လုပ်ထားတယ်ပေါ့နော်။ဒါမျိုးinformation တွေကိုဒါမျိုး order အလိုက်ပြချင်တယ်ဆိုလို့ရှိရင်ကျွန်တော်တို့ရဲ့ data ဟာ order အလိုက်ကျွန်တော်တို့ထည့်ထားတဲ့အတိုင်းရှိဖို့အင်မတန်မှအရေးကြီးပါတယ်။အဲ့အချိန်မှာဒီ order collection ဖြစ်တဲ့ array တွေအားအင်မတန်မှအသုံးဝင်ပါတယ်။အခုဒီဘယ်တော့ flight information ပဲကြည့်ကြည့်ပါ။သူက order မလုပ်ထားဘူးဆိုလို့ရှိရင်ဘယ်လောက်ထိရှာရခဲ့မလဲပေါ့နော်။ဒီလိုမျိုး order လုပ်ထားတယ်ဆိုတော့အင်မတန်မှကြည့်ရတာလွယ်တယ်ပေါ့နော်။ကဲဒါဆိုလို့ရှိရင် array တွေရဲ့အလုပ်လုပ်ပုံကြည့်ရအောင်ပါ။ array ကိုဒီလိုမျိုးနဲ့ရေးပါတယ် bracket နဲ့ပါ။သူရဲ့အထက်မှာဘာမှမရှိဘူးဆိုလို့ရှိရင် empty array လို့ခေါ်ပါတယ်သူရဲ့အထက်မှာကျွန်တော်ဒါမျိုးထည့်ထားတယ်ဆိုလို့ရှိရင်ဒီအထက်မှာဒီ comma ခံပြီးတော့မှထည့်ထားတဲ့ဟာကို element လို့ခေါ်ပါတယ်ဒါ element ဒါ element ဒါ element element ပေါ့နော်တို့ရဲ့ကြားမှာ comma ခံပေးရပါမယ်ပြီးလို့ရှိရင်ကျွန်တော်တို့အနေနဲ့ array ထဲမှာရှိတဲ့သူ့ရဲ့ element တွေကိုရယူမယ်ဆိုလို့ရှိရင်ပေါ့နော်အဲ့ array ကိုတင်ထားတဲ့ variable ကိုအရင်ရေးမယ်ပြီးလို့ရှိရင် bracket notation ကိုသုံးပြီးတော့မှအဲ့ဒီသူ့ရဲ့အထက်မှာ index ဆိုတဲ့ဟာကိုထည့်ပေးရပါမယ် indexဆိုတာသူက number ဖြစ်ပါတယ် index number ဖြစ်ပါတယ် array မှာသူက index number က300အနေစပါတယ်ဗောနော် start at 0ဖြစ်ပါတယ်300အနေစပါတယ်ဘာပြောချင်တယ်လဲဆိုလို့ရှိရင်အခုဒီ array ထဲမှာရှိတဲ့ဒီ element ရဲ့ index number က300ဖြစ်ပါမယ်ဒါအရေးကြီးပါတယ် tick ကနေမစပါဘူး300ဖြစ်ပါတယ်ဒါဆိုဒါ300ဒါဆို tick ဒါဆို2ဒါဆို3ဗောနော်ဒီ array ထဲမှာ element က4ခုရှိပါတယ်ဒါပေမဲ့ index ကသူက3အထိပဲရောက်ပါတယ်။ဘာဖြစ်လို့လဲဆိုလို့ရှိရင်သူက300နဲ့စလို့ပါ300 3ပေါ့နော်။အဲ့လိုမျိုးပဲ index ကိုသုံးပြီးတော့မှ array တစ်ခုရဲ့ပေါ့နော်အထက်မှာရှိတဲ့ element တွေကိုဒီလိုမျိုး bracket notation ကိုသုံးပြီးတော့မှ len ယူလို့ရပါတယ်။ဥပမာဆိုလို့ရှိရင်ဒီမှာကျွန်တော်တို့ဒါလုပ်လိုက်မယ်ဆိုလို့ရှိရင်သူကဒီညမှာရန်ကုန်ဆိုတဲ့ဟာထုတ်ပေးမယ်။သူကြတော့မန္တလေးဆိုတာထုတ်ပေးမယ်။သူကြတော့ပေါ့နော်မြစ်ချနာဆိုတာထုတ်ပေးမှာဖြစ်ပါတယ်။300 3တကယ်လို့ကျွန်တော်တို့လုံးလိုက်မယ်ဆိုတော့သူကတောင်ကြီးကိုထုတ်ပေးมาဖြစ်ပါတယ်ကျွန်တော်တို့အနေနဲ့ array တစ်ခုထဲမှာ element ဘယ်နှခုရှိတယ်ဆိုတော့သိကျင်လို့ရှိရင် array မှာငိုတွေကပါလာတဲ့ method နဲ့ property တွေရှိပါတယ်
တကယ်တမ်း JavaScript မှာ array က object တစ်မျိုးပဲဖြစ်ပါတယ်အဲကြောင့်မလို့သူ့မှာ method တွေ property တွေရှိလို့ရပါတယ်အဲ့လိုမျိုးထဲမှာငကိုတရပါလာတဲ့ဒီ dot length ဆိုတဲ့ property ကိုတုံးပြီးတော့မှာအဲ့ဒီ array ထဲမှာ element ဘယ်နှခုရှိတယ်ဆိုတာဟာကိုကျွန်တော်တို့တည်နိုင်ပါတယ်ဥပမာဒီမှာဆိုလို့ရှင်သူက order dot length လုပ်လိုက်မယ်ဆိုလို့ရှင် သူက ဘာ ထုတ်ပေးမလဲဆိုရင် 4 ထုတ်ပေးမှာဖြစ်ပါတယ်ဘာဖြစ်လို့လဲဆိုလို့ရှင် order ဆိုတဲ့ array မှာ 1 2 3 4 element 4 ခုရှိလို့ပေါ့နော်တကယ်လို့များကျွန်တော်တို့က ဒီ array ထဲမှာရှိတဲ့နောက်ဆုံး element ကိုလိုချင်တယ်ဆိုလို့ရှင်ဘယ်လိုမျိုးလုပ်လို့ရတယ်ဆိုလို့ရှင်ဒီပထမအဆုံးအဲ့ဒီ array ရဲ့ dot length ကိုယူမယ်ပြီးလို့ရှင်အနုတ် 1 လောက်လိုက်မယ်ဆိုလို့ရှင်အဲ့ဒီနောက်ဆုံး element ရဲ့ index ကိုရမှာဖြစ်ပါတယ်အဲ့ဒီ index ကိုမှကျွန်တော်တို့ကခုနလိုမျိုး bracket notation ကိုတုံးပြီးတော့မှဒီလိုမျိုး bracket အထက်မှာထည့်လိုက်မယ်ဆိုလို့ရှင်ကျွန်တော်တို့ကဒီ array ထဲမှာရှိတဲ့နောက်ဆုံး element ကိုရမှာဖြစ်ပါတယ်အခုဒီ array ထဲမှာ element 1000 နဲ့ 1000 နဲ့ပဲခြီးပြီးတော့ရှိနေပါစေပေါ့နော်ဒီနည်းကိုတုံးပြီးတော့မှ array တစ်ခုထဲမှာရှိတဲ့နောက်ဆုံး element ကိုရယူလို့ရပါတယ်ကဲဒါဆိုလို့ရှင်အခုဒီ array ထဲမှာငကိုတရပါလာတဲ့ method တွေကိုကြည့်ရအောင်ပါတကယ်လို့ဒီ array ထဲမှာကျွန်တော်က element အစ်စ်ကိုထပ်ထည့်ခြင်းလဲဆိုလို့ရှင်ဒီ push ဆိုတဲ့ method ကိုတုံးလို့ရပါတယ် သူရဲ့ရေးပုံရေးနည်းကပထမဆုံးအဲ့ဒီကိုထည့်ချင်တဲ့ array ကိုတင်ထားတဲ့ variable ကိုရေးမယ်ပြီးလို့ရှင် dot ပြီးလို့ရှင် push ပေါ့နော်ဒီအထက်မှာကျွန်တော်က element နှစ်ခုထည့်ပါတယ်ကျွန်တော်ကတစ်ခုတည်းလဲတစ်မျိုးထည့်လို့ရပါတယ်နှစ်ခုထည့်မယ်ဆိုတော့ဒါမျိုး comma ခံပြီးတော့ထည့်ပြီးလို့ရပါတယ်ပြီးလို့ရှင်ရင်ကျွန်တော်ကအခုဒီလိုမျိုး push နဲ့ထည့်လိုက်မယ်ဆိုလို့ရှင် ဒီ element နှစ်ခုကဒီ array ရဲ့နောက်ဆုံးနေရာမှာပေါ့နော်ဒီနေရာမှာဝင်လာမှာဖြစ်ပါတယ်တကယ်လို့ကျွန်တော်ကဒီပေါ့နော် Beijing ဆိုတဲ့ဟာကိုထည့်မယ်ထည့်လို့ရှင်ကျွန်တော်ကနောက်ဆုံးမှာတောင်းမထည့်ခြင်းဘူးအရှိဆုံးမှာလာထည့်ခြင်းလို့ဆိုလို့ရှင်ဒီ unshift ဆိုတဲ့ဟာတုံးလို့ရပါတယ်ဒီ unshift ဆိုတဲ့ဟာတုံးပြီးတော့မှဒါမျိုးလုပ်လိုက်မယ်ဆိုလို့ရှင်ဒီ Beijing ကဒီ Yangon ရဲ့အရှိကိုရောက်လာမှာဖြစ်ပါတယ်နောက်တစ်ခုကဒီ pop ဆိုတဲ့ method ဖြစ်ပါတယ်သူကကြတော့ဒီ array ထဲမှာရှိတဲ့နောက်ဆုံး element ကို remove လုပ်ပြီးတောင်းမှာဖြစ်ပါတယ် ပြီးလို့ရှင်အဲ့ဒီကို remove လုပ်လိုက်တဲ့ element ကိုသူက return လုပ်ပေးပါတယ်တကယ်လို့များကျွန်တော်ကဒီမှာ result လို့တင်ထားမယ်ဆိုလို့ရှင်အခုဒီ array မှာ pop ကိုခေါ်လိုက်မယ်ဆိုလို့ရှင်အဲ့ array ထဲမှာရှိတဲ့နောက်ဆုံး element ကို remove လုပ်လိုက်ပြီးတော့မှအဲ့ဒါကိုသူက return လုပ်ပေးမှာဖြစ်ပါတယ်အဲ့ဒီ return လုပ်တဲ့ဟာကိုကျွန်တော်ကဒီမှာ တင်ထားတယ်ပေါ့နော်ဒီ pop method က array ထဲမှာရှိတဲ့နောက်ဆုံး element ကို remove လုပ်ပေးပါတယ်ဒီ shift method ကကြတော့ array ထဲမှာရှိတဲ့ပထမဦးဆုံး element ကို remove လုပ်ပေးမှာဖြစ်ပါတယ် ပြီးလို့ရှိရင်ကျွန်တော်တို့အနေနဲ့ array ထဲမှာရှိတဲ့ပေါ့နော်ဒီ element တစ်ခုရဲ့ index ကိုလိုချင်တယ်ဆိုလို့ရှိရင် index of ဆိုတဲ့ method ကိုတုံးလို့ရပါတယ်ဒီ index of တကယ်လို့ကျွန်တော်ကဒီမှာရန်ကုန်လို့ရေးလိုက်မယ်ဆိုလို့ရှိရင်သူကဘာကို return လုပ်ပေးမလဲဆိုလို့ရှိရင်သူကတုံညကို return လုပ်ပေးမှာဖြစ်ပါတယ်ဘာဖြစ်လို့လဲဆိုရင်ရန်ကုန်ရဲ့ index ကတုံညမလို့ပါဒီ array ထဲမှာပေါ့နော်တကယ်လို့များကျွန်တော်တို့ကဒီအထက်မှာ index of မှာအဲ့ထက်မှာမရှိတဲ့ပေါ့နော်မှာရှန်ဟိုင်းလုပ်လိုက်မယ်ဆိုလို့ရှိရင် Shanghai ဆိုတဲ့ element ကဒီ array ထဲမှာမရှိပါဘူးဆိုတော့အခါကျတော့ဒီ index of ကသူက unnoted ကိုသူက return လုပ်ပေးမှာဖြစ်ပါတယ်ဒီနည်းကိုတုံးပြီးတော့မှကျွန်တော်တို့ဒီ array ထဲမှာ element တစ်ခုရှိမရှိကိုစမ်းကြည့်လို့ရပါတယ်အခုဒီမှာကျတော့ကျွန်တော်တို့တွေ့နေရတာပေါ့နော်ဒါပေမဲ့ဖြစ်လေဖြစ်တာရှိတာဒီ array ကိုကျွန်တော်တို့က server အနေ run ယူမယ်အဲ server နဲ့ပြန်လာလို့ရှိရင်ကျွန်တော်ကအထက်မှာဘာရှိမယ်ဆိုတာမသိဘူးပေါ့နော်အဲ့လိုမျိုးအချိန်မှာ array ထဲမှာ element တစ်မျိုးတစ်ခုရှိမရှိကိုစမ်းကြည့်လို့ရပါတယ်တကယ်လို့သူက unnoted ကို return လုပ်တယ်ဆိုတော့မရှိဘူးပေါ့နော်ဒါပေမဲ့ तू က unnoted မဟုတ်ဘဲနဲ့တခြားကဏ္ဍတစ်ခုခု 3-1 အဲ့လိုမျိုး return လုပ်မယ်ဆိုတော့အဲ့ဒီ element ကဒီ array ထဲမှာရှိတယ်လို့ကျွန်တော်တို့သိနိုင်ပါတယ်ခုနကတော့ငါဒီ pop နဲ့ unshift ကကြတော့သူက pop ကကြတော့နောက်ဆုံး element ကို remove လုပ်တယ် unshift ကကြတော့ပထမဦးဆုံး element ကို remove လုပ်တယ်ပေါ့နော်တကယ်လို့များကျွန်တော်တို့ကဒီ အလယ်ထဲထဲမှာရှိတဲ့ element ကို remove လုပ်ချင်ဘယ်လိုလုပ်မလဲပေါ့နော်အဲ့လိုမျိုးအချိန်မှာဒီ splice ဆိုတဲ့ method ကိုတုံးလို့ရပါတယ်သူရဲ့အလုပ်လုပ်ပုံကဘယ်လိုမျိုးလဲဆိုလို့ရှိရင်ပထမဦးဆုံး parameter ကိုကျွန်တော်တို့ကဘယ်နေရာနေစပြီးတော့ delete လုပ်ချင်တယ် remove လုပ်ချင်တယ်ဆိုတာဖြစ်ပါတယ်ဒါကတော့ index number ဖြစ်မယ်ပေါ့နော်ပြီးလို့ရှိရင်ဒုတိယ parameter ကို အဲ့ဒီနေရာနေစပြီးတော့မှဘယ်နှစ်ခုကို delete လုပ်ချင်တယ်လဲပေါ့နော်ကဲဒါဆိုလို့ရှိရင်ဥမာကျွန်တော်တို့အနေနဲ့ michna ဆိုတဲ့ဟာကို delete လုပ်ချင်တယ်ထားလိုက်ပါတော့ michna ရဲ့ index ကဘယ်လောက်ဖြစ်မလဲ 3-1 ဖြစ်မယ်ပေါ့နော်ဒါဆိုရင် starting position ကသူက 1 ကနေစမယ်
ပြီးလို့ရှိရင် number of element to remove ဆိုတာ element ဘယ်နှခု remove လုပ်ချင်လဲကျွန်တော်ကအဲ့ဒီကနေစပြီးတော့ကျွန်တော်ကတစ်ခုပဲလုပ်ချင်တဲ့အတွက်ကြောင့်မလို့ဒါမျိုးလုပ်လိုက်မယ်ဆိုလို့ရှိရင်အခု the array ထဲကနေ michna ဆိုတဲ့ဟာကိုသူက splice က delete လုပ်ပြီးတော့မှဖြစ်ပါတယ်တကယ်လို့အများကျွန်တော်ကဒီမှာ nit လုပ်လိုက်မယ်ဆိုလို့ရှိရင်ဒီ michna နေစပြီးတော့မှကျွန်တော်ကဒီမှာ nit လုပ်လိုက်တဲ့အတွက်ကြောင့်ဒါအရေးအတွက်ပါဒီမှာဒီကောင်က number of element to remove ဆိုအရေးအတွက်ပါသူက index မဟုတ်ပါဘူးအခုဒီမှာအရေးအတွက်နှစ်ခုလုပ်လိုက်တယ်သူရဲ့အသေးပဲက index nit ကနေစပြီးတော့မှ element နှစ်ခုကို remove လုပ်ပေးပါပေါ့နော်ဒါဆိုလို့ရှိရင် index nit ဆိုတော့၃ညာ၁ nit ဒီမှာစမယ်နှစ်ခုလုပ်ပေးပါဆိုတော့မြစ်ချနာနဲ့တောင်းချင်းနဲ့ပါသွားမှာဖြစ်ပါတယ်အဲကြောင့်မလို့အခုဒီမှာဒီလိုမျိုးရေးလိုက်မယ်ဆိုလို့ရှိရင် the array ထဲမှာဘာပဲရှိတော့မလဲဆိုလို့ရှိရင်ရန်ကုန်နဲ့မန္တလေးပဲရှိတော့မှာဖြစ်ပါတယ်အခုတော့ the array ထဲမှာကျွန်တော်တို့က string တွေပဲထပ်ထားပါတယ် array မှာကိုကြိုက်တဲ့ data type ကိုထည့်လို့ရပါတယ်ဥပမာ number ပဲဖြစ်ဖြစ်boolean ပဲဖြစ်ဖြစ်ပေါ့เนาะ object ပဲဖြစ်ဖြစ်ကျွန်တော်တို့ကထည့်ထားလို့ရပါတယ်ဥပမာထားလိုက်ပါတော့ဒီခုနကကျွန်တော်တို့ကြည့်ပါတယ် the object ပေါ့เนาะဘယ်ရောက်သွားပြီလဲဒီ on ပိုင်းဆိုတဲ့ object ကိုကျွန်တော်တို့က the array ထဲမှာဒါမျိုးထည့်လိုက်လို့ရပါတယ်ကျွန်တော်ဒီမှာပြန်ဖြတ်လိုက်ပါမယ်ဒါမျိုးထည့်လိုက်လို့ရပါတယ်ကဲဒါဆိုလို့ရှိရင်ကျွန်တော်တို့ကဘယ်လိုပြန်ယူမလဲပေါ့เนาะဒီ price ကိုဒါဆိုလို့ရှိရင်ဒီကောင်က array ဖြစ်သွားတဲ့အတွက်ကျွန်တော်က bracket notation ကိုသုံးမယ် array ကိုအရင်ရေးပါမယ်ပြီးလို့ရှိရင်ဒီ object ကဘယ်နေရာမှာရှိသလဲပေါ့နော်ဒီ object ကဒီ array ရဲ့ဘယ်နေရာမှာရှိသလဲဒါ index 3ညဖြစ်မယ်1ဖြစ်မယ်2ဖြစ်မယ်3 4 5 6မှာမှာဒီ object ကိုရောက်မှာပေါ့နော်ဒါဆိုလို့ရှိရင်သူက6နေရာမှာရှိမယ်အခုဒီ6နေရာမှာရှိတဲ့ကောင်ကဘာဖြစ်သွားမလဲသူက object ဖြစ်သွားပါပြီobject ဖြစ်သွားတဲ့အတွက်ကြောင့်မလို့ကျွန်တော်တို့က dot notation ကိုသုံးလို့ရတယ်။ဒါဆိုလို့ရှိရင်ကျွန်တော်လိုချင်တာဒါပါ။ဒါဆိုလို့ရှိရင်အခုဒီကောင်က the object ဖြစ်မယ်။ဒီ object အထက်မှာကျွန်တော်ကဒီကိုလာပါမယ်။ cat ပေါ့နော်။ cat ပြီးလို့ရှိရင်သူက cat ရဲ့ sorry cat အထက်မှာရှိတဲ့ဘယ် object ပြန်ဖြစ်မလဲ။ purchase info ဆိုတဲ့ object ဖြစ်မယ်။ purchase info ပေါ့နော်။ပြီးမှကျွန်တော်တို့က price ကိုရောက်မှာဖြစ်ပါတယ်။ဒါမျိုးလုတ်လိုက်မယ်ဆိုလို့ရှိရင်ကျွန်တော်တို့ဒီ array ထဲမှာရှိတဲ့ပေါ့နော်ဒီ object ထဲမှာရှိတဲ့ဒီ object ထဲမှာရှိတဲ့ဒီ object ထဲမှာရှိတဲ့ဒီ price ကိုရမှာဖြစ်ပါတယ်။ဒါမျိုး array ထဲမှာဘယ်ဖြစ်ဖြစ် object ထဲမှာဖြစ်အဲ့လိုမျိုးအထက်မှာရှိတဲ့ဟာကိုကျွန်တော်တို့က nested လို့ခေါ်ပါတယ်။ nested ဆိုတာအဲ့လိုမျိုးအထက်မှာထပ်ပြီးတော့မှရှိနေတာပေါ့နော် nested လို့ခေါ်ပါတယ်။ဒီလိုမျိုး nested ပုံစံနဲ့ပေါ့နော်ရေးတဲ့ဟာကိုကောင်းကောင်းနားလည်ထားဖို့အရေးကြီးပါတယ်။ဒါမခက်ပါဘူးနော်။လေကားလို့စဉ်းသွားလို့မျိုးပဲ။ဘာဖြစ်လို့လဲဆိုလို့ချင်းကျွန်တော်တို့တကယ်အပြင်မှာ app တည်ရလို့ရှင် data တွေက complex ဖြစ်တတ်ပါတယ်။ဒါမျိုးအထက်မှာရှိမယ်အထက်မှာရှိတဲ့ဟာကိုလမ်းယူရလိမ့်ရှိပါတယ်။အဲကြောင့်မလို့ဒါကိုကျင့်သားရအောင်လုပ်ထားဖို့အရေးကြီးပါတယ်။အခုကျွန်တော်တို့ဒီမှာကျတော့ array ထဲမှာ object ကိုထည့်ထားရပါတော့။ကျွန်တော်တို့ object အထက်မှာလည်း array တွေထည့်ထားလို့ရပါတယ်ဗျာနော်။တို့နှစ်ခုကပြောင်းတိပြောင်းပြန်အဲ့လိုထည့်ထားလို့ရပါတယ်။ဥပမာဆိုလို့ရှင်ချင်းလုံးဘောလုံးအဲ့လိုမျိုးပေါ့နော်။ဒါမျိုးထည့်ထားလို့ရပါတယ်။ဥပမာ football အဲ့လိုမျိုးထည့်ထားလို့ရပါတယ်။ဒီ object ထဲမှာရှိတဲ့ဒီ array ထဲမှာရှိတဲ့ sorry ဒီ object ထဲမှာရှိတဲ့ဒီ array ထဲမှာကျွန်တော်တို့ကနောက်ထပ် object ကိုဒါမျိုးထည့်ထားလို့ရပါတယ်အဲကြောင့်မလို့ဒီ array နဲ့ object ကပြောင်းတိပြောင်းပြန်အဲ့လိုထည့်လို့ရပါတယ်ကဲဒါဆိုလို့ရှိရင်ဒါတော့ကျွန်တော်တို့အနေနဲ့ array ကိုအတူကောက်ကြည့်သွားတာဖြစ်ပါတယ်ဒါကိုကျွန်တော်ဒါကိုလည်း copy လုပ်ပြီးတော့မှဒီအောက်မှာလာထည့်ထားလိုက်ပါမယ်ပေါ့နော်ကျွန်တော်ဒီ file ကိုဒီ video ရဲ့ description အောက်မှာ download link ပေးပြီးတော့မှတင်ထားပေးပါမယ်အဲ့ဒါမှ download လုပ်ယူလို့ရအောင်ပေါ့နော်ကဲဒါဆိုလို့ရှိရင်နောက်တစ်ခုအနေနဲ့ loop တွေအကြောင်းကြည့်သွားရအောင်ပါ loop တွေကအမျိုးမျိုးရှိပါတယ် for loop တွေရှိမယ် for in loop ရှိမယ် while loop ရှိမယ်ပေါ့နော်ပထမအဆုံးဒီ for loop ကိုအရင်ကြည့်အောင်ပါအဲ့တော့မကြည့်ခင်ဘာဖြစ်လို့ပေါ့နော်ကျွန်တော်တို့ programming မှာ loop တွေလိုအပ်တယ်လဲဆိုတာကိုအရင်ကြည့်ရအောင်ထားလိုက်ပါတော့ကျွန်တော်ကဒီ customer ဆိုတဲ့ array မှာဒီလိုမျိုး customer object တွေတင်ထားတယ်ပေါ့နော်ကျွန်တော်ကဘာလုပ်ချင်လဲဆိုလို့ရှိရင်ဒီ array ထဲမှာရှိတဲ့ customer dime ကိုသူ့ရဲ့ email ကိုတုံးပြီးတော့မှemail ပို့ခြင်းပါတယ်ကျွန်တော်တို့ရဲ့ online store မှာပေါ့နော်အယောင်အရာဆုံးပစ္စည်းတွေကိုတပတ်ကိုတစ်ခါအဲ list တွေပို့ခြင်းတယ်ပေါ့နော်အဲ့လိုမျိုးဆိုလို့ရှင်တကယ်လို့ကျွန်တော်တို့က for loop ကိုမတုံးဘူးဆိုလို့ရှင်ရင်ကျွန်တော်တို့ကဒီလိုမျိုးပုံစံနဲ့လုပ်ရမှာဖြစ်ပါတယ်ပထမအဆုံးအဲ့ဒီ customer dime ရဲ့ email တွေကိုဒါမျိုး bracket notation ကိုတုံးပြီးတော့မှယူမယ်ပြီးလို့ရှင်အဲ့ဒီ email ပို့ပေးတယ်ပေါ့နော်ဒီမှာဒီ function ကိုခေါ်ပြီးတော့မှဒီလိုမျိုးပေါ့နော်ခေါ်နေရမယ်ပေါ့နော်အခုဒီမှာကြီးကြီးလိုက်ပါကျွန်တော်ရဲ့ code က repeat ဖြစ်နေပါတယ်အဲ့ဒါကျတော့သူကဒီ dry ဆိုတဲ့ principle ကို
like mana do bo bo no don't repeat yourself so re principle wo like mana do bo aku tuma ro chuno customer 4 5 yaw be shi de so a sin pi ba de de ge chuno ye online store ma customer thong ne taung ne chi bi lo shi ni tat ba de a lo myo so lo shin de lo pon san ne yee me so lo shin belo ma a lo ma phit bo bo no naw tat lu tyaw wo di a lo ko be lo bo da khan ya me pon san phit ni bo no ကဲဒါဆိုလို့ရှိရင်ဒီလိုမျိုး repeat လုပ်ပြီးတော့မှရေးစရာမလိုအောင် for loop ကိုတုံးပြီးတော့မှဘယ်လိုရေးလို့ရလဲဆိုတာကြည့်အောင်ပါပထမအဆုံးအနေနဲ့ဒီ for loop လေးကိုကြည့်အောင်ပါသူရဲ့လွတ်လွတ်ပုံ for loop ကရေးတဲ့ပုံစံမျိုးမျိုးရှိပါတယ်ဒါကတော့ရေးနေကြပေါ့နော် for loop ကိုရေးတဲ့ပုံစံဒီလိုမျိုးဖြစ်ပါတယ်ပထမဆုံး for ရေးတယ်ပြီးလို့ရှိရင် gunsa gun pay ပေါ့နော်အဲ့အထက်မှာမှကျွန်တော်တို့ပထမအဆုံး variable တစ်ခုကိုကြီးညာပါတယ်အဲ့ variable ကို let ကိုတုံးပြီးတော့မှကြီးညာပြီးတော့မှသူ့ကိုတုံးရနေစပေးပါတယ်ပြီးလို့ရှိရင် simi ကလန်လာပါတယ်ပြီးလို့ရှင်ဒီအလဲကဟာကျတော့သူက condition လို့ခေါ်ပါတယ် condition ဆိုတာတော့အဲ boolean တန်ဖိုးတစ်ခုခုကိုထုတ်ပြီးတဲ့အရာပေါ့နော်အခုဒီညမှာကျွန်တော်က i က3ထက်ငင်းနေတည်းတူရဆိုတဲ့သဘောဖြစ်ပါတယ်ပြီးလို့ရှင် semicolon ပြီးလို့ရှင်ဒီ i ရဲ့တန်ဖိုးကိုကျွန်တော်ကဒီနောက်ဆုံးမှာတွားတိုးပါတယ်ဒါကို increment တာမှမဟုတ် decrement operator တုံးပြီးတော့မှာပေါ့နော်ပြီးလို့ရှင် curly bracket အစအဆုံးရဲ့အထက်မှာဒီကိုရေးချင်တဲ့ခုတ်လာပါတယ်ဒီအထက်ဟာကျွန်တော်ตัว for loop body လို့ခေါ်ပါတယ် function body if body လို့မျိုးပေါ့เนาะကဲဒါဆိုလို့ရှင်ဒီ for loop အလုပ်ဘယ်လိုလုပ်တယ်ဆိုတော့ကြည့်ရအောင်ပါပထမအဆုံးအနေနဲ့ तू อ่ะဒီအထက်ဝင်လာမယ် i ရဲ့တန်ဖိုး3ညဖြစ်သွားပါမယ်အဲ့ဒါပြီးလို့ရှင် तू อ่ะဒီ condition ကိုကြည့်ပါတယ်ဒီ condition မှန်တလားပေါ့เนาะအခုလောလောဆယ် i ရဲ့တန်ဖိုးက3ညဆိုတော့3ညက3ထက်ငယ်တယ်ဆိုတာမှန်တယ်လေเนาะဆိုတဲ့အခါကျတော့ဒီဟာမှန်လို့ရှိရင် तू อ่ะဒီဟာကိုဆက်မသွားပါဘူးဒီဟာမှန်လို့ရှိရင်ဒီ body ထဲမှာရှိတဲ့ခုတ်ကို run ပေးပါတယ်အဲ့ဒါ run ပေးပြီးမှဒီ i ကိုတွားတိုးတာပါဆိုတော့နောက်တစ်ခါဆိုလို့ရှိရင်ဒီ i ရဲ့တန်ဖိုးကပြောင်းလဲသွားပါပြီဒီ for loop ကပထမအဆုံးတင်တဲ့အခါကျတော့နည်းနည်းလေးခေါင်းရှုပ်ပါတယ်ဘာဖြစ်လို့ဆိုရင်ဒီ i ရဲ့တန်ဖိုးပြောင်းလဲသွားတော့ကျွန်တော်မမြင်လက်ရဘူးပေါ့เนาะအဲကြောင့်မလို့ကျွန်တော်ဒီအောက်မှာ comment နဲ့ရေးထားတော့ကြည့်အောင်ပါပထမ iteration ဆိုတာအခောက်ကိုဖြစ်ပါတယ် iteration tip မှာပေါ့နော်ပထမ iteration မှာဒီညမှာပို့ပြီးတော့ပေါ့နော်ခေါင်းမရှုပ်တော့ကျွန်တော်ညီမအချင်းတွေထက်မနေတော့ပါဘူးကျွန်တော်ဒါမျိုးပဲလုပ်လိုက်ပါမယ်အခောက်1နဲ့3ပေါ့နော်သူရဲ့အသေးပဲကဒီ iteration 1မှာပေါ့နော် i ရဲ့တန်ဖိုးက3ညဆိုတော့ဒါ check မယ်ဒါမှန်တလားမှန်တယ်ဆိုရင်ဒီအထက်က run မယ် run ပြီးပြီးပြီဆိုလို့ရှင် तू က i ကိုတိုးမယ်ဆိုတော့ကျတော့ဒုတိယ iteration မှာ तू က i ရဲ့တန်ဖိုးကဘယ်လောက်ဖြစ်သွားမလဲ1ဖြစ်သွားမယ်ဟုတ်ပြီနော်ဒါဆိုလို့ရှိရင် तू က1က3ထက်ငယ်ဆိုတော့မှန်သေးတယ်လေဟုတ်တယ်ဟုတ်ဒါဆိုရင်ဒီအထက်ဟာကို run မယ် where run for loop body ပေါ့နော်ပြီးလို့ရှိရင်ဒါကိုတွားတိုးမယ်ဆိုတော့ကျတော့ခုနက i ရဲ့တန်ဖိုးက1ပေါ့နော်ဒါကို1ကို1တိုးတော့တတိယ iteration မှာ तू อ่ะဘာဖြစ်သွားမလဲအဲ့တန်ဖိုးက nit ဖြစ်သွားမယ်ဆိုတော့ nit က3ထက်ငယ်တယ်ဆိုတာမှန်သေးတယ်လေနော်ဆိုတော့ကျတော့ဒါကို set run မယ် where run for loop body ပေါ့နော်ဒါကို run မယ်ဒါ run ပြီးလို့ရှိရင် i ကိုထပ်တိုးမယ်ဆိုတော့အခါကျတော့ i ကခုနက nit ဆိုတော့တက်တိုးလိုက်တယ်ဆိုတော့ तू อ่ะ3ဖြစ်သွားမယ်ပေါ့နော် iteration 4မှာ iteration 4ကိုဝင်လာပြီ i က4ဖြစ်သွားပြီဒီညမှာ၄က၃ထက်ငယ်တယ်ဆိုတော့အသေးပဲမရှိဘူးလားဟုတ်တယ်ဟုတ်မာဝါပြီဖြစ်တဲ့အတွက်ကြောင့်မလို့ဒီ for loop ကနေ तू อ่ะဒီအထက်ဟာမရန်ပြေးတော့ဘူးဒီ for loop ကနေ तू อ่ะထွက်သွားမှာဖြစ်ပါတယ်အခုဒီအောက်မှာတကယ်လို့ခုတ်တွေရှိနေသေးတယ်ဆိုရင်တော့ तू ကတော့ခုတ်တွေအဲ့ဒီခုတ်တွေကိုဆက်ပြေးတော့မှာရန်ပြေးသွားမှာပေါ့နော်ဒီ for loop ရဲ့အပြင်ကနေထွက်သွားမှာဖြစ်ပါတယ်ဒီအထက် condition မနေသေးသေးတော့ဒီ for loop body ကိုရန်ပြေးသွားမှာဖြစ်ပါတယ်ကဲဒါဆိုလို့ရှိရင်ဒီ for loop ကိုတုံးပြီးတော့မှဒီ array ထဲမှာရှိတဲ့ element တွေကို loop ဘယ်လိုလုပ်လို့ရလဲဆိုတော့ကြည့်ရအောင်ပါထားလိုက်ပါတော့အခုကျွန်တော်တို့ကဒီ array ထဲမှာရှိတဲ့ element တိုင်းကို console.log လုပ်ချင်တယ်ဆိုလို့ရှိရင်တကယ်လို့ဒီလိုမျိုး bracket notation တုံးမယ်ဆိုလို့ရှိရင်ပေါ့နော်ဒီလိုမျိုး console.log bracket notation လုပ်ပြီးတော့မှဒါမျိုးလုပ်နေရမှာပေါ့နော်တကယ်လို့ဒါကျွန်တော်တို့ array မှာထောင်နဲ့တောင်းနဲ့ချီရှိတယ်ဆိုရင်တော့ဒီလိုမျိုးရေးရတာအဆင်မပြေတော့ဘူးပေါ့နော်တကယ်လို့ကျွန်တော်တို့က for loop ကိုတုံးပြီးတော့မှဒီလိုပုံစံရေးမယ်ဆိုလို့ရှိရင်သူကကျွန်တော်တို့ဒီလိုမျိုး3 line နဲ့ရေးယူနေပေါ့နော်ဒီ for loop ကမှန်ဒီတန်းဆိုလို့ရှိရင်တစ် line ထက်နဲ့လည်းရေးလို့ရပါတယ်လွယ်လွယ်ကူကူတော်တော်လေးနဲ့ဒါမျိုးလုပ်လို့ရပါတယ်ပေါ့နော်ကဲဒါဆိုလို့ရှိရင်ကြည့်ကြည့်ပါဒီ for loop ကိုဒီ array ကိုပတ်ရအောင်ပေါ့နော်ပထမအပတ်မှာသူက i က1ဖြစ်ပါမယ်i ကဟို sorry i က1မဟုတ်3ညဖြစ်ပါမယ်3ညက city.length ပေါ့နော်ဒီ city ရဲ့ length ကိုယူပါမယ် .length ကဒီ array ထဲမှာရှိတဲ့ element ဘယ်နှခုရှိတယ်ဆိုတာပေါ့နော်ဒီမှာဆိုလို့ရှိရင်1 2 3 4 5ဖြစ်မှာပေါ့နော်ဒီကောင်က5ဖြစ်ပါမယ်ဆိုတော့ကျွန်တော်ပထမအခောက်မှာသူက i က3ညဖြစ်မယ် i က3ညက5ထက်ငယ်တယ်ဆိုတော့မှန်တယ်ဒါဆိုရင်ဒါ run မယ်ပြီးလို့ရှိရင်ဒါတိုးမယ်ပြီးလို့ရှိရင် i က1ဖြစ်သွားမယ်ပြီးလို့ရှိရင်ဒါပြန် check မယ်ပေါ့နော်ဒါကို तू ကဒီ array ထဲမှာရှိတဲ့ပေါ့နော် element တွေမကုန်မချင်းဒီ for loop ကို run ပေးမှာဖြစ်ပါတယ်။ဘာဖြစ်လို့လဲဆိုလို့ရှိရင်ဒီ i ရဲ့တန်ဖိုးကနောက်ဆုံးဘယ်ကိုရောက်
ောက်လာမလဲဆိုရင်မထားလိုက်ပါတော့၄ကိုရောက်လာတယ်ထားလိုက်ပါတော့၄ကိုရောက်လာလို့ဒီ i ကိုတစ်ထပ်တော့ဆိုရင် i က၅ဖြစ်သွားမယ်ပေါ့နော် i ၅ဖြစ်သွားမယ်ပြီးလို့ရှင် city.length ကလည်းသူ့ရဲ့ element က1 2 3 4 5ရှိတယ်ဆိုတော့ဒီကောင်က၅ဖြစ်သွားမယ်ပေါ့နော်ဆိုတော့၅၅ထက်ငယ်တယ်ဆိုတော့အသေးပဲမရှိတော့ဘူးပေါ့နော်အဲ့အချိန်မှာသူကထွက်သွားမှာဖြစ်ပါတယ်ဒီလိုရေးယုံနေပေါ့နော်ကျွန်တော်တို့ကဒီ array ထဲမှာရှိတဲ့ element တွေကိုလွယ်လွယ်ကူကူနဲ့ console လွယ်လွယ်ကူကူတူတူလေးနဲ့ကျွန်တော်တို့က console.log လုပ်လို့ရတာတွေ့ရမှာဖြစ်ပါတယ်အခုဒီဥပမာမှာကျတော့ array ထဲမှာ string တွေပဲရှိတဲ့ပေါ့နော် array ကိုကျွန်တော်တို့ for loop လုပ်သွားတာပေါ့နော်တကယ်လို့များကျွန်တော်တို့ array ထဲမှာဒါမျိုး object တွေရှိတယ်ဆိုရင်လည်းအတူတူပဲလေနော်သူ့ကို for loop လုပ်မယ်ဆိုလို့ရှိရင်ကြည့်ကြည့်ပါ for loop လုပ်တဲ့မှာလည်း i ကဒီ customer ဆိုတဲ့ array ရဲ့ dot length ငင်းနေသေးတယ်ပေါ့နော်ဒီမှာသူ run ပေးသွားမယ်ပြီးလို့ရှိရင်ဒီမှာကျွန်တော် if the else တွေအထက်မှာအလိုတုံးလို့ရပါတယ်ပြီးလို့ရှိရင်ဒီအထက်မှာကျွန်တော်ကြိုက်တဲ့ function တွေခေါ်လို့ရပါတယ်ဒီနေရာမှာကြည့်ကြည့်ပါ customer ပထမဆုံး i က3ညဆိုတော့ customer i ဆိုတော့ဒီမှာသူက index က3ညဖြစ်တဲ့ကကြတော့ပထမဆုံးအခေါက်မှာသူကဒီ object ကိုရမယ်ဒီ object ထဲမှာကျွန်တော်က email ကိုယူတယ်ပေါ့နော်အခုဒီကောင် object ဖြစ်နေပြီ dot notation ကိုတုံးပြီးတော့မှကျွန်တော် email ကိုလမ်းယူမယ်ပြီးတော့အဲ email ကိုတုံးပြီးတော့မှ email ဆက်မယ်ပေါ့နော်ဒီလိုမျိုးပုံစံနဲ့တုံးပြီးတော့မှဒီ array ထဲမှာဘာပဲရှိရှိပေါ့နော် object ပဲရှိရှိဒါမျိုး string တွေပဲရှိရှိ loop လုပ်ပြီးတော့မှကျွန်တော်တို့အဲ့ဒီ for loop body ထဲမှာကြိုက်တဲ့ code တွေကိုရေးသွားလို့ရပါတယ် for loop ကအင်မတန်မှတုံးပါတယ်သူ့ကိုအထူးသဖြင့်ဒီ don't repeat your set ဆိုတဲ့ principle လိုက်နာနိုင်အောင်တုံးတာများပါတယ်အဲကြောင့်မို့ for loop ကိုနားလည်ထားဖို့အရင်အရေးကြီးပါတယ်အခုကျွန်တော်ကြည့်သွားတာကတော့ for loop ပါနောက်ထပ် loop တစ်မျိုးရှိပါသေးတယ်သူက for in loop ဖြစ်ပါတယ်သူ့ကိုလည်းခဏခဏသုံးပါတယ်ဘယ်နေရာမှာသုံးတယ်လဲဆိုလို့ရှိရင်ကျွန်တော်တို့ဒါမျိုး object တစ်ခုကို loop လုပ်ချင်တဲ့အချိန်ကြလို့ရှိရင် for in loop ကိုသုံးတာများပါတယ်ဒီ for loop ကိုကြတော့ array ကို loop လုပ်ချင်လို့ရှိရင်သုံးရတာအရင်အဆင်ပြေပါတယ်ဒါပေမဲ့ object ကို loop လုပ်မယ်ဆိုလို့ရှိရင်ဒီ for in loop ကိုသုံးတာအရင်အဆင်ပြေပါတယ်ကဲဒါဆိုရှင်ဒီ for in loop ဘယ်လိုလုပ်လို့လဲဆိုကြည့်ရအောင်ပါ for in loop ကလည်းနားလည်ရတာအရင်လွယ်ပါတယ်သူရဲ့ရေးပုံရေးနေရတာမျိုးဖြစ်ပါတယ်သူကပထမဦးဆုံး for ရေးပါတယ်ပြီးရင် gwin sa gwin pay အထက်မှာပထမဆုံး variable တစ်ခုတတ်မှတ်ပါတယ်အဲ variable ကိုဘာမှတန်ဖိုးပေးစရာမလိုပါဘူးပြီးလို့ရှင် in လာပါတယ်ပြီးလို့ရှင် customer ပေါ့နော်အဲ့ဒီကို loop လုပ်ချင်တဲ့ object ပြီးလို့ရှင် curly bracket အထက်မှာကိုကြိုက်တဲ့ code ကိုရေးလို့ရပါတယ်သူရဲ့လုပ်လို့ပုံဘယ်လိုမျိုးလဲဆိုလို့ရှင်ဒီ for loop ကသူကဒီ object အထက်မှာရှိတဲ့ property die ကိုသူက loop လုပ်ပြီးတော့มาဖြစ်ပါတယ်ဆိုတော့ကကျတော့ဒီ prop ဆိုတဲ့ variable ကသူကအပတ်တိုင်းမှာသူက chain ွားมาဖြစ်ပါတယ်ပထမအပတ်မှာသူက name ဖြစ်သွားမယ်ဒုတိယအပတ်မှာဖုန်းနံပါတ်ဖြစ်သွားမယ်တတိယအပတ်မှာ email ဖြစ်သွားပါမယ်သူကကျတော့ဒီ object ထဲမှာရှိတဲ့ property name ပေါ့เนาะ property name ဒါမှမဟုတ်ရှင် key ပေါ့เนาะ key ကိုသူက loop လုပ်ပြီးတော့มาဖြစ်ပါတယ်ပြီးလို့ရှင်အဲအထက်မှာကျွန်တော်တို့ကobject တစ်ခုအထက်မှာရှိတဲ့တန်ဖိုးတစ်ခုကို property တစ်ခုရဲ့တန်ဖိုးကိုလိုချင်တယ်ဆိုလို့ရှိရင်ကျွန်တော်ဒါမျိုးလုပ်လို့ရတယ်လေနော်အခုကျွန်တော်တို့ကဒီ key ဆိုတဲ့ဟာကသူက key တမမဟုတ် prop ပေါ့နော်အဲ့ကောင်ကဒါကိုကိုကြိုက်တာပြလို့ရပါတယ်အခုဒီကောင်က variable ပုံစံဖြစ်သွားပါပြီအဲ့ကြောင့်မို့လို့ကျွန်တော်တို့ခုနကကြည့်ခဲ့တဲ့ပေါ့နော်ဘယ်ရောက်သွားပြီလဲဆိုလို့ရှိရင် array ကို sorry array မဟုတ်ဘူးsorry object ပါ object အထက်မှာ variable ကိုတုံးပြီးတော့မှဘောနော်ဒီမှာဒီပုံစံနဲ့ကျွန်တော်တို့ကအဲ့ဒီ object အထက်မှာရှိတဲ့တန်ဖိုးတစ်ခုခုကိုရယူလို့ရပါတယ်အခုဒီမှာလည်းကြည့်ပါသူက variable တစ်ခုဖြစ်သွားတဲ့အတွက်ကြောင့်မလို့ကျွန်တော်တို့က bracket notation ကိုတုံးပြရပါမယ် dot notation မဟုတ်ပါဘူး bracket notation ကိုတုံးပြီးတော့မှအဲ့အထက်မှာအဲ့ဒီ variable ကိုထည့်လိုက်မယ်ဆိုလို့ရှင်ပထမဆုံးတော့အဲ့ဒီ object name ပေါ့နော် object name ပြလို့ရှင် bracket notation ပြရှင်အဲ့အထက်မှာအဲ့ဒီ property name ကိုထည့်လိုက်မယ်ဆိုလို့ရှင်ကျွန်တော်တို့ကဒီ value တွေကိုရမှာဖြစ်ပါတယ်ဒီလိုနဲ့ပဲ for in loop ကိုတုံးပြီးတော့မှပေါ့နော် object တစ်ခုအထက်မှာရှိတဲ့တန်ဖိုးတွေကို loop လုပ်ပြီးတော့မှရယူလို့ရပါတယ်အခုကျွန်တော်တို့ရဲ့ဒီ object မှာ property က1နဲ့3ပဲရှိတယ်ပေါ့နော်တကယ်လို့30 20 50ရှိနေခဲ့မယ်ဆိုလို့ရှိရင်ဒီ for in loop က key တွေအားလုံးကိုသူက loop လုပ်ပြီးတော့မှဖြစ်ပါတယ်ကဲဒါဆိုလို့ရှိရင်အဲ့ဒါတော့ for in loop အကြောင်းအတူတူကြည့်တော့လာဖြစ်ပါတယ် loop တွေမှာနောက်တစ်မျိုးရှိတာကဒီ while loop ဖြစ်ပါတယ် while loop ဘယ်လိုအလုပ်လုပ်တယ်ဆိုတာကိုဆက်ပြီးတော့ကြည့်သွားရအောင်ပါအခုဒါတော့ for loop ဒါတော့ for in loop ဒါတော့ while loop ဖြစ်ပါတယ် while loop ရဲ့ရေးပုံရေးနေရာပထမဆုံး while ဆိုတဲ့စကားလုံးလာပါတယ်သူက reserve word ပေါ့နော်ပြီးလို့ရှိရင် gun sa gun pay ပြီးလို့ရှိရင် curly bracket ဒါတော့ body ဖြစ်မယ်ပေါ့နော်ဒီ while loop ရဲ့အလုပ်လုပ်ပုံကဘယ်လိုမျိုးလဲဆိုလို့ရှိရင်သူကဒီအထက်မှာရှိတဲ့ပေါ့နော် condition ပေါ့နော်ဒါ condition လို့ခေါ်ပါတယ်အဲ့ condition မနေတည်တဲ့ဒီ body ထဲမှာရှိတဲ့ဟာကို run ပေးတော့မှဖြစ်ပါတယ်
ဒီ while loop က ဒီ for in နဲ့ for loop တို့နဲ့ ဘာ နဲ့ မတူ တယ် လဲ ဆို လို့ ရှိရင် သူ့ ကို ထွက် သွား ပေး မဲ့ condition ကို ကျွန်တော်တို့ ကို တိုင်း ရေး ပေး ရ မယ် ပေါ့ နော် ဒီ for in loop မှာ ကျတော့ ဒီ i သူ့ ကို ဒီ သွား တယ် နောက် ဆုံး ဒါ တော့ တနေ ရာ မှာ သွား မှာ မယ် ပေါ့ နော် ဒီ for in loop က ကျတော့ ဒီ object ရဲ့ key တွေ အကုန် လုံး ကုန် ဝန် သူ့ သူ ရပ် သွား မယ် ပေါ့ နော် ဒီ while loop မှာ ကျတော့ ကျွန်တော်တို့ ကလည်း ကျွန်တော်တို့ ဒီ body အထက် မှာ ဒီ condition ကို တချိန်ချိန် ကြာ လို့ ရှိရင် မာ သွား စီ တဲ့ ပေါ့ နော် exit condition ဆိုတဲ့ ဟာ ကို ကျွန်တော် ရေး ပေး ရ ပါမယ် တကယ်တော့ ဒီ exit condition ဆိုတဲ့ ဟာ မ ပါဘူး ဆို လို့ ရှိရင် ဒီ while loop က tower ကို run နေ မှာ ဖြစ် ပါတယ် ပေါ့ နော် computer ကို မ ပိတ် လိုက် မချင်း ပေါ့ နော် အဲကြောင့် မလို့ for loop ကို သုံး မယ် ဆို လို့ ရှိရင် အရန် တတိ အထား ရ ပါမယ် ဒီ exit condition က meet ထား မယ် ဆို လို့ ရှိရင် ကိုယ့်ရဲ့ computer တော့ hang နေ ပါတယ် ဒါ ကို ကျွန်တော် အဟော အရင် က video မှာ example အနေနဲ့ အများကြီး ပြခဲ့ ပြီးပြီ ပေါ့ နော် ကြည့်သားရှင် ဒါကို စဉ်းစား ကြည့် အောင် ပါ အခု တမား ကျွန်တော်က valid number ကို true လို့ boolean ပေး ထား ပါတယ် ဆိုတော့ ကျတော့ ဒီကောင် true ဖြင့် ဒီ အထက် ဟာ ကို while loop က အမြဲ run ပေးမယ် ဆိုတော့ ဒါ run မယ် run လို့ ရှိရင် ဒီ ညမှာ ကျွန်တော်က prompt ဆိုတဲ့ နဂိုတရား ပါ လာတယ် ပေါ့ နော် function ကို သုံး ပြီးတော့ user ကနေ prompt တစ်ခု တံပိုး ယူ လိုက်တယ် ပြီးလို့ရှိရင် အဲ့ user ကနေ အဲ့ဒီ prompt မှာ ထည့် လိုက်တယ် ပေါ့ နော် command ကို ကျွန်တော်တို့က ဒီမှာ pass လုပ် လိုက်တယ် ပေါ့ နော် ပြီးလို့ရှိရင် if ကို check ပါတယ် if ကို check ပြီးတော့ တကယ်လို့ အဲ့ဒီ user ကဒီ tit နဲ့ တရား ကြား မှာ ရှိတဲ့ command တစ်ခု ရိုက် ထည့် လိုက်တယ် ဆိုလို့ရှိရင် ကျွန်တော်တို့က ဒီ valid number ဆိုတဲ့ ဟာ ကို false ကို ပြောင်း လိုက် ပါတယ် ဒါဆိုရင် ဒီမှာ ပြန် ရောက် လာ တယ် ဆိုလို့ရှိရင် ဒီကောင် false ဖြစ် သွား တဲ့ အခါ ကျလို့ရှိရင် ဒီ while loop က ထွက် သွား မှာ ဖြစ် ပါတယ် ဒီ အောက် မှာ code တွေ ရှိရင် တော့ ဆက် ပြီး run ပေးသွားမယ် ပေါ့ နော် တကယ်လို့ ကျွန်တော် ရဲ့ ဒီ code က user ဒါ တကယ်လို့ တင် နဲ့ တရား ကြား မှာ ရှိတဲ့ တံပိုး တစ်ခု မ ထည့် လိုက် ဘူး ဆိုလို့ရှိရင် ဒီ while loop က tower run နေ မှာ ဖြစ် ပါတယ် ကျွန်တော်တို့ computer on ဖြစ် နေ တဲ့ ရွေး ပေါ့ နော် ဒါ ဆိုလို့ရှိရင် ဒီ while loop ကို Google Chrome မှာ သွား စမ်း ကြည့် အောင် ပါ အခု ဒီ နေရာ မှာ ကျွန်တော်က အတ မျိုး paste လုပ် ထည့် လိုက် ပါမယ် ပထမ ဆုံး သူက ဒီ prompt ဆိုတဲ့ ဟာ ကို run မှာ ဖြစ် ပါတယ် သူက ကျွန်တော် တို့ မှာ valid number true လုပ် ထား တဲ့ ခါ ကျတော့ ဒီ အထက် ဝင် လာမယ် ဒီ code ကသူက window တစ်ခုတမှာ prompt လုပ်ပေးပါတယ်။ အဲ့အထက်မှာ ကျွန်တော် ရိုက် ထည့်လိုက်တဲ့ number က number ရိုက် ထည့်လိုက်ပါမယ် သူက ဒါမျိုး string ပုံစံ နဲ့ ထွက်လာပါတယ်။ အဲ့ဒါကို ကျွန်တော်တို့က ဒီ ငကိုတရား နေ JavaScript နဲ့ ပါလာတဲ့ pass in ကို သုံးပြီးတော့ မှာ ပေါ့နော် ဒါကတော့ ဒီမှာ ရေး ထည့်လိုက်တဲ့ number ကို ကျွန်တော် တမှာ save ထားတယ် ပေါ့နော် ဒီမှာ save ထားတဲ့ data ကို ကျွန်တော်က ဒီ pass in ကို သုံးပြီးတော့ မှာ ဒါမျိုး string ပုံစံ ဖြစ် နေတဲ့ ညာ နဲ့ number ပုံစံ ဖြစ် အောင် ပြောင်းလဲပေးတဲ့ code ဖြစ် ပါတယ်။ ပြီးလို့ရှိရင် အခု ဒီကောင်က number ဖြစ် သွားပြီ ပေါ့ နော် အဲ့ number ကို ကျွန်တော်တို့က check ပါတယ် တစ်သက်ကြီးသလား ဒါမှ မဟုတ် လို့ရှိရင် sorry ဒါမှ မဟုတ် လို့ရှိရင် မဟုတ် ပါဘူး တစ်သက်ကြီးသလား ပြီးလို့ရှိရင် ဒီမှာ and operator နှစ်ခု စလုံး မှာ သူက true လုပ် ပေးမှာ ဖြစ် ပါတယ် ဒါကို true လုပ် ပေးမယ် ပေါ့ နော် ဒါ true ဖြစ် မှာ ဒီ အထက် ဝင် လာ မှာ ဒီ အထက် ဝင် လာ မှာ exist condition မှာ ကျွန်တော်က ဒီ valid number ကို false လုပ် ပေး လိုက်မယ် ပေါ့ နော် တကယ်လို့ tip ဝင် လာတယ် ဆိုရင် လည်း မား အောင် မယ် ဘာဖြစ် လို့ ဆိုရင် တော့ တစ်သက်ကြီး ရမယ် တရား ထက် ငယ် ရမယ် ဆိုတော့ တစ် နဲ့ တရား ကြားမှာ ပေါ့ နော် ဒါဆိုရင် nit က နေ စမယ် 99 အထိ ပေါ့ နော် ကဲ ဒါဆိုရှင် ဒါကို run ရ အောင် ပါ ဒီမှာ ဒါ prompt ဖြစ် ပါတယ် ဒီကောင် ထွက် လာ ပါမယ် ကျွန်တော် ဒီမှာ 300 ရေး ထည့် လာ မယ် ကြီးကြီး ပါ 300 ဆို လို့ရှိရင် ဒီကောင်က 300 ဖြစ် သွား မယ် 300 ဆို ရင် တစ် ထက် မ ကြီး ဘူး လေ နော် ဒါဆို မား ပါ မယ် ဆိုတော့ ဒီ if ရဲ့ အထက် ကို तू က ရောက် လာ မှာ မဟုတ် ပါဘူး ဆိုတော့ ဒါ ကို ပြန် လာ မယ် ဒီ valid number true ဖြစ် နေ တော့ လေ နော် ဒီမှာ ကြီးကြီး ပါ ကျွန်တော် okay နှိပ် လိုက် ပါ မယ် तू ကတစ်ခါ ပြန် ထွက် လာ တယ် ကြီး ပါ ကျွန်တော် ဒီမှာ တရား ထက် ကြီး တဲ့ ဟာ 200 ရိုက် ထည့် လိုက် ပါ မယ် okay ပြန် နှိပ် လိုက် မယ် ပြန် ထွက် လာ တယ် ဒီ အထက် မှာ ပဲ तू က tower run နေ တယ် ပေါ့ နော် အခု ဒီမှာ ကျွန်တော် အနုပ် တစ် ထက် လိုက် ပါ မယ် ကြီး ပါ ပြန် ထွက် လာ တယ် ပေါ့ နော် တထောင် ထက် လိုက် တယ် ပြန် ထွက် လာ တယ် ပေါ့ နော် တကယ်လို့ ကျွန်တော် 50 ထက် လိုက် မယ် ဆိုလို့ ရှိရင် 50 က तू က တစ် ထက် လက် ကြီး တယ် တရား ထက် လက် ငယ် တယ် ဆိုတော့ ဒီကောင် မှန် သွား မယ် မှန် သွား တဲ့ အခါ ကျတော့ ဒီ အထက် က run ပေး မယ် run ပေး တော့ ဒီမှာ exit condition ဒီ ညာ မှာ ကျွန်တော်က valid number ဆိုတဲ့ ဒီ variable ကို false လုပ် လိုက် တယ် ဆိုတော့ အခါကျတော့ ဒီ ကို ပြန် လာ လို့ ရှင် ဒီကော false ဖြစ် သွား တဲ့ အခါ ကျတော့ ဒီ while loop က နေ ထွက် သွား မှာ ဖြစ် ပါတယ် အခု ကြည့် ပါ ကျွန်တော် 50 ရေး ထည့် လိုက် ပါတယ် ပြီးရင် okay ကို နှိပ် လိုက် ပါတယ် ဒီမှာ ဒီ အထက် ဟာ ကို run ပေး သွား တယ် ဒီမှာ enter value ဒီမှာ enter value ကို 50 ပေါ့ เนาะ ဒီမှာ valid number ရဲ့ သူ့ရဲ့ တံပိုး က false ဖြစ် သွားတော့ သူ့ ရမှာ ဖြစ် ပါတယ် သူ က false ဖြစ် သွားတော့ ဒီ while loop က ထွက် သွား တယ် ပေါ့ เนาะ အဲကြောင့် မို့ ဒီ prompt ကို ထပ် မ run တော့ တဲ့ အတွက် ကြောင့် မို့ လို့ ခုနက က ဒီ window လဲ ပျောက် သွား တော့ သူ့ ရမှာ ဖြစ် ပါတယ် ကဲဒါဆိုလို့ရှိရင် ဒီမှာ တော့ ကျွန်တော် တို့ အနေ နဲ့ loop တွေ အကြောင်း ကို ကြည့် သွား တာ ဖြစ် ပါတယ် loop တွေ မှာ for loop တွေ ကို ကြည့် သွား တယ် for in loop တွေ ကြည့် သွား တယ် while loop ကို ကြည့် သွား တယ် ပေါ့ နော် for loop ကို ကျတော့ array တွေ ကို loop လုပ် လို့ရှိရင် 3-3 ထား ရှိ ပါတယ် for in loop က ကျတော့ object တစ်ခု ကို loop လုပ် မယ် ဆိုလို့ရှိရင် 3-3 ထား ရှိ ပါတယ် တစ်ခု တတိ ထား မှာ while loop ကို သုံး မယ် ဆိုလို့ရှိရင် ဒီ exit condition ကို မမေ့ ခဲ့ ဖို့ အရေး ကြီး ပါတယ် အဲ့ဒါ မေ့ ခဲ့ တယ် ဆိုလို့ရှိရင် ကိုယ့်ရဲ့ computer တော့ hang သွား နိုင်ပါတယ်
Okay, ဒါတော့ကျွန်တော်အနေနဲ့ loop တဲ့အကြောင်းကိုအတူကောင်းအနေနဲ့ကြည့်တော့ဖြစ်ပါတယ်။ Okay, ဒါဆိုလို့ရှိရင် number 4အနေနဲ့ error handling တွေအကြောင်းကြည့်သွားရအောင်ပါ။ Error handling ဆိုတာကတော့ဘာလဲဆိုလို့ရှိရင်ကျွန်တော်တို့ programming လုပ်လို့ရှိရင် error တွေကပေါ်လာတတ်ပါတယ်။ကိုကပဲတစ်ခုခုလုံမားလိုက်လို့ဒါမှမဟုတ်လို့ရှိရင် computer ပဲတစ်ခုခုဖြစ်သွားလို့ပေါ့နော်။အဲ့လိုမျိုးအချိန်မှာအဲ့လိုမျိုးထွက်လာတဲ့ error တွေကိုကျွန်တော်တို့မကင်တွယ်ပေးဘူးဆိုလို့ရှိရင်ကျွန်တော်တို့ရဲ့ application ဒါမှမဟုတ်ရှင် software program တွေကထွက်သွားတာတို့ရပ်သွားတာတို့ပေါ့နော်အဲ့လိုမျိုးဖြစ်သွားတတ်ပါတယ်ဒီညမှာ error ဆိုတော့အမားပေါ့နော် handling ဆိုတော့ handle လုပ်တယ်ကင်တွယ်ပေးတာကိုဆိုလိုခြင်းဖြစ်ပါတယ် error handling တွေအကြောင်းကိုကျွန်တော်တို့ episode 51မှာကြည့်ခဲ့ပါတယ်သူကို try catch ကိုတုံးပြီးတော့မှဘလို့ error ကိုကင်တွယ်လို့ရတယ်ဆိုတော့ပေါ့နော်ဒီညမှာကျွန်တော် array တစ်ခုကိုဖန်တီးထားပါတယ်ပြီးလို့ရှိရင် function 3ခုကိုလုပ်ထားပါတယ်ပြီးဒီအောက်မှာတော့အဲ့ဒီ function 3ခုကိုခေါ်လိုက်တယ်ပေါ့နော်ဒီ function 3ခုကဘာနဲ့တူတယ်လဲဆိုလို့ရှိရင်ဒီ facebook.com စာမျက်နှာကိုပြပေးတဲ့ပုံစံနဲ့တူတယ်ပေါ့နော်ဥပမာဆိုလို့ရှိရင်ဒီမှာ show chat site ပါဆိုလို့ရှိရင်သူကဒီ chat site ပါလေးကိုပြပေးတဲ့ function ပေါ့နော်ပြီးလို့ရှိရင် show left site ပါဆိုလို့ရှိရင်သူကဒီ back က site ပါလေးကိုပြပေးတဲ့ဟာပြီးလို့ရှိရင် show main feed ဆိုတော့ဒီအလဲကဟိုပြပေးတဲ့ function ပေါ့နော်အခုဒီ function 3ခုမှာကျွန်တော်က console.log ပဲလုပ်ထားပါတယ်တကယ်ဒီ website ကိုပြပေးတဲ့ code ကိုမရေးထားဘူးပေါ့နော်အဲ့ဒါရေးနေလို့ရှိရင်အရန်ကြာသွားမယ်ပေါ့နော်အကြောင်းမလို့ပါဒီ code ကဘာပြဿနာရှိတယ်လဲဆိုလို့ရှင်ကျွန်တော်တို့က error ကိုမကင်တွယ်ထားပါဘူးဒီပထမအဆုံးကျွန်တော်တို့ဒီ show chat site bar ဆိုတဲ့ function ကြည့်ရအောင်ပါသူ့ကိုအရင်ခေါ်ပါတယ်ပြီးလို့ရှင်ကျွန်တော်တို့ဒီ function ကိုခေါ်ပါတယ်ပြီးလို့ရှင်ဒီ function ခေါ်တယ်မဟုတ်ဖြစ်ချင်တာဘာလဲဆိုလို့ရှင်ဒီ function ရဲ့အထက်မှာကျွန်တော်တို့ကတခုရေးမာထားပါတယ် error တက်လာမဲ့ code ကိုရေးထားတယ်ပေါ့နော်အဲ့ဒါဘာလဲဆိုလို့ရှင်ဒီ for loop မှာပထမအဆုံးကြီးညာတဲ့ဒီ variable ကိုကျွန်တော်တို့က constant ကြီးညာထားပါတယ်သူက constant ကြီးညာလို့မရပါဘူးဘာဖြစ်လို့လဲဆိုလို့ရှင်ဒီ for loop ကို run သွားတဲ့အချိန်ကြာလို့ရှိရင်ဒီ i ရဲ့တန်ဖိုးကပြောင်းလဲသွားမှာဖြစ်တဲ့အတွက်ကြောင့်မလို့ပါ const ကိုတုံးပြီးတော့မှချိန်ညာတဲ့ variable တန်ဖိုးတွေကိုကျွန်တော်တို့ကပြောင်းလဲလို့မရဘူးမနော်ဆိုတဲ့အခါကျတော့ဒီ function အထက်မှာတင်သူက error တက်သွားပါပြီ error တက်သွားတဲ့အခါကျတော့ဒီအောက်က function တစ်ခုကို javascript ကနေ call ပေးမှာမဟုတ်ပါဘူးဒါမှ error တက်သွားတဲ့အခါကျတော့သူကဒီနေရာကနေသူက exit ဖြစ်သွားမှာဖြစ်ပါတယ်ကျွန်တော်တို့ရဲ့ program ကပေါ့နော်တကယ်တမ်းဖြစ်တင်တာဘာလဲဆိုလို့ရှိရင်ဒီအပေါ်မှာ error တက်နေပေမဲ့လည်းပေါ့နော်ဒီ function တစ်ခုကို set run သွားလို့ရအောင်ကျွန်တော်တို့ဖြစ်စေချင်တာဖြစ်ပါတယ်ဟုတ်တယ်လို့တော့တကယ်ပဲစဉ်းစားကြည့်ပါဒီ facebook.com ကိုဒီနေရာလေးမှာပေါ့နော်ကျွန်တော်တို့က error လေးနည်းနည်းတက်လိုက်တာနဲ့ facebook.com ဆိုတဲ့တစ်ခုလုံးကြီးကျသွားတဲ့ဟာလိုမျိုးတော့မဖြစ်တင်ဘူးပေါ့နော်အဲ့လိုမျိုးဆိုလို့ရှိရင်တော့အမားနည်းနည်းပိုင်တော့မှ facebook.com ကခဏခဏပြုတ်ကျနေပဲပေါ့နော်ဘယ်သူမှလာလဲခြင်းတော့မဟုတ်ပါဘူးအဲကြောင့်မလို့ဖြစ်တင်တာကဒီအမှတကယ်လို့ error တက်ခဲ့မယ်ဆိုလို့ရှိရင်အဲ error ကိုကင်တွယ်ပေးလိုက်မယ်ဆိုလို့ရှိရင် JavaScript ကနေဒီအောက်က code တွေကိုဆက်ပြီးတော့ run ပေးသွားမှာဖြစ်ပါတယ်အခုဒီဥပမာလေးကို Google Chrome မှာသွားဆန်းကြည့်အောင်ပါကျွန်တော်ဒါကို copy paste လုပ်လိုက်ပါမယ်ပြီးလို့ရှိရင် Google Chrome ရဲ့ console မှာကျွန်တော် paste လုပ်ထည့်လိုက်ပါမယ်အခုကြည့်ကြည့်ပါကျွန်တော်ဒီ function 3ခုကိုဒါမျိုးခေါ်လိုက်ပါမယ်ဒီ function 3ခုကိုအရင်ကြည့်ပါပထမအဆုံး show chat site bar ပေါ့နော်သူကတော့ loop လုပ်ပြီးသွားတယ်ဒီ user array ကိုပြီးလို့ရှင် show left site bar လာမယ်ဒီ show left site bar မှာကျွန်တော်တို့က console.log လုပ်ထားတယ် show main feed မှာလည်းဒီမှာ console.log လုပ်ထားတယ်ပေါ့နော်အခုဒီမှာကြည့်ကြည့်ပါကျွန်တော်တို့က show chat site bar ကိုအရင်ခေါ်လိုက်တယ်နော်အရင်ခေါ်လိုက်တော့သူက error တက်မှာဖြစ်တဲ့အတွက်ကြောင့်မလို့ဒီအောက်ကနှစ်ခုကိုသူက run ပြီးတော့မှာမဟုတ်ပါဘူးဒီအောက်ကနှစ်ခုပေါ့နော်ဆိုလိုချင်တာဘာလဲဆိုရင်ဒီ console.log နှစ်ခုကဘလို့မှထွက်လာမှာမဟုတ်ဘူးပေါ့နော်ဒါကို run ကြည့်အောင်ပါကျွန်တော် enter ခေါ်လိုက်ပါမယ်ကြည့်ကြည့်ပါသူက code to show user here ဆိုတဲ့ဒီပထမဦးဆုံးဒီ for loop ရဲ့အထက်မှာရှိတဲ့ console.log ကိုပဲသူက console.log လုပ်ပြီးသွားတော့ပါတယ်ဘာဖြစ်လို့လဲဆိုလို့ရှင် for loop ကသူကပထမဆုံး constant i ကိုတုံညပြီးတာတော့သူက error တက်မှာမဟုတ်ပါဘူးဘာမှကိစ္စမရှိဘူးဆိုတော့ကျတော့ဒါကို check မယ်ဒါကို check တော့မှန်တော့သူကဒါကို run ပေးမယ် run ပေးတော့ဒါထွက်လာမယ်နော်ပြီးတော့ तू อ่ะ i ကိုตั้วตู้ပါมั้ยไอ้ดิ i ကိုตั้วตู้တဲ့အချိန်ကြမှာပဲ तू อ่ะပြဿနာတက်မှာပါဘာဖြစ်လို့လဲဆိုလို့ရှင် const ကိုတုံးပြီးမှာချိန်ညာထားတဲ့ variable တခုကိုကျွန်တော်တို့ကตั้วပြောင်းလို့မရဘူးပေါ့เนาะအဲကြောင့်မလို့ तू อ่ะဒုတိယအချိန်မှာ error တက်မှာဖြစ်တဲ့အတွက်ကြောင့်မလို့ပထမအချိန်အတွက်တော့ဒါကို run ပေးသွားတော့တွေ့ရမှာဖြစ်ပါတယ်ဒါပေမဲ့ဒီညမှာကြည့်ကြည့်ပါဒီ show left side bar ကိုလည်းကျွန်တော်တို့ဒီမှာခေါ်ထားတယ်ပေါ့เนาะ तू ပြီးလို့ရှင်အခုဒီမှာကျတော့ the martin error တက်သွားတဲ့အခါကျတော့ तू อ่ะဒီနှစ်ခုကိုဆက်မရန်ပေးတော့ပါဘူးအဲကြောင့်မလို့ကျွန်တော်တို့ဒီ console.log ပေါ့နော်ဒီကောင်လည်းမတွေ့ရဘူးဒီကောင်လည်းမတွေ့ရဘူးဆိုလိုချင်တာတော့ तू อ่ะဒီ function နှစ်ခုကိုဆက်ပြီးတော့မရန်ပေးတော့တာဖြစ်ပါတယ်ဒီညမှာတင် तू อ่ะရပ်သွားတယ်ပေါ့နော်က
Okay, that's Russian in general piece in that time or no. Dinyama era tap in mele, dinakugo, sepido, rancid in that time general, below low loya the lesser of Giamba. Era go general, the try catch go domima, loya bare, try catch a lolo bonga, the lumio pipare, but mouse on the try block tema shida coco to a rampima pipare, rampilo she in the gay low. Dinyama era tete solo she in to a edi era go JavaScript gani. The catch ye gunsa gunpe atema shi de the variable ma labiro tabi ma pipare da wujno jaidru kolo yabare arab damam holoshin arbono jaidru kolo yabare bla bla le kolo yabono dabime ludia da era pipman di down to a ar damam holoshin era alumio pita jabare arsena to a to gobono alumio telebi solution the catch block atema to a tema sheet at Tambo, which no regard my console, Dolololo Yabare. The Kushi da Bala solution, a kuda, general error, kind to a beta daba, catch sura panla davano, diane, control al error, pan beta da. Bilo she in JavaScript ga, a kud dilumio genora error, the catch go domido ma, kind to a beta da tojum lo, the auga kognoku to a sepido, rampito ma pipare, dinia matin to a, mieto bono, era pieto abis solution. Get a solution in the copy loop ma Google Chrome consumer, and Dolson Gia on bar. A good match, no other op, and paste low telebame, double me, but mouse on general function will call it change solution, try catch ma telebidoma, do ma, polline and the error go, kind to a talent owner, good as soon gigiba, the function would do a second doma pipare, the function would do a second doma, so a general de console dolon no good no to yamabono, a good match gigiba, no end that call ever me. Jijiba, Dinyama, Genoroga, but a mouse on the for Lubia attema shide consulto logo dua, the car, Rambi daughter bono, ma code to show user here, code to show user here bono, Bilo shin duga era tapare, the ma, and the era mabono, Genoroga, and the era o consulto lo tabare, era object bono, the ma, Geno yitara, catch era here bono, the ma, catch era here, Bilo shin, the era attema shide era ga, dia pipare, Aku jijiba, era piwa lo shin duga, di auka naku seram bido bare, ma jijiba, show left side bar kola lo shin batu lamle, console lo, cook to show left side bar here bono, the ma cook to show left side bar here duya ma pipare, bilo shin, dagule, dua sepiro kova bare, duye, console lo ga, cook to show main feed here bono, the ma cook to show main feed here soa o duya ma pipare, Biojin na bala solution, kurawa di apua lumio, di niama den erata danadua yam atua babu, di function no kuo, sepiro, copy dora tu yama pipare, ke eraro, try catch go domiro ma, erago, blue kind to elo yare surago, a chinjo ni nejono ji dora pipare, di try catch go nale tabu yamatama yi ji bare, babilo le solution, genoro program ni, software ye lo shin, genoria code dea, amyaji pietua da bare, a chima, matimatare a mari bono, kanakana pola da bare, alumio. ကျွန်တော်တို့ကအဲ့ဒီအမားတွေကိုကင်တွယ်ပေးဖို့ရင်မတမအရေးကြီးပါတယ်မဟုတ်ဘူးဆိုလို့ရှိရင်ကျွန်တော်တို့ရဲ့ပရိုဂရမ်ကခဏခဏ crash ဖြစ်နေပြီးတော့မှဘယ်သူမှလည်းတုံးချင်မှာမဟုတ်ဘူးပေါ့နော်အဲကြောင့်မလို့ဒါကိုနားလည်ထားဖို့အရင်အရေးကြီးပါတယ်အခုဒီမှာကျွန်တော်သုံးပြသွား try catch ကရိုးရိုးရှင်းရှင်းလေးပဲဖြစ်ပါတယ် try catch မှာနောက်ထပ်သုံးလို့ရတဲ့ပုံစံတွေအမျိုးမျိုးရှိပါတယ်ဒါပေမဲ့ဒီလိုသုံးတာတော့အသုံးအများဆုံးပုံစံပေါ့နော်သူရဲ့အလုပ်လုပ်ပုံကပထမဆုံးဒီ try block တဲ့ဟာကိုသူကရန်ပေးမှာမဟုတ်ပါဘူးဒီအောက်ကိုဆက်သွားမှာဖြစ်ပါတယ်တကယ်လို့ဒီညမှာ error ထွက်လာတယ်ဆိုလို့ရှင်တော့ဒီအထက်အဝလဲသူကရန်ပေးမှာဖြစ်ပါတယ်ပြီးမှဆက်သွားမယ်ပေါ့နော်ပြောချင်တာဘာလဲဆိုလို့ရှင် အခုဒီ Mozilla website မှာ try catch ကိုကြည့်လိုက်မယ်ဆိုလို့ရှင်သူရဲ့ syntax အဲ့လိုမျိုးပြပါတယ်ဒီမှာပေါ့နော် try catch ပြီးလို့ရှင်finally ဆိုတာလည်းရှိပါသေးတယ်အဲ့လိုကြည့်လက်မတုံးလို့ကျွန်တော်ဒီမှာတော့မပြသွားဘူးပြီးလို့ရှင်သူရဲ့၃ပုံ၃နည်းတွေအမျိုးမျိုးရှိပါတယ်ဥပမာဆိုလို့ရှင်ဒီမှာကြည့်ပါဒီအောက်နားလေးမှာဆိုလို့ရှင်ဒီမှာ try ရဲ့အထက်မှာနောက် try catch ပေါ့နော်ပြီးလို့ရှင်ဒါ catch ပေါ့နော်ပြီးလို့ရှင်ဒီမှာလည်း try try အထက်မှာ catch လည်းအဲ့လိုမျိုးတုံးထားတာကိုတွေ့ရမှာဖြစ်ပါတယ်ဒါပေမဲ့ဒီလိုပုံစံနဲ့တုံးတာတော့အများဆုံးဖြစ်ပါတယ်ဒါကိုနားလည်ထားဖို့အရေးကြီးပါတယ်
အခုဒါကိုကျွန်တော် copy လုပ်ပြီးတော့မှဒီ number 6အောက်မှာ paste လုပ်ထည့်လိုက်ပါမယ်ကဲဒါဆိုလို့ရှိရင်နောက်ဆုံး number 30အနေနဲ့ javascript မှာ node တွေကပါလာတဲ့ဒီ built in operator တို့ property တို့ method တို့ကြည့်ဝါရအောင်ပါတို့တွေက useful ဖြစ်ပါတယ် useful ဖြစ်တယ်ဆိုတော့ကျွန်တော်အပြင်မှာလုံးလုံးနဲ့ခဏခဏသုံးရတဲ့ဟာတွေဖြစ်ပါတယ်အဲ့ဒါတွေကိုတိထားမှတ်ထားမှဆိုလို့ရှိရင်ကျွန်တော်တို့နောက် programming လုပ်လို့ရှိရင်အများကြီးအကျုံးဝင်မှာဖြစ်ပါတယ်ဒီအကြောင်းတွေကိုကျွန်တော်တို့ episode 59မှာကြည့်ခဲ့ပါတယ်ပေါ့နော်ကဲဒါဆိုလို့ရှိရင်ပထမအဆုံး string မှာ node တွေကပါလာတဲ့ method နဲ့property တချို့အရင်ကြည့်အောင်ပါထားလိုက်ပါတော့ကျွန်တော်အနေနဲ့အခုကျွန်တော်ဒီမှာတခုပြောချင်တာတော့ဒီမှာပြအောင်မှာဟာနည်းနည်းတော့မတ်ရတာများများနေပါလိမ့်မယ်ကျွန်တော်ဒီမှာအဓိကပြချင်တာပါလဲဆိုလို့ရှိရင်သူ့ရဲ့သဘောတရားဖြစ်ပါတယ် string တခုဒါမျိုးပေးလိုက်ပြီဆိုလို့ရှိရင်အဲ့ဒီ string ကိုကျွန်တော်တို့ပြုတ်ပြင်ပြောင်းလဲလို့ရတဲ့အရာတွေအများကြီးရှိပါတယ်ကျွန်တော်ဒီမှာဥပမာအနေနဲ့ပဲပြသွားတာဖြစ်ပါတယ် string မှာဖြစ်ဖြစ် number မှာဖြစ်ဖြစ် object မှာဖြစ်ဖြစ် array မှာဖြစ်ဖြစ်ပေါ့နော်ဒီထက်မက method တွေ property တွေ node တွေကပါလာတာပေါ့နော်အများကြီးရှိပါသေးတယ်အခုဒီမှာကျွန်တော်ပြသွားတာသဘောတရားပဲရှိပါတယ်ပြောချင်တာပါလဲဆိုလို့ရှိရင် string တခုရှိတယ်ဆိုလို့ရှိရင်ကိုလုတ်ချင်တယ်လို့လုတ်လို့ရပါတယ်အခုကျွန်တော်ဒီမှာဒါပဲပြသွားပြင်မယ်လက်အခုနောက်ပိုင်းကျွန်တော်တို့ html နဲ့ javascript ကိုတွဲသုံးတဲ့အခါကျလို့ရှိရင်အဲ့ဒီမှာ load လာတဲ့ရှင်ကျွန်တော်ထပ်ပြီးတော့ပြသွားပါမယ်အခုလောလောဆယ်တော့ဒါလေးတွေကိုဥပမာသဘောတရားအနေနဲ့ပေါ့နော်နားလည်ဝအောင်ပဲကြည့်အောင်ပါမမိထားနိုင်တော့အကောင်းဆုံးပေါ့နော်ကြည့်တော့ဆိုရှင်ကျွန်တော်အနေနဲ့ string တခုကိုဒါမျိုးလုတ်ပြီးမှဒီ variable တခုမှထားထားလိုက်တဲ့ပေါ့နော်ပြီးလို့ရှိရင်ကျွန်တော်ဘာလုပ်ချင်လဲဆိုရင်ဒီ string ထဲမှာရှိတဲ့ဒီစကလုံးတိုင်းကိုပေါ့နော် character တိုင်းကိုကျွန်တော်က upper case လုတ်လိုက်ခြင်းပါတယ် upper case လုတ်တယ်ဆိုတော့ဘာလဲဆိုလို့ရှိရင် तू ကဒီ string ထဲမှာရှိတဲ့ဟာတွေအကုန်လုံးကို तू ကအချီးလုတ်ပြီးမှဖြစ်ပါတယ်ဒီ character တိုင်းကိုပေါ့နော်ဒီ lower case တက်တော့အခုဒီမှာကြည့်ပါ w ရဲ့ t ရဲ့ m ရဲ့ကိုကျွန်တော်တို့ကအချီးနဲ့ရေးထားပါတယ်ဒီ text string အပေါ်မှာကျွန်တော်တို့ကဒီ to lower case ဆိုတဲ့ method ကိုခေါ်လိုက်မယ်ဆိုလို့ရှိရင် तू ကဒီ text string အထက်မှာရှိတဲ့ပေါ့နော်စကလုံးတိုင်းကို तू ကအသေးလုတ်ပြီးသွားမှာဖြစ်ပါတယ်ပြီးလို့ရှိရင် dot length ဆိုတာတော့ဒီ string ထဲမှာသူကစကလုံးဘယ်နှခုရှိတယ်ပေါ့နော် character ဘယ်နှခုရှိတယ်ဆိုတာကို return လုပ်ပေးมาဖြစ်ပါတယ်ဘယ်နေရာမှာအကျုံးဝင်လဲဆိုလို့ရှိရင်ကျွန်တော်တို့ရဲ့ပေါ့နော် website မှာ user တွေကို register လုပ်ခိုင်းနေဆိုလို့ရှိရင်ကျွန်တော်တို့ကဗာမေးလဲရှိတယ်လဲပေါ့နော် user name မေးလဲရှိပါတယ်ပြီးလို့ရှိရင် password ကိုပေါ့နော် register လုပ်ဖို့အတွက်မေးတယ်ပေါ့နော်အဲ့လိုမေးတဲ့ခါကျရင်ချုပ်လူရာတင်းနဲ့၃ဘက်ရေးထည့်လိုက်တယ်ဆိုလို့ရှိရင်အဲ့ဒီ password က hack လုပ်ရတာအရန်လွယ်တယ်ပေါ့နော်အဲ့လိုမျိုးချိန်ကြလို့ရှိရင်ကျွန်တော်တို့ကဒီ dot length property ကိုတုံးပြီးတော့မှဆန်းကြည့်လို့ရပါတယ်အဲ့ဒီ user ရေးထည့်လိုက်တဲ့ပေါ့နော် string ကသူကအဲဘလောက်ရှိလဲ length ဘလောက်ရှိလဲအဲ့အထက်မှာပေါ့နော်အခုဒါဆိုရင် तू က length ကကျွန်တော်1နဲ့3ရှိမယ်ပေါ့နော်အဲတကယ်လို့ကျွန်တော်ကဒီ password string က तू ကအဲ10ခုလောက်ရှိရမယ်ဆိုလို့ရှိရင်အနည်းဆုံးပေါ့နော်အဲ့လိုမျိုးအဲဒါကိုတုံးပြီးတော့မှ check လို့ရပါတယ်ဒီအထက်မှာပေါ့နော်စကလုံး character ပဲနှစ်ခုရှိတယ်ဆိုတာကိုဒီ dot length property ကိုတုံးပြီးတော့မှ check လို့ရပါတယ်တကယ်လို့1နဲ့3ပဲရေးထည့်ရဆိုတော့ user ကိုပြန်ပြီးတော့ကျွန်တော်တို့အတိပေးလို့ရတယ်ပေါ့နော်ဟဲ့နင်း password ကရန်တူနေတယ်ပေါ့နော်ရှင်းအောင်လုပ်ပါအဲ့လိုမျိုးလုပ်လို့ရပါတယ်အဲ့လိုမျိုးချိန်မှာဒါကိုတုံးလို့ရပါတယ်ဒီ dot length property ကတခုရှိတာပါလဲဆိုလို့ရှင်ဒီမျိုးပေါ့နော်ဒီကြားထဲမှာ space ပါတဲ့ string တွေကို तू ကအဲ့ဒီ space ကို तू က character တခုလို့ तू ကတွက်ပေးွားပါတယ်ပြောချင်တာပါလဲဆိုလို့ရှင်တကယ်လို့များကျွန်တော်ဒီမှာ1နဲ့3ဆိုတဲ့ string ကိုပေါ့နော်ဒါမျိုး space ခံပြီးရေးလိုက်မယ်ဆိုလို့ရှင် तू က1နဲ့3 4 5ရှိ5 character sorry ဒီမှာသူ့ရဲ့ length က5ရှိတယ်ဆိုမှပြန်ပြေးมาဖြစ်ပါတယ်။ဘာဖြစ်လို့လဲဆိုရှင် तू อ่ะဒီ space တွေကိုလဲ character တစ်ခုလို့ तू อ่ะရည်တွက်ပြေးသွားပါတယ်။ဒီမှာ3 4 5ပေါ့နော်အခုဒီမှာဆိုတော့ तू ကဘယ်လောက်ရှိမလဲ3 4 5 6 9 10 11 12 13 14 15 16 17 18 19 20 ရှိမှာပေါ့နော်ဒီကြားထဲက space ကိုလဲ तू က character တခုလို့ तू ကတွက်ပေးပါတယ်ပြီးလို့ရှိရင်နောက်တစ်ခုကဒီပေါ့နော် string ထဲမှာ character တခုရှိမရှိပေါ့နော်ကျွန်တော်စမ်းကြည့်လို့ရပါတယ်ဥပမာကျွန်တော်ကဒီ string ထဲမှာ z ရှိမရှိပေါ့နော်အခုကဒီမှာတွေ့နေရတော့လွယ်တာပေါ့နော်ကြည့်လိုက်လို့ရှင်ဒါပေမဲ့ string တွေတခါကျရင်အရှိကြီးဖြစ်နေတာလည်းရှိပါတယ်ပြီးလို့ရှင်ဒီ string က server နဲ့ပြန်လာတဲ့ string ဖြစ်နေလည်းဖြစ်နေတတ်ပါတယ်ပေါ့နော်အဲ့လိုမျိုးအချိန်မှာကျွန်တော်တို့ကအဲ့ဒီ string ထဲမှာဒါမျိုး character တခုရှိမရှိကိုစမ်းကြည့်နေတယ်ဆိုလို့ရှင်ဒီမှာ index of ဆိုတဲ့ဟာကိုတုံးလို့ရပါတယ်အဲ့ index of method ကိုအဲ့ဒီ text string ပေါ့နော်အဲ့ဒီ variable ပေါ်မှာကျွန်တော်တို့ကခေါ်လိုက်မယ်ဆိုလို့ရှိရင်သူကသူ့ရဲ့ parameter အထက်မှာထည့်လိုက်တဲ့ string ကိုသူကဒီအထက်မှာရှာပေးမှဖြစ်ပါတယ်ဒီအထက်မှာရှာလိုက်လို့တွေ့ပြီဆိုလို့ရှိရင်သူကသူ့ရဲ့အဲ့ဒီ character ရှိတဲ့ index ကိုသူက return လုပ်ပေးမှဖြစ်ပါတယ်
တကယ်လို့ဒီ string အထက်မှာဒီမှာထည့်လိုက်တဲ့ string ကမရှိဘူးဆိုလို့ရှင် तू อ่ะ anode တစ်ကိုထုတ်ပေးပါတယ်ဆိုတော့ကျတော့ကျွန်တော်တို့ကဒီ index of ဆိုတာကိုတုံးပြီးတော့မှာဒီ string တစ်ခုထက်မှာဒီ string ရှိမရှိကိုကျွန်တော် check လို့ရပါတယ်တကယ်တော့တစ်ခုခုတုံးရတာမို့တစ်ပါမို့နှစ်အဲ့လိုမျိုးထွက်လာတယ်ဆိုတော့ तू อ่ะရှိလို့ပေါ့เนาะ anode တစ်ထွက်လာเนาะ तू อ่ะမရှိဘူးလို့ကျွန်တော်တို့သတ်မှတ်လို့ရပါတယ်ဒါပေမဲ့တစ်ခုရှိရတဲ့မှာကျွန်တော်က e ကိုရှာလိုက်တယ်ထားလိုက်ပါတော့အခုဒီ string ထက်မှာပေါ့เนาะ e ရတဲ့မှာနှစ်ခုရှိပါတယ်The index of ကသူကပထမအဆုံး e ကိုတွေ့တာနဲ့သူကအဲ့ဒီ e ရဲ့ပေါ့နော် index ကို return လုပ်ပေးပါတယ်ပြီးလို့ရှင်သူကထွက်သွားတယ်ပေါ့နော်ဒီနောက်ထပ်တွေ့တဲ့ e ကိုသူက return မလုပ်ပေးပါဘူးသူကပထမအဆုံးတွေ့တာပဲရှာပေးပါတယ်ရှာလို့တွေ့ပြီဆိုလို့ရှင်အဲ့ဒီ index ကိုသူက return လုပ်ပေးပါတယ်ပြီးလို့ရှင်ရင်ဒီ number နဲ့ပတ်သက်လာလို့ရှင်ခဏခါသုံးရတာဒီ pass in ဖြစ်ပါတယ် pass in ကသူကဒီလိုမျိုး string ပုံစံနဲ့ဖြစ်နေတဲ့ number ကိုသူကဒီလိုမျိုး number ဖြစ်အောင်ပြောင်းပေးပါတယ်ဒီလိုမျိုး number ဖြစ်သွားမှကျွန်တော်တို့ကအဲ့ဒီပေါ့နော် number ဖြစ်သွားတဲ့ကဏ္ဍကိုဒါမျိုးနိုင်ရှင်လို့ရမှာပေါ့နော်ဥပမာ result ဆိုတဲ့ဟာတရားထက်ငယ်တဲ့အလိုမျိုးနိုင်ရှင်လို့ရမှာဖြစ်ပါတယ် pass in က parameter နှစ်ခုလက်ခံပါတယ်ဥပမာပထမအဆုံး parameter ကအဲ့ဒီကိုပြောင်းခြင်းနဲ့ပေါ့နော် string လို့ဖြစ်နေတဲ့ number ကိုဒီမှာထည့်ပါတယ်ပြီးလို့ရှိရင်အနောက်ကဟာကျတော့ backing စနစ်ကိုပြောင်းခြင်းနဲ့ဆိုတာဖြစ်ပါတယ်ဒီမှာကျတော့ကျွန်တော်တို့ decimal system ပေါ့နော်တစ်ဆယ်မှာအခြေခံတဲ့ gain ကဏ္ဍကိုပြောင်းခြင်းနဲ့တော့ကြောင့်မလို့ဒီညမှာတစ်ဆယ်ကိုထည့်လိုက်မယ်ဆိုလို့ရှိရင်အခုဒီ pass in ကဒီလိုမျိုး string ပုံစံဖြစ်နေတဲ့ number ကိုဒီလိုမျိုး number 66ဖြစ်အောင်တော့ပြောင်းပြီးတော့မှာဖြစ်ပါတယ်အဲ့ဒါကြောင့်မှကျွန်တော်တို့နိုင်ရှင်လို့ရမယ်ပေါ့နော်တခါလေကြလို့ရှိရင်ကျွန်တော်တို့ကဒီလိုမျိုး number ပုံစံနဲ့ဖြစ်နေတဲ့ဟာကိုဒါမျိုး string ဖြစ်အောင်ပေါ့နော်ပြန်ပြောင်းခြင်းတဲ့အချိန်တွေရှိပါတယ်အဲ့လိုမျိုးအချိန်မှာဆိုလို့ရှိရင်ဒီ to string ဆိုတဲ့ဟာကိုတုံးလို့ရပါတယ်ဥပမာဆိုလို့ရှိရင်ဒီမှာ num.toString လို့လုပ်လိုက်မယ်ဆိုလို့ရှိရင်အခုဒီ num ထဲမှာရှိတဲ့တစ်ဆယ်ဂဏန်းပေါ့နော် number ဖြစ်နေတဲ့ဟာကိုဒီ to string ကဒီ string ပုံစံတစ်ဆယ်ပြောင်းပြီးတော့မှဖြစ်ပါတယ်ပြောချင်တာပါလဲဆိုလို့ရှိရင်ဒီလိုမျိုး code အထက်မှာထည့်ပြီးတော့မှသူကထုတ်ပေးမယ်ပေါ့နော်ကဲဒါဆိုလို့ရှိရင်ဒီ object တွေမှာငွေကြေးပါလာတဲ့ method တချို့အရင်ကြည့်အောင်ပါထားလိုက်ပါတော့ဒီမှာကျွန်တော် customer ဆိုတော့ object တစ်ခုလောက်ထားတယ်တကယ်လို့များကျွန်တော်ကဒီ object အထက်မှာရှိတဲ့ဒီ key တွေကိုပဲလိုချင်တယ်ဆိုလို့ရှိရင်ကျွန်တော်အနေနဲ့ဒီမှာ object ပေါ့နော် o ကိုအကြီးနဲ့ရေးပြီးတော့မှ object.key ဆိုပြီးမှအဲ့ဒီ method ကိုတုံးပြီးတော့မှအဲ့ဒီ method ကို parameter ကိုကျွန်တော်ကဒီ object ကိုထည့်ပေးလိုက်မယ်ဆိုလို့ရှိရင်ဒီ method ကဒီ object ထဲမှာရှိတဲ့ဒီ key တွေအကုန်လုံးကိုသူက array တစ်ခုမှာထည့်ပြီးတော့မှအဲ့ဒီ array ကို return လုပ်ပေးမှာဖြစ်ပါတယ်ပြောချင်တာဘာလဲဆိုလို့ရှိရင်ဒီ method က run ပြီးသွားတယ်ဆိုလို့ရှိရင်ဒီလိုမျိုး array ကိုထုတ်ပေးมาဖြစ်ပါတယ်အဲ array ထဲမှာဒီ object ထဲမှာရှိတဲ့ key တွေအကုန်လုံးကိုဒီလိုမျိုး element ပုံစံနဲ့သူကထည့်ပေးတော့มาဖြစ်ပါတယ် value မပါဘူးပေါ့เนาะပြီးလို့ရှိရင်ဒီအောက်ကဒီ dot value method ကြတော့ပြောင်းပြန်ပေါ့เนาะဒါပြောင်းပြန်သူကကြတော့ဒီ object ထဲမှာရှိတဲ့ value တွေကိုပဲဒီလိုမျိုး array ထဲမှာထည့်ပေးတော့มาဖြစ်ပါတယ်ပြောချင်တာဘာလဲဆိုလို့ရှိရင်ဒီ method ကြတော့သူကဒါတွေကို return လုပ်ပေးมาဖြစ်ပါတယ်ဒီ value တွေပဲပေါ့เนาะဒီမှာ customer1gmail.com ပေါ့เนาะဒီမှာသူရဲ့ gender value key ကကြတော့ဒီ object ထဲမှာရှိတဲ့ key တွေကိုပဲသူက array တစ်ခုထဲမှာထည့်ပေးมาဖြစ်ပါတယ်ပြီးရင်အဲ့ဒါကို return လုပ်ပေးမယ် value ကြတော့ဒီ object ထဲမှာရှိတဲ့ value တိုင်းကို array တစ်ခုမှာထည့်ပြီးတော့มาအဲ့ဒါကို return လုပ်ပေးမယ်ပေါ့เนาะပြီးလို့ရှိရင်ကျွန်တော်တို့ကဒီ object ထဲမှာပေါ့เนาะ key တစ်ခုရှိမရှိကိုစမ်းချင်တဲ့အချိန်ရှိပါတယ်ဥပမာဆိုလို့ရှိရင်ကျွန်တော်ကဒီ object ထဲမှာဒီ h ဆိုတဲ့ key ရှိလားမရှိလားပေါ့เนาะအဲ့လိုမျိုးဆိုလို့ရှိရင်ကျွန်တော်တို့ကပထမဆုံးဒီ object ကိုရေးတယ်ပြီးလို့ရှိရင် object တွေမှာငိုရေပါလာတဲ့ဒီ has own property ဆိုတဲ့ method ကိုတုံးပြီးတော့မှသူရဲ့ parameter value ကိုပေါ့နော်ကျွန်တော်က h ပေးလိုက်မယ်ဆိုလို့ရှိရင်ဒီ method ကနေဒီ object ထဲမှာဒီ h ဆိုတဲ့ key ရှိမရှိကိုသူကစမ်းပေးมาဖြစ်ပါတယ်တကယ်လို့ရှိတယ်ဆိုရင်သူက true ထုတ်ပေးမယ်မရှိဘူးဆိုလို့ရှိရင်သူက false ထုတ်ပေးမယ်အခုဒါကြတော့ false ဖြစ်မယ်ပေါ့နော်ဘာဖြစ်လို့လဲဆိုလို့ရှိရင်ဒီ object အထက်မှာဒီ h ဆိုတဲ့ key မရှိလို့ဖြစ်ပါတယ်ပေါ့နော်ဒီ property မရှိလို့ဖြစ်ပါတယ်ဒီကောင်ကြ true ထုတ်ပေးมาဖြစ်ပါတယ်ဘာဖြစ်လို့လဲဆိုရင်ဒီ customer ဆိုတဲ့ object မှာ name ဆိုတဲ့ property name ရှိတယ်ပေါ့နော် key ရှိတယ်အဲကြောင့်သူက true ထုတ်ပေးมาဖြစ်ပါတယ်ကဲဒါဆိုလို့ရှိရင်နောက်ဆုံးအနေနဲ့ array မှာငွေကြေးရပါလာတဲ့ method နဲ့ property တချို့ကြည့်အောင်ပါဒီ dot length ဆိုတာတော့ဒီ array မှာလည်းတုံးလို့ရတယ်ပေါ့နော်ဥပမာဒီ string မှာလည်းတုံးလို့ရပါတယ် array မှာတုံးမယ်ဆိုလို့ရှိရင်ဒီ array ထဲမှာ element ဘယ်နှခုရှိမရှိကိုသူကထုတ်ပေးมาဖြစ်ပါတယ်ဥပမာ1 2 3ရှင်တော့သူက3ပေါ့နော်
ပြီးလို့ရှိရင် array တစ်ခုအထက်မှာရှိတဲ့နောက်ဆုံး element ကိုလိုချင်တယ်ဆိုလို့ရှိရင်ကျွန်တော်တို့ကဒီလိုပုံစံနဲ့ line ယူလို့ရပါတယ်။ဥပမာ cd ပေါ့နော် bracket notation ကိုတုံးပြီးတော့မှာအခုဒီမှာ bracket notation ကိုတုံးတယ်ဆိုလို့ရှိရင်ဒီနေရာမှာကျွန်တော်က index ကိုထည့်ပေးရမှာဖြစ်ပါတယ်။ကျွန်တော်တို့ဒီမှာတကယ်လို့တုံရဆိုလို့ရှိရင်တော့ရန်ကုန်ကိုရမယ်ပေါ့နော်။ tit ဆိုလို့နော်သူကမန္တလေးကိုရမှာဖြစ်ပါတယ်။ nit ဆိုတော့မြစ်ကျနားပေါ့နော်။တကယ်လို့ဒီ array ထဲမှာ element ဘယ်လောက်ပဲရှိရှိသူရဲ့နောက်ဆုံးက element ကိုလိုချင်တယ်ဆိုလို့ရှိရင်ကျွန်တော်ကဒီလိုမျိုးပုံစံနဲ့လုပ်လို့ရပါတယ်။ပထမဦးဆုံးအဲ့ဒီ bracket အထက်မှာအဲ့ဒီ array ရဲ့ dot length ကိုအရင်ယူမယ်ပြီးလို့ရှိရင် note 1လောက်လိုက်မယ်ဆိုလို့ရှိရင်ကျွန်တော်ကဒီ array ထဲမှာ element ဘယ်နှစ်ခုပဲရှိနေရှိနေနောက်ဆုံး element ကိုရမှာဖြစ်ပါတယ်။ဘာဖြစ်လို့လဲဆိုလို့ရှိရင် index ကကျတော့3ရနေစပြီးတော့မှဒီ length ကကျတော့တစ်ကနေစပြီးတော့ရည်တဲ့အတွက်ကြောင့်မလို့ပါဆိုတော့ကျတော့ dot length ကိုလောက်လိုက်မယ်ဆိုလို့ရှိရင်ဥပမာဒီမှာကြည့်ကြည့်ပါဒီမှာတော့3ဖြစ်သွားမယ်ပေါ့နော်။တကယ်လို့ကျွန်တော်ကဒီညမှာဟာ note 1ကိုမလုပ်ပေးဘူးဆိုလို့ရှိရင်ကြည့်ကြည့်ပါ cd ရဲ့နောက်ဆုံး index ကဘယ်လောက်ဖြစ်မလဲ3ရ1နှစ်မှာဆုံးသွားမယ်ပေါ့နော်။အခုဒီမှာကျွန်တော်တို့က cd.length လောက်လိုက်မယ်ဆိုလို့ရှိရင်1နှစ်3ဖြစ်သွားမှာပေါ့နော်။အဲ့လိုမျိုးဒီအထက်မှာထည့်လိုက်တဲ့ index number ဟာ valid မဖြစ်ဘူးပေါ့နော်။မမှန်ဘူးဆိုလို့ရှိရင် javascript ကလည်းသူက error တော့မတက်ပါဘူး။သူက undefined ဆိုတဲ့ဟာကို return လုပ်ပြီးမှဖြစ်ပါတယ်။အခုဒီမှာကျွန်တော်ရအချင်တာတော့သူက undefined မဟုတ်ဘူးပေါ့နော်။နောက်ဆုံး element ကိုရအချင်တာ။အဲ့ဆိုလို့ရှိရင်ကျွန်တော်တို့က note 1လောက်ပြီးလက်မယ်ဆိုလို့ရှိရင်ဒီနောက်ဆုံး element ကိုရမှာဖြစ်ပါတယ်။ပြီးလို့ရှိရင် array မှာကျွန်တော်တို့ကဒီ push method ကိုတုံးပြီးတော့မှ element အစ်စ်ထပ်ထည့်လို့ရပါတယ်ဒီ push method ကဒီအထက်မှာထည့်လိုက်တဲ့ element ကိုဒီ array ရဲ့နောက်ဆုံးမှာလာထည့်ပေးမှာဖြစ်ပါတယ်အခုဒါဆိုရင် Beijing ကကြတော့သူကမြစ်ချနာနောက်မှာလာမှာပေါ့နော်အခုဒါကို run လိုက်မှာဆိုလို့ရှိရင်ဒီ array ကဒီပုံစံဖြစ်သွားမှာဖြစ်ပါတယ်အခုဒီအောက်က pop method ကြတော့ဒါခုနကကျွန်တော် array မှာကြီးခဲ့တုန်းကလည်းကြီးခဲ့ပြီပေါ့နော်ဒီ method တချို့ကို pop ကကြတော့သူကဒီ array မှာရှိတဲ့နောက်ဆုံး element ကို remove လုပ်ပြီးမှသူက return လုပ်ပေးมาဖြစ်ပါတယ်အဲ return တန်ဖိုးကိုမှတ်မိထားဖို့အရေးကြီးပါတယ်ကျွန်တော် function call လို့ရှင်ဘာ return လုပ်တယ်ပေါ့နော်ပြီးလို့ရှင် index of ကကြတော့ဒီ array ထဲမှာဒီ element ရှိမရှိကို check ပေးมาဖြစ်ပါတယ်သူကတကယ်လို့ရှိတယ်ဆိုလို့ရှင်အဲ့ဒီ element ရဲ့ index ကို return လုပ်ပေးมาဖြစ်ပါတယ်မရှိဘူးဆိုလို့ရှင် unnoted ကို return လုပ်ပေးมาဖြစ်ပါတယ်ဒီ slice method ကြတော့ array တစ်ခုမှာရှိတယ်ပေါ့နော် element တွေကိုအချမ်းချမ်းယူခြင်းနဲ့အချိန်ကြာရင်သုံးပါတယ်ဒါမဲ့တစ်ခုရှိတာဒီ slice method ကအဲ့ဒီ original array ကိုသူကမပြောင်းသွားပါဘူးအဲ့ဒါတတိထားဖို့လိုပါတယ်ဒီ slice method ကသူက array အစ်စ်ထုတ်ပေးပါတယ်အဲ့ဒီ array အစ်စ်ထဲမှာပါလာမဲ့ element တွေကဘာဖြစ်မလဲဆိုလို့ရှိရင်ဒီမှာဘယ်နေရာနဲ့စချမ်းမလဲဘယ်အထိချမ်းမလဲဆိုတော့အပေါ်မှာမူတည်ပြီးတော့မှပါလာမှာဖြစ်ပါတယ်ဘာပြောချင်လဲဆိုလို့ရှိရင်ဥပမာဒီမှာကြည့်ပါဒီမှာ3ရနေစမယ် nit မှာဆုံးမယ်ပေါ့နော်ဒါမဲ့ဒီမှာတစ်ခုရှိတာတော့သူက nit အထိမသွားပါဘူးသူက nit မတိုင်ခင်ရပ်သွားမှာဖြစ်ပါတယ်ဒီဒုတိယကနန်းမတိုင်ခင်ရက်တော့မှာဖြစ်ပါတယ်တကယ်လို့ကျွန်တော်တို့ဒီမှာ9ဆိုလို့ရှိရင်သူက4မှာရက်တော့မှာဖြစ်ပါတယ်9အထိမတွားပြပါဘူးအဲ့ဒါတတိထားဖို့လိုပါလိမ့်မယ်အဲအကြောင်းမလို့အခုကျွန်တော်တို့ဒီမှာ3ရနေ index 3ရနေစမယ်ပြီးလို့ရှိရင် nit မှာဆုံးမယ်လို့ပြောပြီးမဲ့လည်းသူက1မှာရက်တော့မှာဖြစ်ပါတယ်ကြည့်ဒါဆိုလို့ရှိရင်ဒီမှာဒီ array က3ရနေစမယ်3ရဒီဆိုတော့အခုဒီ slice method ကဒီ array ထဲမှာရှိတဲ့ဒီပထမ element ဒုတိယ element ကိုချမ်းယူပြီးတော့မှ array အစ်စ်တစ်ခုမှာထပ်ထည့်ပေးမှာဖြစ်ပါတယ်ဒါပေမဲ့ဒီ original array ကမပြောင်းသွားပါဘူးအဲ့ဒါအရေးကြီးပါတယ် original array က original array တိုင်းပဲရှိနေမှာဖြစ်ပါတယ်ဒီ slice ကကြတော့ဒီ array အစ်စ်ကိုထပ်ပြီး return လုပ်ပေးမယ်ပေါ့နော်နောက်ပြီးတော့ဒီ splice ဆိုတဲ့ method ကိုတုံးပြီးတော့မှကျွန်တော်တို့ array တစ်ခုထပ်မှာရှိတဲ့ element တွေကို remove လုပ်လို့ရပါတယ်သူရဲ့၃ပုံ၃ရက်ဘယ်လိုမျိုးလဲဆိုလို့ရှိရင်သူကပထမဦးဆုံးဒါကြတော့သူက start index ဆိုတာဖြစ်ပါတယ်ဘယ်ကနေစပြီးတော့ remove လုပ်မလဲပေါ့နော်ပြီးလို့ရှိရင်ဒီဒုတိယဟာကြတော့ index မဟုတ်ပါဘူးသူက number of element ပေါ့နော်ဘယ်နှစ်ခုကို remove လုပ်ချင်တယ်ပေါ့နော် to delete count လို့လည်းခေါ်ပါတယ်ဒါကို delete count ပေါ့နော်ဒီကနေစပြီးတော့မှပေါ့နော် element ဘယ်နှစ်ခုကို delete လုပ်ချင်တယ်ဆိုတာဖြစ်ပါတယ်ပြန်ပြောပါမယ်ဒါ index ဟုတ်ပါတယ်ဒါ index မဟုတ်ပါဘူးဒါအရေးအတွက်ပါကဲထားလိုက်ပါတော့ကျွန်တော်တို့ကဒီ array ထဲမှာရှိတဲ့ပေါ့နော်ကျွန်တော်ကရန်ကုန်နဲ့မန္တလေးကို remove လုပ်ချင်တယ်ဆိုလို့ရှိရင်ဘယ်ကနေစမလဲဒီ start index ကကြတော့ဒီရန်ကုန်ရဲ့ index ကနေစမယ်ပေါ့နော်ဒါဆိုရင်သူက3ညဖြစ်ပါမယ်ကျွန်တော်ကဘယ်နှစ်ခု remove လုပ်ချင်လဲ1နှစ်နှစ်ခု remove လုပ်ချင်တဲ့အတွက်ကြောင့်ကျွန်တော်ဒီမှာ nit ရေးလိုက်ပါမယ်အခုဒါ run လိုက်မယ်ဆိုလို့ရှိရင်ဒီ splice method ကနေဒီ city ဆိုတဲ့ array method ထဲကဒီ element တစ်ခုကိုသူက remove လုပ်ပြီးတော့မှအဲ့ဒီ element တစ်ခုကို array အစ်စ်တစ်ခုမှသူက return လုပ်ပြီးမှဖြစ်ပါတယ်ပြီးလို့ရှိရင်ဒီ splice နဲ့ slice နဲ့ပါကွာတယ်ဆိုလို့ရှိရင်ဒီ splice ကဒီ original array ကိုပြောင်းသွားစေပါတယ်အခုဒါ run လိုက်မယ်ဆိုလို့ရှိရင်ဒီ city ဆိုတဲ့ array က
dia mo hodo babu, dua di michina beshido re, a reap it to abame, bilo she in splice got not a read the cool at the tunnel barabo, not a read them up, bala mehara, do the little red element in palama pipare, dinyamaro, tongyan and nitsurotwa, yangone, mandali, bala mebono, at the arima. The gelo dulu mew pungsan ne, ye like the swim bono. Slice kaca ro, array atit ku topi barre, bilo shi in duga, the original array go, mati babu, mati busura dua, tuabi ro, mapiat lai bu bono, dua, the original array te ma shi de element go, copy lo lai bido ma, array atit ku, topi da pi barre, tabi me, splice kaca ro, original array go, piang wazi barre, bilo shi in dulu mew ye like in duga, the array te ma shi de element cho go, remove lo lai bido ma, the element go, read it to Kuma Tabula Maritan Lupi Mapipare. Nenero Gong Shok Woman Lutamare, the Bottoma Solution, Dame no Banjo, let to it Tomalusian Bobiro, Nalewa Balime. Below she in the join metal catcher door, the arita machine there, element they go to a string bongsan in a join loop beat on my pipare, set beat on my bono, set to allo she in Genoga, the ma parameter the coup Bila Luya Bare. Blue mu bongsan a section the lebono, umajnoga, the string atema, comma, o telemesolution, the join gani, the array tema she the element dango, the bongsan a join bit on my pipare, ma, comma, linebono, the gelum yachnoga, the ma, dot lola mesolution, the comare, niyama dua, dot net join bit on my pipare, the niyama, babe tela tela, and the tela de hane, the element nugo, join loop bit on my pipare. Below shin, a read the margin or canakna don't yard ha, bare solution, filters or a meta pipare, uma, the array mabono, a general filters, uma don't add the filter to a callback function to cool like cambarebono. Below shin, filter and hoba, now meta the cool a map sore up pipare, to a callback function to cool like cambare. Get that soon to no cool canali gia on bar, the callback functions of barlebono, a young general gk bigabi, callback function soda, good much gi batch not ma, a read cool. Look tabare and rima customer object tetarebono. Good in Yamachinoga filter tome solution edi a rego in yibare filter yileme below she in the atema callback function lecane. Callback function sura to function to mube pipare. Blue mu function the solution the child function the kuma parameter anine tone function go callback function lo cobare. Dinamadita maga function to kugo callback function in a tome solution. The kale di tema lu corre bonsam hoba. Gunza gumbe mababu, the lumu solution to at the kale di function, copy like lupitomabono, general got the kale cojinam hobabu, di function go, callback function and in it donjina pipare, solojinaro, di function go, di function ga, callback copy domabono, young copy doma pipare, do cojine, a change allusion bono, di filter function, lulu blumu less solution, do a read the cool go, return look be bare. Eddie do return of the element ma, bari pala melesura, bebomuti de lesolution. The filter function ga, the array the machine the element dango, don't be doma bono, below don't lesolution parameter the cool, don't be doma, the function will copy doma pipare, a good the function gigiba, element so de bono, parameter the cool lacambare, the filter palo the lesolution, a good the array the machine de bono, but mason the element will don't be doma, the function call ame, to call a change allusion, add the function. Parameter niyama at the element will tap be lemma pipare. So look at your d function go, but mazon correct change allusion to a d element ga diali pimebono. B walloshin d function at a how do a rambi mebono. D function at a much noga boolean tambo to cuckoo go return lo be a barre true la false la bono. Eddie do return lo let a tambo boma muti bidoma. The gelo d function body diane return true pila resolution. At the element go, the filter function to now song return loop be me, the array ma tab be ma pipare. So look at your since I jam ba, but mazon, the array ma bono, the element go tome, the function call me. At the function call it change allusion, the parameter liye tambo go, the filter function gani, the element tambo go be like me bono. So look at your the element ga tap hit ome, the attempt ma jono ba check the resolution, at the wun la me, the object ye, the gender so de bono. Value will check bare, the object at the gender value are to got female pip mesolution bono. Get the solution, the element ye gender value are female pip bala, female hope bare, that's when the line are true pitome bono, true topi ma pip bare. The march and oga return true look me at the jam below, aku, the element go filter function, the array ma, tapi doma pip bare, march no, bobby mintawa, the alma ye la bame bono, the array ma, tapi doma pip bare.
ပြီးလို့ရှိရင်နောက်တစ်ခုဘာရှိမလဲပေါ့เนาะကြည့်ဒါဆင်းရှင်ဒါပြီးွားပါပြီဒါကိုတုံးပြီးတော့မှဒီ function ကိုထပ်ခေါ်မယ်ခေါ်လိုက်လို့ရှိရင်ဒီ attack မှာကျွန်တော်စစ်မယ်အခုဒီ object ရဲ့ gender က female ဖြစ်ပါသလားဒီကောင်က female မဟုတ်ပါဘူး male ဆိုတော့ဒီကောင်က male ဖြစ်ပဲပေါ့เนาะဒီကောင်က male ဖြစ်သွားမယ်ပေါ့เนาะဒါဆိုလို့ရှိရင် male နဲ့ female ကမညီတော့ပါဘူးသူက false ဖြစ်သွားပါမယ် false ဖြစ်သွားတဲ့အခါကျတော့ဘာဖြစ်သွားမလဲဒီ filter function ကနေအဲ့ဒီ element ကိုဒီနောက်ဆုံးသူထွက်လာမဲ့ array မှာပေါ့เนาะထုတ်ပေးမဲ့ array မှာထည့်ပေးမှာမဟုတ်ပါဘူးကြည့်ဒါဆိုလို့ရှိရင်ဒါပြီးွားပါပြီနောက်တစ်ခုကဒါပါဒါကိုပြန်စဉ်းစားကြည့်ရအောင်ဒါဆိုလို့ရှိရင် filter function အဲ့လို element ကိုတုံးပြီးတော့မှဒီ function ခေါ်လိုက်မယ်ဒီ parameter တံပိုးကဒီ element ဖြစ်သွားပါမယ်ဒါဆိုလို့ရှိရင်ဒီအထက်မှာပြန်စစ်မယ်အဲ့ဒီ element ရဲ့ gender က female ဟုတ်ပါသလား female ဟုတ်ပါတယ်ဒါဆိုရင်ဒီ line က true ဖြစ်သွားမယ် true ဖြစ်သွားတဲ့အခါကျတော့ filter function ကနေအဲ့ဒီ element ကိုသူနောက်ဆုံးပေါ့နော်ဒီအဟိုလောက်ပေးမယ် return လောက်ပေးမယ် array မှာဒါမျိုးထည့်ပေးသွားမှာဖြစ်ပါတယ်ကဲဒါဆိုလို့ရှိရင်ဒါပြီးွားပြီနောက်တစ်ခုကျတော့သူရဲ့ gender ကသူက male ဖြစ်ပါတယ် female မဟုတ်ဘူး false ဆိုတဲ့အခါကျတော့ဒီအထက်မှာထည့်ပြီးမှာမဟုတ်ပါဘူးဆိုတော့ကျတော့ဒါကို run ပြီးွားတယ်ဆိုလို့ရှိရင် filter function ကနေဒီ array လေးကို return လုပ်ပြီးမှာဖြစ်ပါတယ်ဒီ filter function တုံးတဲ့အခါကျလို့ရှိရင် callback ကိုဒီလိုမျိုးပုံစံနဲ့ပေါ့နော်ထည့်လို့လည်းရပါတယ်ပထမဆုံး ES6 arrow function တစ်ခုကို variable တစ်ခုမှာထည့်ပြီးတော့မှာ variable ကိုဒီလိုမျိုး callback function အနေနဲ့တုံးတာပေါ့နော်ဒါမှမဟုတ်ကျွန်တော်တို့ကဒီလိုမျိုး variable တစ်ခုမှာထည့်မနေတော့ဘဲနဲ့ဒီ ES6 arrow function ရဲ့ဒီ parameter နဲ့စပြီးတော့မှာဒါမျိုး copy လုပ်လိုက်မယ်ဒါမျိုးပေါ့နော် variable တစ်ခုမှာထည့်မနေတော့ပါဘူးပြလို့ရှိရင်ဒီ filter function ရဲ့အထက်မှာအဲ့ဒါကိုထည့်လိုက်လို့ရပါတယ်ဒါမပါတော့ဘူးလို့နော်ဒါမျိုးတစ်ခါလဲထည့်လိုက်လို့ရပါတယ်ပြလို့ရှိရင်ကျွန်တော်တို့ဒါကိုထပ်တူလို့ရပါသေးတယ်ဘယ်လိုထပ်တူလို့ရတယ်ဆိုလို့ရှိရင်ဒီ function body အထက်မှာသူကဒါမျိုး line တစ် line ပဲဆိုလို့ရှိရင်ကျွန်တော်တို့ကဒီ curly bracket လဲတုံးစရာမလိုဘူးဒီ return နဲ့တုံးစရာမလိုတော့ပါဘူးဒါမျိုးတစ် line ထဲပေါ့ပေါ့နော်ဒါမျိုးတစ် line ထဲကျွန်တော်တို့ရေးလို့ရပါတယ်ဒီလိုမျိုးရေးလိုက်မယ်ဆိုလို့ရှိရင်သူက automatic ကို return လုပ်ပေးပါတယ်ပြီးလို့ရှိရင်ကျွန်တော်တို့အနေနဲ့ဒီမှာဒါလည်းတုံးစရာမလိုပါဘူးဘာဖြစ်လို့လဲဆိုလို့ရှိရင် parameter တစ်ခုတည်းဆိုလို့ရှိရင်ဒီ gunsa gunpei တုံးနေစရာမလိုဘူးဒီညမှာတကယ်လို့နှစ်ခုသုံးခုဆိုလို့ရှိရင်တော့ gunsa gunpei တုံးပေးရပါမယ်တစ်ခုဆိုလို့ရှိရင်တော့ဒါလည်းတုံးစရာမလိုတော့ပါဘူးဘောနော်အခုဒီမှာကြီးကြီးလက်ပါတူတူလေးဖြစ်သွားပြီမနော်ခုနကလိုမျိုးတိတ်မရှိနေတော့ဘူးဘောနော်ဒါတော့ ES6 error function ကို callback အနေနဲ့တစ်ခါလဲ filter method ထမဘလို့တုံးနေဆိုတာဖြစ်ပါတယ်ဒီလိုမျိုးခုနကပုံစံလိုမျိုးတုံးမယ်ဆိုရင်တော့ကျွန်တော်တို့ကအဲ့ဒီ function ရဲ့အထက်မှာ return ကိုမမိခဲ့ဖို့အင်မတန်မှအရေးကြီးပါတယ်။ဘာဖြစ်လို့လဲဆိုလို့ရှိရင်ဒီ filter function နေနောက်ဆုံးထုတ်ပေးမဲ့ array မှာသူကဘယ် element နဲ့ပါလာမလဲဆိုတာကိုဒီ return ကနေထွက်လာမဲ့ boolean တံပိုးမှာမူတည်ပြီးတော့မှဆုံးဖြတ်တဲ့အတွက်ကြောင့်မလို့ပါ။တကယ်လို့ကျွန်တော်တို့ဒီမှာဘာမှ return မလုပ်ပေးဘူး။ဒါမျိုးပဲလုပ်လိုက်မယ်ဆိုလို့ရှိရင်ဒီ filter function ကကိုတင်တယ်လို့အလုပ်လုပ်မှာမဟုတ်ပါဘူး။ filter function မြန်မာလိုပြောမယ်ဆိုရင်စစ်လိုက်တာပါနော်။ဒီ array မှာတချို့ element တွေကလိုချင်တယ်အဲ့လိုမျိုးစစ်လိုက်တာဖြစ်ပါတယ်အဲ့စစ်တဲ့သူ့ရဲ့အလုပ်လုပ်ပုံကသူကဒီ return အပေါ်မှာမူတည်ပါတယ်ဒီ return မှာသူက true ဖြစ်တယ်ဆိုလို့ရှိရင်အဲ့ဒီ element ကိုနောက်ဆုံးထုတ်ပြီးမှ array မှာထည့်ပြီးမှဖြစ်ပါတယ် false ဖြစ်တယ်ဆိုလို့ရှိရင်တော့အဲ့ element ကိုနောက်ဆုံး array မှာထည့်မသွားပြီပေါ့နော်ဒီမှာပြောချင်တာဒီ return ကအင်မတန်မှအရေးကြီးပါတယ် filter function ကကိုတင်တယ်လို့အလုပ်လုပ်ဖို့အတွက်ကဲဒါဆိုလို့ရှိရင်ကျွန်တော်ခဏခဏတုံးဖြစ်တဲ့ဒီ map ကိုလည်းကြည့်အောင်ပါ map ရဲ့အလုပ်လုပ်ပုံလည်း filter နဲ့နည်းနည်းဆင်ပါတယ်ဘလို့ဆင်လဲဆိုလို့ရှိရင် map ကလည်းဒါမျိုး callback function တစ်ခုလက်ခံပါတယ်ပြီးလို့ရှိရင်သူကလည်း array တစ်ခုကို return လုပ်ပေးပါတယ်ဒီ filter နဲ့ map နဲ့ကကွာတာကသူတို့နောက်ဆုံး return လုပ်တဲ့ array မှာဒီ filter ကြတော့ဒီ callback function ခေါ်လိုက်လို့ return true ဖြစ်တယ်ဆိုလို့ရှိရင်အဲ့ဒီ element ကိုနောက်ဆုံးသူ return လုပ်ပေးမဲ့ array မှာထည့်ပေးသွားမှာပေါ့နော်false လုပ်ပြီးွားတော့သူကမထည့်ပေးဘူးပေါ့နော်ဒါပေမဲ့ map ကကြတော့ to return လုပ်ပေးတဲ့ array ပါသူကဒီ function ကိုခေါ်လိုက်လို့ထွက်လာတဲ့ return bar တံပိုးပဲဖြစ်ဖြစ်ကိုသူကဒီအထက်မှာထည့်ပေးသွားမှာဖြစ်ပါတယ်အဲကြောင့်မလို့ဒီ map ကိုတုံးမယ်ဆိုရင်လည်းအဲ့ဒီ callback function ရဲ့အထက်မှာအဲ့ဒီကို return လုပ်ချင်တဲ့တံပိုးကိုဒါမျိုး return လုပ်ပေးရပါမယ်တကယ်တော့ကျွန်တော်တို့ကဒီမျိုး return မလုပ်ထားဘူးဆိုလို့ရှိရင် JavaScript မှာ function တစ်ခုမှာကျွန်တော်တို့ကိုယ်တိုင် return မလုပ်ဘူးဆိုလို့ရှိရင် JavaScript ကနေ automatic ကိုသူက undefined ဆိုတဲ့တံပိုးကို return လုပ်ပေးပါတယ်ထားလိုက်ပါတော့အခုဟာကျွန်တော်တို့ကဒီ function မှာဘာမှ return လုပ်ဘူးပေါ့နော်ဒါဆိုလို့ရှိရင် map ကိုခေါ်တဲ့ပုံစံကြည့်အောင်ပါဒ
array ma map ka parama song di element ko tong pi lo ma di callback function call pi lai me pi lo shin tu ye parameter tan bo wa di a phit twa me bo no chanaw lo ka phit chin na ro di custom ma array de ma shi de object time ma chanaw lo ka di location so de property atit tha chin ne pi lo shin tu ye tan bo yang gung pe chin ne bo no aku ma ဝင် လာ တဲ့ element က data ဖြစ်ပါတယ်ဆိုတော့ကျွန်တော်အဲ့ဒီ element ကိုကျွန်တော်က location ရန်ကုန်ပေးလိုက်တယ်ပေါ့နော်ဒါမဲ့ဒီမှာ ကျွန်တော်ဘာမှ return မလုပ်ထားတဲ့အတွက်ကြောင့်မလို့ပေါ့နော်ဘာဖြစ်သွားမလဲဆိုလို့ရှိရင် javascript ကနေ automatic undefined ဆိုတာ return လုပ်မယ်အဲ့ကြောင့်မလို့ map ကနေဒီနေရာမှာ तू က undefined ဆိုတာ ထည့်ပြီးတော့မှာဖြစ်ပါတယ်အဲ့ကြောင့်မလို့ map ကနေဒီ array ထဲမှာရှိတယ်ပေါ့နော်ဒီ element 4 ခုစလုံးကိုတုံးပြီးတော့မှာဒီ callback function ကို copy သွားတဲ့အချိန်ကြာလို့ရှိရင် तू နောက်ဆုံးထုတ်ပြမဲ့ array မှာဒီမှာ undefined 4 ခုရှိနေတဲ့ array ကိုထုတ်ပြမှာဖြစ်ပါတယ်ကျွန်တော်တို့တကယ်တမ်းဖြစ်ချင်တာဘာလဲဆိုလို့ရှိရင်ဒီ map function ကို run ပြီးသွားတဲ့အခါကြာလို့ရှိရင် return ဖြစ်လာမဲ့ array မှာကျွန်တော်တို့က undefined ကြီးပဲပြည့်နေတဲ့ပေါ့နော် array ကို လိုချင်တာမဟုတ်ပါဘူးကျွန်တော်တကယ်လိုချင်တာဘာလဲဆိုလို့ရှိရင်ဒါ run ပြီးလို့ရှိရင်ဒီလိုမျိုး array ကိုထပ်လိုချင်တာဖြစ်ပါတယ်အဲ့ array မှာပေါ့နော်အဲ့ဒီအထက်မှာရှိတဲ့ element တိုင်းမှာ location ရန်ကုန်ဆိုတဲ့ property နဲ့ value အတစ်ပါလာတာပေါ့နော်အဲ့လိုမျိုးပုံစံလိုချင်ပါတယ်ဒီမှာလည်းဒါပါမယ်ဒီမှာလည်းဒါပါလာမယ်။ပြီးလို့ရှိရင်ဒီမှာလည်းဒါပါလာမယ်ပြီးလို့ရှိရင်ဒီမှာလည်းဒါပါလာမယ်ပေါ့နော်ဒီလိုမျိုးပါလာတဲ့ array ကိုလိုချင်တာဖြစ်ပါတယ်အဲကြောင့်မို့လို့ကျွန်တော်တို့ကဒီပေါ့နော် callback function အထက်မှာအဲ့ဒီဝင်လာတဲ့ element ကို location ဆိုတဲ့ property ပေးလိုက်မယ်သူ့ရဲ့တန်ဖိုးကိုရန်ကုန်လို့ပေးလိုက်မယ်အဲ့လိုပေးပြီးသွားတဲ့အခါကျလို့ရှိရင်ကျွန်တော်တို့ကအဲ့ဒီ element ကို return ပြန်လုပ်ရပါမယ်အဲ့လို return လုပ်လိုက်မှသာ the map ကနေဒီ function နဲ့ထွက်လာမယ်အဲ့ဒီ return တန်ဖိုးကိုဒီ array ထဲမှာထည့်သွားမှာဖြစ်ပါတယ်ဆိုတော့အခါကျတော့ဒီ map ကို run ပြေးသွားလို့ရှိရင်ပြန်ထွက်လာမယ့် array ပုံစံကဒီလိုပုံစံဖြစ်သွားမှာဖြစ်ပါတယ်ဒီညမှာတစ်ခုရှိတာကပေါ့နော်ဒီ callback function ကအခုဒီမှာကြည့်ပါသူက null line ဖြစ်သွားပါပြီ null line ဖြစ်သွားတဲ့အတွက်ကြောင့်မလို့ကျွန်တော်တို့ဒီလိုပုံစံနဲ့ရေးသွားမယ်ဆိုလို့ရှိရင်ကျွန်တော်တို့လိုချင်တဲ့အတိုင်းရမှာမဟုတ်ပါဘူး ဘာဖြစ်လို့လဲဆိုလို့ရှိရင်အခုထားလိုက်ပါတော့ကျွန်တော်တို့ကဒီညမှာပေါ့နော်ဒီရန်ကုန်တွေပါတဲ့ဟာကိုပြန်ပြီးတော့မှကျွန်တော် copy လုပ်ချင်ပါတယ်အခုဒီမှာကြည့်ကြည့်ပါကျွန်တော်ဒါကို copy လုပ်လိုက်ပါမယ်ပြီးရင် Google Chrome console မှာကျွန်တော် paste လုပ်ထည့်လိုက်ပါမယ်အခုကျွန်တော်အနေနဲ့ဒီ customer ဆိုတဲ့ array မှာရှိတယ်ပေါ့နော်ဒီ bracket notation ကိုတုံးပြီးတော့မှ index တုံးရမှာရှိတဲ့ဒီဟာလေးကိုလမ်းယူလိုက်ပါမယ် line ယူလိုက်ပြီးတော့မှ to အပေါ်မှာကျွန်တော်က location ရန်ကုန်လို့ပေးလိုက်ပါမယ်ဒါမျိုးပေးလိုက်တဲ့အခုဒီ line ကဘာနဲ့တူနေတယ်လဲဆိုလို့ရှိရင်ဒီ line နဲ့တော့တူနေတယ်ပေါ့နော်ဒါလိုမျိုးရေးလိုက်တယ်ဆိုလို့ရှိရင် तू ကဘာကို return လုပ်ပေးတယ်လဲဆိုတော့နားလည်ဖို့အရေးကြီးပါအခုဒီမှာကြည့်ကြည့်ပါသူကရန်ကုန်ဆိုတဲ့ဟာကို return လုပ်ပေးပါတယ်ဒါမျိုးညီမျှချင်းနဲ့ object တစ်ခုမှာ property တစ်ခုကိုပေါ့နော်ထပ်ထည့်လိုက်တယ်ဆိုလို့ရှိရင် तू ကအဲ့ဒီ property value ကို तू က return လုပ်ပေးတော့တွေ့ရမှာဖြစ်ပါတယ် တကယ်တော့ကျွန်တော်တို့ကဒီညမှာဒါမျိုးလုပ်လိုက်မယ်ဆိုလို့ရှိရင်အခုစဉ်းစားကြည့်ပါဒီ line ကဘာထွက်လာမလဲဒီ line ကဒီလိုမျိုးပုံစံပဲလေဟုတ်တယ်ဟုတ်သူကရန်ကုန်ဆိုတာပဲထွက်လာမှာပေါ့ဒါဆိုရင်သူကရန်ကုန်ဆိုတာပဲထွက်လာမှာဖြစ်ပါတယ်အဲ့လိုမျိုးဖြစ်သွားတဲ့အချိန်ကြာလို့ရှိရင်ဒီ map ကဒီ function ကနေထွက်လာတဲ့တန်ဖိုးကိုဒီမှာလာထည့်ပေးတယ်ဆိုတော့ကျွန်တော်တို့ရဲ့ function မှာဘာပဲဖြစ်သွားမလဲအကုန်လုံးရန်ကုန်ဆိုတာကြီးပဲဖြစ်သွားမယ်ပေါ့နော်အခုဒီမှာကြည့်ကြည့်ပါကျွန်တော်ဒါကို copy ဒီမားနေတဲ့ဟာကိုပေါ့နော် copy လို့ဘာဖြစ်လို့လဲဆိုရင်ဒီကောင်ကကျတော့ automatic ဒါကိုပဲ return လုပ်ပေးမှာဖြစ်ပါတယ်ဒီကောင်နေရာမှာ तू ကရန်ကုန်ပဲထွက်လာမှာဖြစ်ပါတယ်ဒါ run လိုက်လို့ရှင်ပေါ့နော်အဲကြောင့်မလို့ရန်ကုန် return လုပ်လိုက်ရှင်အကုန်လုံးကရန်ကုန်ဖြစ်သွားမယ်လေနော်အခုကျွန်တော်ဒါကို copy လုပ်လိုက်ပြီးတော့မှဒီ Google Chrome ရဲ့ console မှာကျွန်တော်ဒါမျိုးလုပ်လိုက်ပါမယ်ကြည့်ကြည့်ပါအဲဒါကိုပေါ့နော်အခုဒီ map ကဘာကို return လုပ်ပေးမလဲဆိုလို့ရှိရင် array တခု return လုပ်ပေးမှာဖြစ်ပါတယ်အဲ array မှာဘာတွေပါလာမလဲကြည့်အောင်ပါအခု result ကိုကြည့်လိုက်ပါသူကရန်ကုန်ကြီးပဲဖြစ်သွားမှာပေါ့နော်ဘာဖြစ်လို့ဆိုရင်ဒီ line ကသူကရန်ကုန်ဆိုတဲ့ဟာပဲเนาะရန်ကုန်ဆိုတဲ့ဟာကိုပဲ return လုပ်ပေးလို့ပါကျွန်တော်ဒီညမှာတကယ်လိုချင်တာဒီ map ကို run ပြီးသွားပြီဆိုလို့ရှိရင်ဒီလိုမျိုး array ပုံစံလိုချင်ပါတယ်ပြီးလို့ရှိရင်အဲ့ဒီ array မှာပါလာတဲ့ object အတိုင်းမှာဒီ location ရန်ကုန်ဆိုတဲ့ property အတစ်ပါလာတာကိုလိုချင်တာပေါ့နော်အဲ့ကြောင့်မလို့ကျွန်တော်တို့ကဒီညမှာ ဒီလိုမျိုးပုံစံနဲ့ရေးလို့မရပါဘူးကျွန်တော်တို့ဘယ်လိုမျိုးရေးရမလဲဆိုလို့ရှိရင် ES6 arrow ကိုကျွန်တော်တို့က ဒီ curly bracket တုံးပြီးတော့မှာပေါ့နော် curly bracket တုံးမယ်ပြီးလို့ရှိရင်အဲ့ဒီအထက်မှာကျွန်တော်တို့က
အဲ့ဒီဝင်လာတဲ့ element ကို location ရန်ကုန်ဆိုတဲ့ property ပေးလိုက်မယ်ပြီးမှကျွန်တော်တို့ကအဲ့ဒီ element ကို return လုပ်ပေးမယ်ဆိုမှအခုကျွန်တော်တို့ရဲ့ result ဆိုတဲ့ variable ကိုကြည့်ကြည့်ပါ။ဘာရှိနေမလဲ array တစ်ခုမှာအဲ့ဒီ element တွေရှိနေမယ်ပေါ့နော်အဲ့ဒီ element တွေရှိနေမယ်အဲ့ဒီ element တွေမှာဒီ location ရန်ကုန်ဆိုတဲ့ property အသစ်တိုးလာတာကိုတွေ့ရမှာဖြစ်ပါတယ်အခုဒါဟိုဘာဖြစ်လို့ရှင်းပြနေတယ်လဲဆိုလို့ရှိရင်ဒီနေရာမှာပေါ့နော်ဒီလိုမျိုးပုံစံနဲ့ရေးတာနဲ့တချို့နေရာမှာတော့ပေါ့နော်အဆင်ပြေပါတယ်ဒီ filter မှာကျတော့ပေါ့နော်ဒီမှာ true ဒါမှမဟုတ် false ထုတ်ပြီးမယ်ဆိုလို့ရှိရင်ရတဲ့အတွက်ကြောင့်မလို့ဒါမျိုးရေးလို့ရတယ်အခုဒီဥပမာမှာကျတော့ကျွန်တော်တို့လိုချင်တဲ့ရလတ်ကိုရဖို့အတွက်ကျွန်တော်တို့ကဒါမျိုးပုံစံနဲ့ရေးလို့မရပါဘူးဒီလိုမျိုးပုံစံနဲ့ရေးပေးရပါမယ်အဲဒါမျိုးဒါမှမဟုတ်လို့ရှိရင်ပေါ့နော်ဒါကို variable မပေးလဲရပါတယ်ဒါမျိုးထည့်သွားလို့ရပါတယ်ပေါ့နော်ဒီလိုမျိုးဒါပေမဲ့လုတ်ပေးရမှာကအဲ့ဒီ element ကိုပြန်ပြီးတော့ return လုတ်ပေးရပါမယ်အဲ့ဒါမှကျွန်တော်တို့လိုချင်တဲ့ရလတ်ကိုခုနကလိုမျိုးရမှာဖြစ်ပါတယ်နောက်တစ်ခုကဘာလဲဆိုလို့ရှိရင် array နဲ့ပတ်သက်လာလို့ရှိရင်ကျွန်တော်ခဏခဏလုံရလေးရှိတာဘာလဲဆိုလို့ရှိရင် 2 dimension နဲ့ 2D ဖြစ်တဲ့ array တွေကိုကျွန်တော်တို့ loop လုပ်ရလေးရှိပါတယ် 2D array ဆိုတော့ဘယ်လိုမျိုးလဲဆိုလို့ရှိရင်ဥပမာဒါမျိုး array ကိုဆိုလို့ကျွန်တော်ဖြစ်ပါတယ်အခုဒီ number ဆိုတဲ့ array ကိုကြည့်လိုက်မယ်ဆိုလို့ရှိရင်သူက array အထက်မှာမှ array တွေကိုထည့်ထားတာကိုတွေ့ရမှာဖြစ်ပါတယ်ဥပမာဆိုလို့ရှိရင်ဒီအပေါ်မှာကျွန်တော်တို့ကြည့်သွားတယ်ပေါ့နော်ဒါမျိုးဒါကတော့ 1 dimensionmention the array ဖြစ်ပါမယ်ဒီ array မှာကြတော့ဒီလိုမျိုးပုံမှန် element တွေပဲရှိနေပေါ့เนาะဒါပေမဲ့ဒီ array မှာကြတော့ array ထဲမှာမှ array ရှိနေတာပေါ့เนาะအဲ့လိုမျိုး array ကို 2 dimensional 2D array လို့ခေါ်ပါတယ်အခုဒီညမှာကျွန်တော်ဘာလုပ်ချင်တယ်လဲဆိုလို့ရှိရင်ဒီ array ထဲမှာရှိတဲ့ဒီ array တွေထဲမှာထပ်ရှိတဲ့ပေါ့เนาะဒီကဏ္ဍတွေကိုကျွန်တော်အနေနဲ့ console လို့လုပ်ချင်ပါတယ်အဲ့ဒါဆိုရင်ဘယ်လိုလုပ်မလဲပေါ့เนาะကျွန်တော်တို့ပုံမှန်အတိုင်း array တစ်ခုကို loop လုပ်နေကြဒီလိုမျိုးပဲ loop လုပ်ပြီးတော့မှကျွန်တော်တို့ကသူ့ရဲ့အထက်မှာဒီလိုမျိုး console.log လုပ်လိုက်မယ်ဆိုလို့ရှိရင်ဒီ console.log ကဘာကိုလုပ်ပေးမလဲဆိုလို့ရှိရင်ဒီ array ထဲမှာရှိတဲ့သူက array ကိုသူက console.log လုပ်ပေးမှာဖြစ်ပါတယ်ပထမအခေါက်မှာကျွန်တော်သူကဒါကို console.log လုပ်ပေးမယ်နောက်တစ်ခါပတ်လို့ရှိရင်ဒါကို console.log လုပ်ပေးမယ်နောက်တစ်ခါ i ကိုထပ်တိုးမယ်ဒါဆိုရင်ဒါကို console.log လုပ်ပေးမယ်ပေါ့နော်ကျွန်တော်လုပ်ချင်တာဘာလဲဆိုလို့ရှိရင်ဒီ array တွေထဲမှာရှိတဲ့ number တွေကို console.log လုပ်ချင်တာပါဒီလိုမျိုး array တစ်ခုလုံးကို console.log လုပ်ချင်တာမဟုတ်ပါဘူးအခုဒီ for loop အထက်မှာရှိတဲ့ဒီ console.log ကတူကဒီ array တွေကိုပေါ့နော်ဥမာထားလိုက်ပါတော့ပထမဆုံး array ဒါထားလိုက်ပါတော့ဒါကို तू က console.log လုပ်ပေးမယ်ဆိုတော့ကျွန်တော်တို့ကဒီအထက်မှာရှိတဲ့ဒီ number တွေကို console.log လုပ်ချင်တဲ့အတွက်ကြောင့်မလို့ဒီ array ကိုဒီ for loop အထက်မှာနောက်တစ်ခါပေါ့နော်ကျွန်တော်တို့က loop လုပ်ပေးရပါမယ်ဒါဆိုလို့ရှိရင်ကျွန်တော်အနေနဲ့ဘာလုပ်လို့ရတယ်လဲဆိုလို့ရှိရင်ပထမအဆုံးအနေနဲ့ဒါကိုအရင်ဖြတ်လိုက်ပါမယ်ပြီးလို့ရှိရင် variable တစ်ခုကိုကျွန်တော် current array လို့ပေးလိုက်ပြီးတော့မှအဲ့ဒီ current array ကဘာဖြစ်မလဲဆိုလို့ရှိရင်ဒီ number array ပေါ့နော် index i မှာရှိတဲ့ array ဖြစ်ပါမယ်ဒါဆိုလို့ရှိရင်ဒီ current array ကပထမဒီ for loop ကိုပတ်သက်အချိန်မှာသူက d array ဖြစ်မယ်ပေါ့နော်ဒါဆိုရင်ကျွန်တော်တို့ကအဲ့ဒီ current array ကိုထပ်ပြီးတော့ loop လုပ်ပါမယ်ကဲအဲ့ဒါဆိုလို့ရှိရင်ဒီ for loop အထက်မှာ not for loop တစ်ခုကိုရေးရအောင်ပါဒီနေရာမှာဒီအတွင်းထက်မှာရှိတဲ့ for loop ရဲ့ပေါ့နော် variable ကို developer တွေက j လို့ပေးတတ်ကြပါတယ်ပေါ့နော်ဘာပေးပေးရပါတယ်ကဲဒါဆိုရင် j ကိုတုံရထားလိုက်ပါမယ်ပြီးလို့ရှိရင်G ကဘယ်ထက်ငင်းနေတဲ့တွေ့ဆိုလို့ရှိရင်ဒီ current array ရဲ့ပေါ့နော် dot length ထက်ငင်းနေတဲ့တွေ့ကျွန်တော်က loop ပတ်ချင်တယ်ပေါ့နော်ဒီအပေါ်ကလိုမျိုးဒီအပေါ်မှာကျတော့ဒီ array ဖြစ်မယ်ပေါ့နော်ဒီအောက်က for loop အတွက်ကျတော့ဒီ array ဖြစ်သွားမယ်ပေါ့နော်သူ array ရဲ့ dot length ယူလိုက်မယ်ပြီးလို့ရှိရင်ကျွန်တော် J ကိုထပ်တိုးပါမယ်ပေါ့နော် increment operator တုံးပြီးတော့မှဒီအထက်မှာမှကျွန်တော်ကဘာလုပ်လို့ရတယ်လဲဆိုလို့ရှိရင် console.log လုပ်လို့ရပါပြီ။ဒီမှာကျွန်တော်က console.log current array ပေါ့နော်သူက j လုပ်လိုက်မယ်ဆိုလို့ရှိရင်ကြည့်ကြည့်ပါ။အခုစဉ်းစားကြည့်ပါဒီ for loop ကိုပထမပတ်သက်ချိန်ကြလို့ရှိရင်ဒီ array ဖြစ်ပါမယ်ဒီ current array ကဒီ current array ကိုကျွန်တော်တို့က loop ပြန်လုပ်ပါတယ်။အဲ့ဒီ current array ရဲ့ဥမာ j က3ရနေစမယ်ဆိုတော့ဒီ current array ရဲ့3ရဆိုတော့ဒီကောင်က1ရမယ်ပေါ့နော်နောက်တစ်ခါပတ်လို့ရှိရင်သူကဒီမှာ1တိုးရမယ်ဆိုတော့ဒီမှာ2ဖြစ်သွားမယ်3အလိုပတ်သွားမယ်ပေါ့နော်ဒါပြီးွားလို့ရှိရင်သူကဒီ for loop body ကိုတစ်ခါပြီးွားပြီပေါ့နော်ပြီးွားလို့ရှိရင်သူကဒီ i ကိုပြန်ထွက်တိုးမယ် i ကိုပြန်တွားထွက်တိုးတဲ့အခါကျလို့ရှိရင်သူ i ကဘယ်လိုဖြစ်သွားမလဲခုနကစခဲ့တာ
3 ဆို tip ဖြစ်သွားမယ် နောက်တစ်ခါ tip ဖြစ်သွားရင် ဒီ array ဖြစ်သွားပါမယ် နော် ဒီ current array က ဒါဆိုလို့ရှိရင် အဲ့ဒါကိုကျွန်တော်တို့က set up ပါမယ် set up ပြီးတော့ ဒီမှာပြန်ကြည့်ပါ j က 3 နဲ့ပြန်စမှာဖြစ်ပါတယ် စပြီးလို့ရှိရင် ဒီမှာ j က 3 ဆိုတော့အခု current array ဒါဆိုတော့ 4 ပေါ့နော် နောက်ကဆို 5 နောက်ကဆို 6 ပေါ့နော် ဒါဆိုရင် ဒါပြီးသွားပါပြီ ဒါဆိုလို့ရှိရင် i ကိုပြန်တွားတိုးပါမယ် i တွားတိုးလိုက်လို့ရှိရင် ခုနက tip ဆိုတော့ သူက nit ဖြစ်သွားမယ်ပေါ့နော် The number ye bono index nit ma sun ba shim le ma tongya te nit so ro the array phit taw ma phit par bono array go current array so ro variable ma pyan tha ma da so yin da wo tap pat ma tap pat pi lo shin the athe ya shi de ha lo chuno lo ga tin nya ma console.log lut taw ma bono alo ne ba chuno lo ga da myo for loop na khu tong pi taw ma de lo myo two dimensional array phit de array တွေ theme မှာ ရှိတဲ့ element တွေကို console.log လို့လုပ်လို့ရပါတယ် ဒီလိုမျိုးပေါ့နော် for loop တစ်ခု အဲ့လိုမျိုးရှိနေတဲ့အဟာကို သူက nested loop လို့လည်းခေါ်ပါတယ် nested loop ဆိုတာတော့ ဒါမျိုး for loop တစ်ခုပုံစံနဲ့ရှိနေတာပေါ့နော် ကဲဒါဆိုရင် ဒါကို Google Chrome ရဲ့ console မှာသွားစမ်းကြည့်အောင်ပါ ကျွန်တော်ဒီမှာ console.log လုပ်တဲ့အချိန်ကြာလို့ရှိရင် ကျွန်တော်အနေနဲ့ current number is ဆိုတဲ့ပေါ့နော် string တစ်ခုကို ဒါမျိုး ထည့်လိုက်ချင်ပါတယ် ပြီးလို့ရှိရင် အနောက်မှာအဲ့ဒီ number တွေလာမယ်ပေါ့နော် ကြည့်ကြည့်ပါ အခု ဒါကို ကျွန်တော် copy လုပ်လိုက်ပါမယ် ပြီးလို့ရှိရင် Google Chrome ရဲ့ console မှာ paste လုပ်ထည့်လိုက်ပါမယ် ပြီးလို့ရှိရင် ကျွန်တော်ဒီ nested for loop ကို ဒါမျိုး copy လုပ်လိုက်ပါမယ် ကြည့်လိုက်ပါ သူက ဒီ array ထဲမှာရှိတဲ့ပေါ့နော် number 1 2 3 4 5 6 7 9 တွေကိုအကုန်လုံး loop လုပ်ပေးသွားတာကို တွေ့ရမှာဖြစ်ပါတယ် ဒီ nested for loop ကိုကျွန်တော်တို့အနေနဲ့ဒီထက်နည်းနည်းတိုးအောင်လုပ်လို့ရပါတယ် ဘယ်လိုမျိုးလုပ်လို့ရတယ်လဲဆိုလို့ရှိရင် အခုဒီ line ကိုကြည့်ကြည့်ပါဗျာကျွန်တော်တို့ကအဲ့ဒီပေါ့နော်လောလောဆယ်ဝင်လာတဲ့ array ကို variable တစ်ခုမှာတင်ထားတယ်ပေါ့နော် ကျွန်တော်အနေနဲ့ဒီလိုမျိုးတင်ထားစရာမလိုပါဘူး အခုဒီညီမြချင်းကိုစဉ်းစားကြည့်ပါ ညီမြချင်းဆိုတာဒီဘဲဘက်နဲ့ညာဘက်နဲ့အတူတူပဲတဲ့နော် ဆိုတဲ့အခါကျတော့ကျွန်တော်တို့ဘာလုပ်လို့ရတယ်လဲဆိုရင် ဒီလောလောဆယ်ဝင်လာတဲ့ပေါ့နော် ဒီ array ကိုကျွန်တော်တို့ direct ကျွန်တော်တို့ဒီမှာတုံးလို့ရပါတယ် ကြည့်ကြည့်ပါ အခု current array နဲ့ဒါအတူတူပဲလေနော် ဆိုတော့ကျွန်တော်ဒီမှာ current array မှာကျွန်တော်က ဒါမျိုးလုပ်လိုက်လို့ရပါတယ် ဒါဆိုလို့ရှိရင်ဒီ line ကမလိုတော့ပါဘူး အခုဒီ current array ဒီအောက်မှာလည်းဒါရှိပါတယ် အဲ့ဒီညမှာလည်းကျွန်တော်ဒါမျိုးလုပ်လိုက်လို့ရပါတယ် ဒီမှာအကြည့်ရတာနည်းနည်းခေါင်းရှုံရှုပ်သွားပါလိမ့်မယ် ပထမဆုံးစီဆိုလို့ရှိရင် သူကြည့်ကြည့်မယ်ဆိုလို့ရှိရင် ကြည့်ကြည့်ပါ ဒီ number ဆိုပါလဲ number ဆို array ပေါ့နော် array မှာရှိတဲ့ element တွေကိုကျွန်တော်တို့က bracket notation ကိုတုံးပြီးတော့ပါ အဲ့ဒီ bracket notation အထက်မှာ index ကိုထည့်လိုက်မယ်ဆိုလို့ရှိရင် အဲ့ array မှာရှိတဲ့ element ကိုရမယ်ပေါ့နော် ဒီ i ကပထမဦးဆုံးကဘာဖြစ်မလဲ 3 ဆိုတော့ဒီ အပိုင်း လေကျွန်တော်တို့ဘာပေးမလဲ ပထမ for loop ကိုခေါက်လို့ရှိရင် ဒီ အပိုင်း လေက ဒီ array ကိုပေးမှာဖြစ်ပါတယ် ဒီ array ဒါလည်း array ပဲလေနော် အဲ့ဒီ array မှာ solution ဒီကောင်က array ဖြစ်သွားပြီ အဲ့ array ထဲမှာရှိတဲ့ နောက်ထပ် element ကျွန်တော်က tick ကိုလို့ချင်တဲ့ အတွက်ကြောင့်မလို့ ဒီညမှာ bracket notation ကိုထပ်သုံးပြီးတော့မှ သူ့ရဲ့ index ကို j ပေးလိုက်တယ်နော် j ပေးလိုက်လို့ရှိရင် သူက အခုဒါပထမဆုံး ဒီ array ဖြစ်သွားမယ် ဒီ array မှာကျွန်တော်တို့က bracket notation ကိုထပ်သုံးပြီးတော့မှ j ရဲ့တန်ဖိုးကို 3 ဖြစ်တဲ့ဟာကိုထည့်လိုက်မယ်ဆိုလို့ရှိရင် ပထမဆုံးတက်ရမယ်ပေါ့နော် ပြီးလို့ရှိရင် ဒီရပြီးသွားပါပြီ ဒါပြင်ကျွန်တော်တို့ကဟို i ကိုထပ်မတိုးပါဘူး အရင်က ဒီအထက်မှာရှိတဲ့ for loop ထဲမှာရှိတဲ့ j ကိုထပ်တိုးပါတယ် j ကနောက်တစ်ခါ tick ဖြစ်သွားမယ်ပေါ့နော် ဆိုတော့ကျတော့ဒီ i ကမပြောင်းပါဘူး j ပဲပြောင်းသွားတာပါ ဒါဆိုလို့ရှိရင် i ကမပြောင်းတဲ့အတွက်ကြောင့်ဒီကောင်က the array ပဲဖြစ်နေမှာဖြစ်ပါတယ် ပေါ့နော် ပြီးလို့ရှိရင်အခု j က tick ဖြစ်သွားပြီ tick ဖြစ်သွားတဲ့ခါကျတော့ဒီမှာ 3 tick ဆိုတော့ဒီ nit ကတန်းရမယ်ပေါ့နော် အဲ့လိုတော့ဗျာနောက်တစ်ခါထပ်တိုးရင် 3 ရမယ်ပေါ့နော် ပြီးွားလို့ရှိရင်ဒီ j ကသူက 3 ဖြစ်သွားမယ်ပေါ့နော် 3 ဖြစ်သွားလို့ရှိရင်ဒီကောင်ကမမှန်တော့ဘူးလေ ဟုတ်တယ်ဟုတ် အဲ့ j က 3 ဖြစ်သွားမယ်ဆိုလို့ရှိရင်ကြည့်ကြည့်ပါ number i ရဲ့ length ကဘယ်လောက်ရှိမလဲ tick nit 3 ရှိမှာပေါ့နော် 3 က 3 ထက်ငယ်တယ်ဆိုတာ sorry 3 ထက်ငယ်တယ်ဆိုတာ အသေးပဲမရှိဘူးလို့နော် အဲ့ချိန်ကျတော့ဒီကောင်က false ဖြစ် ตามะ force ဖြစ်သွားတော့နောက်တစ်ခါဒီအပြင်က for loop က i ကိုထပ်တိုးမယ်ပေါ့နော် ဒါဆိုရင် i က tick ဖြစ်သွားမယ် tick ဖြစ်သွားရင်နောက်တစ်ခါဒီ array ဖြစ်သွားမယ် ဒီ array အတွက်ကျွန်တော်တို့က for loop ကိုထပ်ပြီးတော့ခေါက်မယ်ပေါ့နော် ထပ်ပြီးတော့ခေါက်ပြီးတော့ j ကိုပြန်တိုးမယ် j ရဲ့တန်ဖိုးတိုးွားလို့ရှိရင် ဒါတစ်ချိန်ချိန်ကြလို့ရှိရင် မာွားမယ် မာွားရင် i ကိုတစ်ခါထပ်တိုးမယ်ပေါ့နော် သူကဒီအထက်က for loop ပြီးွားမှဒီအပြင်က for loop ကိုလာပြီးတော့မှ i ကိုတိုးပေးတာဖြစ်ပါတယ် အဲ့ဒါမှတ်ထားဖို့လိုပါတယ် အထက်က for loop မပြီးမချင်း သူကတော့အဲ့အထက်က for loop ကို run ပေးနေမှာဖြစ်ပါတယ် အထက်က for loop ပြီးွားမှသူကပေါ့နော် အကြည့်ကြည့်လေ ဒီအထက်က for loop ကဒီအပြင်က for loop ရဲ့ body ထဲမှာရှိနေဟုတ် ဒီ body ပြီးွားမှပေါ့နော် ဒီ for loop ပြီးွားမှသူက i ကိုတော့တိုးမှာဖြစ်ပါတယ် i ကလည်းတိုးရင်းတိုးနေနောက်ဆုံးတော့ဒ
ီအပိုင်းလေးကမာဝါမယ်ပေါ့နော်ဒီ condition မာဝါလို့ရှိရင်ဒီ for loop ကပြီးွားမှာဟုတ်ပါတယ်အခုကြည့်ကြည့်ပါကျွန်တော်တို့ခုနကလိုမျိုးဒီမာချိွားလိုမျိုး current array ပဲလုပ်နေစရာမလိုတော့ပါဘူးတစ်ခါတည်းနဲ့ကျွန်တော်တို့ဒါမျိုးလုပ်လိုက်လို့ရပါတယ်တစ်ချောင်းနှစ်ချောင်းသုံးချောင်းလေးချောင်းငါးချောင်းနဲ့ပေါ့နော်ဒီမှာကျတော့တစ်ချောင်းနှစ်ချောင်းသုံးချောင်းလေးချောင်းငါးချောင်း၆ချောင်းတောင်ပါနော်ကျွန်တော်တို့အခုဒီမှာကြည့်ပါကျွန်တော်ဒါကို enter ခေါက်လိုက်ပါမယ်ခုနကအတိုင်းပဲရတာကိုတွေ့ရမှာဖြစ်ပါတယ်။ဒီမျိုး variable တွေကျွန်တော်တို့သတ်မှတ်နေစရာမလိုတော့ဘူးပေါ့နော်။ကြည့်ဒါဆိုလို့ရှိရင်ကျွန်တော်အနေနဲ့တခုအင်စာပေးချင်တာဗာလဲဆိုလို့ရှိရင်ဒီနေရာမှာဒီ customer ဆိုတဲ့ array တခုရှိပါတယ်ပေါ့နော်။ဒီ array ထဲမှာရှိတဲ့ဒီ element တွေအထက်မှာရှိတဲ့ email တွေကို console.log လုပ်ကြည့်ပါ။ကျွန်တော်လိုချင်တာကဒီ customer array ထဲမှာရှိတဲ့ဒီ object တွေကို console.log လုပ်တာကိုလိုချင်တာမဟုတ်ပါဘူး။အဲ့ဒီ object တွေထဲမှာရှိတဲ့ပေါ့နော်။ဒီ email ရဲ့တံပိုးကိုလိုချင်တာဖြစ်ပါတယ်ကျွန်တော်ဒီမှာနည်းနည်းလေး hint ပေးလိုက်ချင်တာကဒီပထမအဆုံး array ကိုကြတော့ for loop နဲ့ပေါ့နော်ဒါမျိုး loop လုပ်ပြီးတော့မှအထက်က array ကကြတော့ तू ကဘာဖြစ်တယ်လဲဆိုလို့ရှိရင် तू က object ဖြစ်တဲ့အတွက်ကြောင့်မလို့သူ့ကိုfor in loop ဆိုတာပေါ့နော်ဒီမှာခုနကကျွန်တော်တို့ကြည့်သွားတဲ့ဒီရလေးကိုတုံးပြီးတော့မှာပေါ့နော် object တစ်ခုအထက်မှာရှိတဲ့ကိုလိုချင်တဲ့ value ကို console.log လုပ်လို့ရပါတယ်အခုဒီမှာကျတော့ तू อ่ะဒီ object မှာရှိတဲ့ value အကုန်လုံးကို तू อ่ะ loop လုပ်ပြီးသွားမှာဖြစ်ပါတယ်ဒါပေမဲ့ကျွန်တော်လိုချင်တာဘာလဲဆိုလို့ရှိရင်ဒီ object အတွေ့အထက်မှာရှိတဲ့ပေါ့နော်တံပိုးတိုင်းကိုကျွန်တော်က console.log လုပ်စီချင်တာမဟုတ်ပါဘူးကျွန်တော် email ကိုပဲ console.log လုပ်စီချင်တာပါဆိုတဲ့အခါကျတော့အဲ့ဒီ for in loop ရဲ့အထက်မှာဘာတုံးရမလဲဆိုလို့ရှိရင် in if to else to ပေါ့နော်အဲ့ဒါသုံးပြီးတော့မှ console.log လုပ်ကြည့်ပါအဲ့ဒါဆိုလို့ရှိရင်ဒီလိုမျိုး nested loop တွေကိုဘယ်လိုမျိုးပေါ့နော် for loop တစ်ခုသုံးပြီးတော့မှလုပ်တယ်ဆိုတာကိုတော်တော်လေးကျွမ်းသွားမှာဖြစ်ပါတယ်အဲ့ဒါကိုပို့ပြီးတော့နားလည်ဝအောင်အင်စာအနေနဲ့လုပ်ကြည့်ပါပေါ့နော်ကဲဒါဆိုလို့ရှိရင်နောက်ဆုံးအနေနဲ့ ternary operator ဆိုတာကြည့်အောင်ပါ ternary operator ဆိုဘာလဲဆိုလို့ရှိရင် if else ကိုအတူကောက်အနေနဲ့ရေးလို့ရတဲ့ operator ဖြစ်ပါတယ်ဘာလို့ဆိုလို့ချင်းတယ်လဲဆိုလို့ရှိရင်ဒီဥပမာလေးကိုကြည့်အောင်ပါကျွန်တော်ဒီမှာ is me ဆိုတဲ့ variable တစ်ခုချိန်ညာထားတယ်ပြီးရင်သူ့အတံပိုးကို true ပေးထားပါတယ်ပြီးလို့ရှိရင်ဒီညာမှာတော့ကျွန်တော်က is me က true ဖြစ်တယ်လို့ကျွန်တော်ကအဆိုပြုလိုက်တယ်ပေါ့နော်တကယ်လို့ဒါမှန်တယ်ဆိုလို့ရှိရင်ဒီအထက်ဟာ run ပေးမယ်ဒါမှားတယ်ဆိုလို့ရှိရင်ဒီ else အထက်ရှိတဲ့ဟာကို run ပြသွားမှာဖြစ်ပါတယ်အဲ့ဒါတော့ if else ရဲ့အလုပ်လုပ်ပုံပေါ့နော်နောက်တစ်ခုရှိတာ javascript မှာလေဒီ boolean တံပိုးကိုပေါ့နော်အခု div variable မှာသူက boolean တံပိုးရှိတယ်ပေါ့နော်အဲ့ဒီ boolean တံပိုးက true ဟုတ်လားမဟုတ်လားစစ်ချင်တယ်ဆိုလို့ရှိရင်ဒီလိုမျိုးရေးလိုက်ရပါတယ်ဒါမှမဟုတ်လို့ရှိရင်ဒီအနောက်ကဟာမပါလဲရပါတယ်ဒီလိုမျိုးရေးလိုက်မယ်ဆိုလို့ရှိရင် तू ကဘာနဲ့တူတယ်လဲဆိုလို့ရှိရင်ခုနကကျွန်တော်ရေးလိုက်တာနဲ့တူပါတယ်သူ့ရဲ့အသေးပဲကဘာရသွားတယ်လဲဆိုလို့ရှိရင် is me ရဲ့ဘော true ဖြစ်ပါတယ်ဆိုတော့အဆိုပြုတဲ့ပုံစံဖြစ်သွားပါတယ်ဒီလိုမျိုးအတူကောက်ပုံစံနဲ့ရေးတယ်ပေါ့နော်အဲ့ဒါအဲ့ဒီ variable ရဲ့တံပိုးက boolean တံပိုးတစ်ခုခုဖြစ်ခဲ့မှာဆိုလို့ရှင်ပေါ့နော်ဒီလိုမျိုးပုံစံနဲ့ရေးလို့ရပါတယ်အခုဒီ if else check တာကိုကျွန်တော်တို့ဒီ ternary operator ကိုသုံးပြီးတော့မှလွယ်လွယ်ကူကူဘယ်လိုလုပ်ရလဲဆိုတော့ကြည့်ရအောင်ပါ ternary operator ရဲ့ syntax ကဘယ်လိုမျိုးလဲဆိုလို့ရှင်ပထမဦးဆုံးအဲ့ဒီကို check ချင်တဲ့ပေါ့နော်အခြေအနေကိုအရင်ရေးပါတယ်ဥပမာကျွန်တော်ဒီမှာ is me ကပေါ့နော် true ဖြစ်ခဲ့မှာဆိုလို့ရှင်ပေါ့နော်အဲ့လိုမျိုးရေးပါတယ် condition ကိုအဲ့ဒါရေးပြီးပြီဆိုလို့ရှင်သူက question mark လာပါတယ်အဲ့ question mark ရဲ့အနောက်မှာဘာလာတယ်လဲဆိုလို့ရှင်ဒီ if block အထဲမှာရှိတဲ့ code လာပါမယ်ပေါ့နော်ကျွန်တော်ဒီမှာ copy paste လုပ်လိုက်ပါမယ်ပြီးလို့ရှိရင်သူကဒီလိုမျိုး colon လာပါတယ်ဝတ်စနှလုံးပေါက်နေပေါ့နော်မြန်မာလိုပြောရမယ်ဆိုလို့ရှင်အဲ့ဒီ colon ရဲ့အနောက်မှာကျတော့ဒီ else အထဲမှာရှိတဲ့ code လာပါတယ်သူရဲ့အတိတ်တွေကဘယ်လိုမျိုးလဲဆိုလို့ရှိရင်သူကပထမဦးဆုံးပေါ့နော်ဒီကို check ချင်တဲ့လာပါတယ်ပြီးလို့ရှိရင်သူက question mark လာပါတယ်ပြီးလို့ရှိရင်အဲ question mark ရဲ့အနောက်မှာလာတာကဒီ if အထက်မှာရှိတဲ့ code ပေါ့နော်ပြီးလို့ရှိရင်ဒီမျိုး colon လာပါတယ်အဲ colon အနောက်မှာကျတော့ဒီ else အထက်မှာရှိတဲ့ code ပေါ့နော်အခုဒီမှာသူရဲ့အတိတ်တွေကဒီဟာမှန်ခဲ့တယ်ဆိုလို့ရှိရင်ဒါကို run ပြပါဆိုလဲအတိတ်ပဲဖြစ်ပါတယ်တကယ်လို့ဒါမားွားတယ်ဆိုလို့ရှိရင်တော့ तू ကဒါကို run ပြမှာမဟုတ်ပါဘူးဒီ colon အနောက်မှာရှိတဲ့ဟာကိုသူက run ပြမှာဖြစ်ပါတယ်အလုပ်လုပ်တာတော့ဒီဟာနဲ့အတူတူပဲဖြစ်ပါတယ်ရေးတဲ့ပုံစံပဲနည်းနည်းပပကွာွားတာပဲရှိပါတယ်အခုဒီညမှာကျွန်တော်ခုနကပြွားွားလိုမျိုးပဲမနော်ဒီမှာညီမချင်း၃ခုနဲ့ true လုပ်နေစရာမလိုတော့ပါဘူးတခါလဲဒါမျိုးလုတ်သွားလို့ရပါတယ်ဒါဆိုလို့ရှိရင်တချောင်းတဲတောင်ဖြစ်သွားမယ်ပေါ့နော်အခုကျွန်တော်ပြန်ပြောပါမယ်သူ့ရဲ့အသေးပဲက
Ta true pick a resolution. D question mark noga koko, rambi ma pipare. The yellow da false pit one resolution. D colon bono, the wisan long bow, a noga koko to a rambi ma pipare. A lolo moro to do babe, dame, the rumu yara, bovishin devono, dago, ternary operita lo cobare. Pablo ternary lo cod resolution to ga, operita tonku bono, operant tonku, you lo pipare, but mara da, dutiaga da, tatia da bono, de ne. Tong at the operand tong ku go you de at the chong malo do a ternary operator lo kora pipare. Piambio bame, the question mark ye a shiga go check the ha true pick a resolution question mark ye and now ka how rambi ma pipare. The yellow question mark ye a shiga go check the false pick a resolution in the colon and now ma she de koko rambi ma pipare. A lolo boro dane to do babe, the lumio yila da the chong le pitorabano, a rao ternary operator lo kovare. Okay, that's the solution. Daro JavaScript summary, a change of video pipare. Nenero shiwa bare, bapilo less solution. General ho, yinga video, the miya, ma tinkere harigo, a change of nina, a kong longo, pong bilo lo bare, a tojam loba. The video, a diga yue chakaro, now no jalo shin, JavaScript a chican a bango, the suit the seat and abono, the niatema, jijin the solution, la jilo, ya omba. အခုဒီဗီဒီယိုမှာကျွန်တော်တင်ပြသွားတဲ့ဟာတွေကအများကြီးပါเนาะဒါတွေကိုအကုန်လုံးမမိထားနိုင်ဖို့ဆိုတာတစ်ခါတည်းနဲ့တော့မလွယ်ပါဘူးကျွန်တော်တို့မှာအခုပြန်တင်မယ်ဆိုမှကြည့်နေရတာရှိပါတယ်အဲကြောင့်မလို့အကုန်လုံးမမမိဘူးဆိုရင်လည်းကိစ္စမရှိပါဘူးနောက်နောက်ကျွန်တော်တို့ဒီ JavaScript ကို HTML လို့ CSS တို့နဲ့ပေါ့เนาะတွားတွဲသုံးတဲ့အခါကျလို့ရှိရင်လက်တွေ့အနေနဲ့ဒီဟာတွေကိုသုံးသွားမှာဖြစ်ပါတယ်အဲ့အချိန်ကျလို့ရှိရင်တဖြည်းဖြည်းနဲ့မမိသွားပါလိမ့်မယ်တကယ်လို့မမိနိုင်တယ်ဆိုတော့ပိုပြီးတော့ကောင်းတာပေါ့เนาะအဲကျွန်တော်ဒီမှာတစ်ခုပေါ့နော်အပေးကျင်တာဗာလဲဆိုလို့ရှိရင်မမိဖို့တိတ်မစူးစားပါနဲ့သူ့ရဲ့တဘောတဘာဝကိုနားလည်ဖို့စူးစားပါဥမာဆိုလို့ရှိရင် array တစ်ခုမှာပေါ့နော် array တစ်ခုမှာ element တစ်ခုကိုဘယ်လိုထည့်တယ်ဆိုတာပေါ့နော်အဲ့ဒါကြီးမမိထားစရာမလိုပါဘူးမမိထားမှာဗာလဲဆိုလို့ရှိရင် array မှာ element တွေထည့်လို့ရတယ်ပြန်ပြီးတော့မှာပေါ့နော် delete လုပ်လို့ရတယ် array ထဲမှာရှိတဲ့ element တွေကို index နဲ့လုပ်ယူလို့ရတယ်ပြီးလို့ရှိရင် array မှာပေါ့နော် 2D array တွေဆိုတာရှိတယ်ပေါ့နော်အဲ့ဒါကို for loop တစ်ခုတုံးပြီးတော့မှ loop လုပ်လို့ရတယ်ပေါ့နော် array ရဲ့သဘောတရားအကြောင်းတွေတိထားရင်ရပါပြီ array တစ်ခုရဲ့ပေါ့နော် method တွေအကုန်လုံးကိုမမိထားစရာမလိုပါဘူးမမိဖို့လည်းမလွယ်ဘူးပေါ့နော်အရင်များတဲ့အတွက်ကြောင့်မလို့ဒါပေမဲ့သဘောတရားကိုနားလည်အောင်လုပ်ထားပါသဘောတရားကိုနားလည်ပြီဆိုလို့ရှိရင်အခု JavaScript မှာမဟုတ်ဘူးဘယ် programming language တခုကိုဘယ်ဖြစ်ဖြစ်ပေါ့နော်သင်ဖို့အရန်လွယ်သွားပါလိမ့်မယ်ဥပမာဆိုလို့ရှိရင် object နဲ့ array ကဘယ်လိုမျိုးကွာတယ် object မှာ property တွေရှိတယ် object မှာ method တွေရှိတယ်ပေါ့နော်သူ့ရဲ့သဘောတရားအလုပ်လုပ်ပုံတိထားတယ်ဆိုလို့ရှိရင်ကိုယ်အနေနဲ့တခြားကိုတခါမှမသင်ဘူးတဲ့ programming language အတစ်ကိုထပ်သင်မယ်ဆိုရင်လည်းကိုယ်သဘောတရားနားလည်ထားတဲ့အတွက်ကြောင့်မလို့အဲ့ဒါတွေကိုသင်ရတာအရန်လွယ်တော့မှာဖြစ်ပါတယ်ဒီအလွတ်ကျရတဲ့အပိုင်းဥပမာဆိုလို့ရှိရင် array တစ်ခုမှာပေါ့နော်ဒီလိုမျိုး element တွေတစ်ခုနှစ်ခုကိုဘယ်လိုထည့်လဲအဲ့လိုမျိုးတွေကြတော့တဖြည်းဖြည်းနဲ့ကျွန်တော်တို့သူ့သုံးသွားလို့ရှိရင်မမိသွားမှာပါအဲ့ဒါတော့ဘာမှစိတ်ပူစရာမလိုပါဘူးကျွန်တော်ထပ်ပြောပါမယ်အရေးအကြီးဆုံးကသဘောတရားကိုနားလည်အောင်လုပ်ပါသဘောတရားနားလည်ထားပြီဆိုလို့ရှိရင် programming သင်ရတာအရန်လွယ်ပါတယ်နောက် video မှာတော့ကျွန်တော်တို့အနေနဲ့ပေါ့နော်ဒီ document object model အတူကောက်တော့ DOM ပေါ့နော် DOM အကြောင်းကိုကျွန်တော်တို့လေ့လာသွားမှာဖြစ်ပါတယ်DOM ကဘာလုပ်ပြီးတယ်လဲသူကဘာအကြောင်းရှိရတယ်လဲဆိုတာပေါ့နော်ဒီ DOM အကြောင်းလေ့လာပြီးွားတော့ကျွန်တော်တို့အနေနဲ့ HTML CSS JavaScript တို့ကိုပေါင်းသုံးပြီးတော့မှ project လေးတွေလုပ်သွားမှာဖြစ်ပါတယ်အခုကျွန်တော်ဒီ video မှာပြသွားတဲ့ဒီဟာလေးတွေကို file တစ်ခုမှာထည့်ပြီးတော့မှကျွန်တော်ဒီ video ရဲ့ပေါ့နော် description out YouTube description မှာကျွန်တော် download link ကိုပေးထားပါမယ်အဲ့ဒါမှာ download လုပ်ယူလို့ရပါတယ်ကဲဒါဆိုလို့ရှိရင်ဒီ video တော့ဒီလောက်ပါပဲနောက် video မှာပြန်တွေ့ကြရအောင်ပါအခုလို့ MScript programming ကိုကြည့်ရှုပေးတဲ့ကျေးဇူးများတင်ပါတယ်